မင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာကြီးတို့ရေးထားတဲ့မိချောဆိုတဲ့ဝိရုစာကိုဖတ်မှာဖြစ်ပါတယ်ခင်ဗျာကိုဖိုးထင်သည်လက်သမားဆရာကြီးဖြစ်ဤရက်ွက်ကလေးပင်မကဤမြို့ကြီးတွင်ကိုဖိုးထင်လက်ရမကင်းသည်များလက်ညှိုးထိုးမှုလည်းရှိသည်အင်ကြီးအင်ကောင်းများခန့်ထည်သောအစာအုပ်ဘုရားဆောင်လမ်းများပါလက်ရကောင်းလင်ဖိုးထင်ဆောက်လုပ်မှန်းတည်ကြသည်စိတ်ရှည်မှုစေနာပါမှုများကဖိုးထင်ကိုယ်ကိုယ်သေးများပင်အများမလုပ်နိုင်သောလက်မှုပညာကနုတ်ဘန်တော့ဘန်တမော့ပညာများတွင်လည်းဖိုးထင်ကတစ်ဖက်ကန်ခတ်၏တနည်းဆိုတော့ဖိုးထင်သည်ယုံကြည်မှုကြီးသောလက်ရအကောင်းဆုံးသောလက်သမားဆရာကြီးဖြစ်သည်အင်ကောင်းတဲ့နေချင်းတပတ်ဆိုဖိုးထင်လက်သာအဟိဖိုးထင်ဆောက်တဲ့အင်ကဖိုးထင်ထက်အသက်ရှင်မကွပင်လယ်ရီတောင်မှခကြည့်ရင်ဖိုးထင်လောက်စိတ်ရွေးကြိုက်မှမထင်ပါဘူးညာလူထင်ကြီးစေခြင်းလွယ်လွယ်လေးဖိုးထင်ဆောက်တဲ့အင်ကဆင်းလာရုံဖိုးထင်ဤချီမွန်ခံများကပြောမဆုံးမောင်းတော်တုံတော်သို့သောဤမျှလောက်ကောင်းချင်းများနှင့်ပြည့်စုံသောဖိုးထင်ကိုအထင်မကြီးသူများရှိထိုသူများကယာတိဥတုနှင့်မိမပင်သူတို့သည်မိသူကိုမှအထင်ကြီးကိုထုံးစံမရှိမျောတိုင်းလေးတိုင်းကိုအခြေပြု၍တစ်ဆွေတစ်ပုတ်ဝါဒုများပါမကြံကန့်လန့်ခံ၍တမျိုးအလျားဆုံ၍တသွဲတပ်ပယ်နေသောအိမ်ကိုလက်သမားဆရာကြီးကိုဖိုးထင်အိမ်ဟုဆိုသောမိသူယုံအံ့ဤတပ်ပယ်ဒီကိုပါဠိအနေ၌ကြီးညိုဖွဲဟုထွက်ကောင်းထွက်အံ့ကိုဖိုးထင်ဤအိမ်တွင်သောရိုက်ထားသောတပ်များပယ်နေပါသဖြင့်တပ်ပယ်ဆိုသည့်စကားအစားတပ်ပယ်ဟုရောင်းလဲနေသဖြင့်ကြီးညိုဖွဲကောင်းချင်းမှသည်ရိုင်နှဲ့ခြင်းဟုသောအဓိပ္ပာယ်သာထဆူရပါလိမ့်မည်။တနည်းတချို့ဂိုင်းဖြားနှစ်ချက်နဲ့လုံးလုံးမလုံးလုံးလိုအိမ်မို့ရသည်များတစ်ဆွေတစ်ပြက်များနဲ့ခြေတလန်းမှီယုံတဲထားသောအိမ်ကြံခင်နဲ့လာပြီးရင်ဆောက်ထားသည့်အိမ်လိုလေယူရာရင်းနှွက်နေပုံကနတ်သမီးများစီမိခွက်ရင်းကနေသလိုယခုလည်းမိုးကြပြီမို့ကိုဖိုးထင်ခင်များမိုးလေဦးမှလေယူစာကြောင့်အိမ်ကလေးပြောင်းပြီးဆို၍မှီယာလှမ်းထောက်ရန်နေရာရှာနေရသည်ဒါကိုအင်ကျန်းခင်ပေါက်ကငားမြားနေသောမြင်းငယ်အောင်သားတွေကဟာအဘရအဘအခြေတန်ကြတော့ကျုပ်ငားတွေလန့်ပြေကုန်ပြီဗျညနေဟင်းစားတော့ပြက်ပါပြီဟဲဒီသေးနာကြလေရတော့အိမ်မပြူအောင်ဘလို့လုပ်ရမှမသိရအဆုံးမြင်းငယ်စကားကိုဂီးမဆိုင်နိုင်အားသေးပဲကိုဖိုးထင်ခင်ဗျာအင်ကူဘယ်နာကထောက်ရပါဟုဖမိုးမြုပ်နေသောဘွဲ့ဒူကောင်ရိုးသက်သာရေးတဲ့ဆင်း၍သူ၏အိမ်မဟာလေးကိုလက်ပတ်ကြည့်ရှုနေရသည်ရထားသောဝလုံးကထုတ်တန်လည်းမမီကပန်းလည်းကြော်နေသည်မို့အိမ်မနှွက်အောင်ဘဲတောင်းကထောက်ရပါဟုခေါင်းမိတအောင်ရှာနေရသည်တော့ကိုဖိုတင်ဟေးလကွာအိမ်မမှာပဲဘဲပြုတ်ပြုတ်နေသောဖွာချော့အတန်ကြတော့ကျင်းစက်ကြာနေတုတ်ခင်ရသောပရဘုံသားတပွဲတုံတက်၍ထူလိုက်ရသည်သူ့လောကတွင်အကြောက်ရဆုံးရမှာသူ့ဇနီးသည်ဖွာချော့ပင်မဟုလားမူကြီးလေးကြီးကကြာတော့မယ်တော်ကြီးကခုချိန်ထိအင်ကတိုင်းရှုနေတော့ငါအေးဟာငါလဲရှိတဲ့ဝါနဲ့ဘယ်နာထောက်ရမှမတိလို့ဟာဘီလူးဆွဲမမီခေါင်းယုံမမီဖြစ်နေလို့တော်ကြီးဟာလေခုချိန်ထိမမီရာတွေတွေးတော့ရှိတဲ့ဝလုံးနှစ်ပိုင်းဖြတ်ပြီးအင်ချေစစ်နှစ်တန်းခံလိုက်ရောပေါ့ဟေးဒီလိုလားဖွာချော်ပြောမှဘိုးထင်ကဒီလိုတော့လည်းအလွယ်သာဟုတွေးရင်ပီတိဖြစ်မိသည်သူကမြအမြင့်ကိုကြီးမန်းနေတာကိုတော်နေရတော့အလုပ်ကိုမဖြစ်ပါဘူးနေပါကြုပ်ကိုယ်တိုင်ဆင်းလို့မယ်နေနေပါချော့ချော့ရေဒါရွေပင်မမီလိုက်ဖွာချော့ပြပြောဆူဆူနဲ့ရေတဲ့တစွစွနဲ့ဆင်းချလာသည်ဖွာချော့ကတော့ငယ်စဉ်ကတိုင်းစိတ်မြင်လက်မြန်သို့သောနှုတ်ကတော့နေနေပါမိချော့ရေငါဘာသာငါသူ့စကားမဆုံးလိုက်ဖွာချော့ကသူ့နာရောက်နေပြီဘေးစံမှာဒီဝါဟုဆိုကသူ့လက်ထဲမှာထောက်ဝါကိုဆက်ကနေလှိုင်းလိုက်သည်နောက်ထွားကိုပင်သူ့လက်ထဲပြန်ထိုးထည့်ပြီးအင်းဒီနားနှစ်ပိုင်းဖြတ်ဟဲမိချော်နေဖြတ်ခိုင်းနေဝါနှစ်ပိုင်းကညီမမညီပဲခွာချော်ကမျက်ဆောင်ကိုဒိုင်းနဲ့ထိုးလိုက်ပြီးတော့ဆင့်တန်းတွေကရောညီရဲ့လားအတူကိုတောင်ဘက်ကထောက်အရှိကိုအနောက်ဘက်ကထောက်ရမှာတော့ဟေးဟုတ်တာခွာချော်ပြောတော့ဟုတ်တာဟောအပြင်မှာမိမနာမည်ကျော်စီတော့အင်းကမိမရှိရောက်ရင်ငတုံးဖြစ်သွားတဲ့အထဲကိုဖိုးထင်လို့လဲပါပါ
တော်ကြီးမြင်မြန်လာစမ်းမှာမိုးကရွာတော့မှာဒီနာအမြင်လာထောက်ဟေးအော်အေးကိုဘုတ်ထင်ဒူနာဖုံးနေတော့ရေကိုခြေကန်၍ကမန်ကရန်သွားလိုက်ရသည်အိမ်မမငါမျှနေတော့မောင်သားတင်ကအာငါတွေတော့ဘီးကုန်ပါပြီဆိုမှဗျာကျုပ်ဥတော်စစ်ပြက်လက်ပြက်ညီးတန်ကြာရဤကိုဘုတ်ထင်ကဖွာချောင်းနေသူဝါရိုင်ကိုမြည်တဲ့နေရင်ဖွာချောင်းဖွာချောင်းပြန်မထူအိမ်မော်ဒါရင်တယောက်လေလားကျန်တဲ့ကောင်လေးရောဖွာချောက်ကဝါတိုင်ကိုဘွက်ထဲအားရပါရနှိမ့်ရင်တော့မြေဘော့စနိုနဲ့ဂျန်ကလုတ်ကကျုံမြေအောင်တာနဲ့မဖြူတို့ကိုခေါ်ပြီးကစုံယူချိုးထွက်ရဲ့ဟေးဒါဆိုနင်းနဲ့ငါနဲ့မြေလေးတာရင်တော့ခေါ်မသွားဘူးပေါ့တိပါဦးတော့ဖွာချောက်ကသူ့လုပ်ကိုသူဆက်လုပ်နေသည်ကိုဖို့တင်ကနဗီနာကနေဖွာချောက်ကိုကြည့်မိသည်အော်မိချောမိချောဇရာကြောင့်ခါကိုင်နာထိုင်မိဖြစ်နေတာကိုတော့ငယ်စဉ်ကလိုတွက်လက်နေလို့မလားကိုဖို့ထင်စိတ်ကဟိုးငယ်စဉ်ဘဝကိုပြန်တွေ့လိုက်မိသည်အဲ့ဒီတုန်းကတော့မိချောကလှလက်သမီးပင်မိုးတငွေငွေတို့၍တသာသာရွှေရွှေရောင်စပါခင်ပြိုဆင်းကလာအဝေးမှသာလူပြူမောင်းရောင်ရွှေရစ်ကဲမယ်လေးပြူမိလာချောကိုမျှော်လို့သာမောဟိုးဖက်လက်ခွဲစီကအတန်ဝဝကြီးကြာသည်နင်မိညက်ကကောက်ဆိုင်ရမှာခေါင်းထောင်ပြီးဟဲ့မိချောဟိုမယ်ဖိုးထင်ကနှစ်ဆောင်ဆူနေတယ်မှာမိချောကမြဂီးပင်မဆိုင်အားခြေတလုံးအထက်မြုပ်နေသောရှွံ့ဘွက်ရေထဲဒူးပင်ကိုအာရပါရထိုးရင်သူ့ပဒါသူအာချောင်လို့ဆူနေတာပါအေးညီကြိုင်ညီလိုက်သွားဟဲ့ဟိုကငါမှမကြိုက်တာနင့်ကြိုက်လို့နင့်ကိုစောင်းဆူတာများအာရဟဲ့မိချောစကားဖြတ်ပြီးကောက်ပင်များကိုစကနေစကနေထိုးဆိုင်နေလိုက်သည်စိမ့်လက်ရဲတဲ့ညိုမောင်ဖိုးထီအတန်ဝါကြီးကသူတို့ပြိုခင်းကိုပင်လွင့်ပြန်လာပြန်ဤမိချော်ကကောက်ပင်များကိုစိုက်နေကြည့်လို့မရဘူးညူစုတန်နဲ့ဆိုရင်မိသူမမမြင်အောင်ပြုံနေဤစိမ့်လက်ရဲတဲ့ညိုမောင်ပင်ဝါဖယုံလီတိန်နေကွယ်ရင်းရင်းနွံ့နွံ့မြောက်တောင်ဟဲ့မောင်ဖိုးထင်ဗျာကိုမျက်တော်ဖိုးထင်နဲ့ငါတော်တို့ဤအချီချအတန်ကြောင့်ကောင်းဆိုင်မိမပြူများကခေါင်းထောင်ရင်နာဆွင့်ကြသည်မင်းဆိုသွားတာဘာတော့ဟာဟောဗျာရှေးခွန်ထောက်တော်လေးဗျာအေးအဲ့ဒါပြောတာမဟုတ်ဘူးကွာစာသားကိုငါမရှင်းတာဘာလို့လဲမင်းရမင်းပဲပြန်ဆိုကြည့်လေအေးလေစိမ့်လက်ရတဲ့ညိုမောင်လေးအေးအဲ့ဒါထားနောက်တစ်ပိုက်ကပင်ဝါယုံလီယူတိန်နေရင်ရွဲ့မြောက်တောင်ပေါ်ပြအေးအဲ့ဒါကိုငါမရှင်းတာအဲ့ဒါကိုငါမရှင်းတာဘာလို့လို့မြတ်မင်းစဉ်းစားကြည့်လေပင်ဝါယုံလီယူတိန်းနာနဲ့ဟိုမြောက်ကဘာကိစ္စဘာဖြစ်ရတာလို့သူတို့ဤစကားများကိုမိန်းကလေးများကခတ်အုပ်ရေချသည်ဖိုးထင်နဲ့ငှက်တော်ကဤကဲ့သို့ပင်ကောက်ဆိုင်ရင်ပြက်လုံထုံနေကြမဟုတ်လားနောက်လုံးကတမန်နှစ်ကရွာချောင်းနှပေးဇက်ပွဲလာကကလေးကစပ်ပေါ်ဝင်ပြီးယူနေတာဖိုးထင်ကတော်ရဲ့ငှက်တော်အခွင့်သာတိုင်းငွေစု၍မြို့တက်လူရှင်တော်လုပ်ရန်စိုင်းပြင်းပြီးတာသူ့ဆိုရဒီတမိုးကြသည်နဲ့မြို့တက်တော်မည်ဆိုပဲဟာကိုငှက်တော်ရကျွန်တော်ပြောတဲ့မြောက်ကမြောက်ရပြဟိုတရဝမြောက်မဟုတ်ဘူးဒီပါဦးကွာပင်ဝါယုံလိန်ဒိန်းနာနဲ့ငါမှမြောက်တမန်ရှာရမှတ်နေတာသူတို့ဤပြက်လုံးကိုမင်းပြူများကပွဲကြသွား၏ဒါကိုမိမျက်ကကောက်ဆိုင်ရင်သာမှနေ၍ဟောတွေ့လားမိချောနင့်လူကလဲမလုပ်ပဲဇက်ပွဲလဲကစားလို့ရတဲ့နော်ဟိဟိလူပုံကညညမမောင်းနဲ့မိညက်စကားကြောင့်မိချောကောက်ဆိုင်နေရာမှထားခါပေါ်လက်တင်ရေးအောင်ပါနင့်လူတဲ့နင်ကြရင်နေယူပါလားအဲ့ဒီလူကောင်မျိုးကတော့ဟွန်းအောင်မယ်အခုမှဟွန်လီဟဲလီနဲ့ဥတန်တော်တို့ကောက်ယူဖို့အနောက်မှာလေဟိဟိလာကတာတာနဲ့မိညက်စကားရောက်မိချောမျိုးပင်ကင်ထားသောလက်ဖြင့်သူ့ရင်ဘက်သူဖြစ်ရင်ဟဲနင်နင်တို့ရလားငါတော့မဟုတ်ပါဘူးဟဲ့ငါမောင်လေးတော်ခွေတွေ့တာမတက်ကြီးကကြုတ်ကြက်နဲတဲ့မိချောမျက်နှာပြတ်သွား၏နောက်မှသူကိုယ်သူပြန်ထင်းရင်အိုးအေးကလေးပြောတာများယုံရသည်နင်မောင်တော်ခွေကမျက်လုံးခြောက်ဆောင်နဲ့ဟုဆိုကကောက်ကိုဆက်ဆိုင်နေလိုက်သည်ဒါကိုမိညက်ကဒေါသထွက်သွားသည်ထင်အောင်မငါမောင်များ၆ဆောင်းနေပါလေဒိုင်ဟဲ့
တပ်ပလုတ်တို့သူစကားမဆုံးခင်ကျဲလောင်တို့အတန်ကြီးကြာရ၍လန့်၍ထအောင်မိသည်ဟိုဘက်လေခွဲမှဖိုးထင်တို့အုပ်စုကလည်းခေါင်းထောင်ထလာပြီးဘာကြီးလဲဟာမိုးချိုပြစ်တာနေမှာပါကွာဖိုးထင်စကားကိုအောင်ကျော်မှဝင်ဖြေသည်ဟုတ်မလားဟာမိုးလည်းမရွာပဲဒိုင်းဒိုင်းဟဲ့ဘလုတ်တို့ဘာဘာတန်တွေလဲဟာအဆက်မပြတ်ထွက်လာတော့အတန်များကြောင်းအာလုံးကြောက်လန့်ပြီးဘွေရည်အိုင်နဲ့ထိုင်ပြီးဇက်ပုထားကြသည်အမလီအမေတို့ရေကဲပါဦးကဲကြပါဦးမိချော်တို့မိန်းကလေးများကလည်းနီးစက်ရာကတင်ယူပြေဖို့နေကြသည်ဒိုင်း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 ပောက်ဝဲတန်များကအဆက်မပြတ်တတိနေငယ်ကောင်းသောဖိုးထင်နဲ့ငှက်တော်တို့သာမတရက်ပြီးရွာဘက်လှမ်းမြုံကြည့်နေကြသည်ကိုင်ငှက်တော်ဟေးရွာဘက်ကမိမွေတွေများတွေ့သလားလို့ငှက်တော်ဖိုးထင်ညွှန်ပြရကြည့်ပြီးအေးဟုတ်ပါလူတွေလဲရုပ်ရုပ်နဲ့ဘာဖြစ်နေကြလဲဟင်ခမကြည့်စမ်းလူတယောက်ငါတို့ဘာနဲ့ထိုးချင်ဒိုင်အာစကားမေမဆုံးလိုက်ဖိုးထင်နဲ့အတူရက်နေတော့ငှက်တော်အော်တန်နဲ့အတူရင်ဝါကိုအရှိန်ပြင်းပြင်းအကန့်ခံရသူလို့လွင့်စင်လဲကြသွားသည်ပထမတော့ဘာဖြစ်မှန်းမသိပဲကြောင်ကြီးကြည့်နေကြသေးသည်နောက်မှကိုင်ငှက်တော်ကိုင်ငှက်တော်ငှက်တော်ရင်မှတ်ဖြစ်၍ဝိုင်းထဲလဲကျနေလေပြီဖိုးထင်ငှက်တော်ကိုပြေးပွေလိုက်သည်ဟာငှက်တော်ဤရင်ဝတွင်တွေးများရှန့်ကြလာသည်ငှက်တော်ကသူတန်ရာကိုသူတန်တော်ကြည့်ပြီးငါဘာဖြစ်သွားလဲဖိုးထင်ငါရင်ဘက်ကိုဘာထိသွားလဲသူရင်ဘက်မှတွေးများကိုပြန်ကန်ကြည့်ရင်အာတင်နေသည်ဖိုးထင်တို့ကလည်းဘာဖြစ်မှမသိ၍ဘလို့မှမပြောတတ်ရွာဘက်မှလည်းမိငွေနဲ့ဒရန်နိုင်အတံများဆူညံနေတော့အားလုံးချိန်မကန်မီလက်မကန်မီဖြစ်နေကြသည်အာတွတ်တွတ်ဖိုးထင်ငါတို့လိုထူပူပြီးအသက်ရှူရကြက်လာတယ်လို့ပဲငါတခုခုများထိသွားတာလားအာငါတို့လည်းပဲတိပါမလဲဗျခုနမိုးချိုပြစ်တယ်လို့အတန်ကြီးများမင်းကလာမှန်လာလားမှမသိရ။အာနာနာလာတယ်ဖိုးထင်။ငါနာလာတယ်။အနောက်မှာပောက်ခွဲတဲ့များဒရာနိုင်ညီနေစေ။ရွာဘက်လှမ်းကြည့်တော့မိကလုံးများဖုံးနေသည်။ရွာထဲမှာလည်းအော်တန်ဟစ်တံများဆူညံနေသည်။ဟေးကောက်ဆိုင်ကလူတွေပြေးကြဟေး။ရွာထဲမှာရွာစော်ကိုပန်းငွေကထွက်လာပြီးအော်ဟစ်ကရွာထဲဘက်ပြန်လည်ပြေးဝင်သွားကြသည်။အောင်မလေးလုကြပါဦး။ဘယ်ပြရမှာလဲအမေကဲပါအောင်အမေရဲ့ဟီးဘုမတိဘာမတိနဲ့မိချော်တို့မိန်းကလေးများစီကငိုတန်ကြာရီကတဲ့ရုံးမှာဝင်နေကြတာခေါင်းမေမထောင်ရင်ဖိုးထင်လဲသူ့လက်ပေါ်ရှိနေသောဒံယာကြီးနဲ့ငှက်တော်ကိုဘာလို့လို့ဗာကန်ရမှာမသိဖိုးထင်ရှိပါတယ်ငှက်တော်ရငှက်တော်အသက်ကိုဗေမှန်ကြီးစွာရှူနေရသည်ငါမျက်လုံးတွေမမြင်ရတော့ဘူးကွာအာကျွတ်အလိုလိုနေရင်ဖိုးထင်မျက်လုံးမှမျက်ရည်များဝတ်တက်လာသည်ငါအချိန်ကြီးမကောင်းနဲ့တူတယ်ဖိုးထင်ရွာမအိမ်များမိဟုံတောင်းနေပုံများဤဘသူရှို့နေမှမသိငါတည်သွားရင်လေငါဘာဖြစ်လို့တည်သွားရဲဆိုတာစုံစမ်းပေးပါဖိုးထင်ရာအာကျွတ်ငါခတိပေးပါရယ်ကွာငါဝဲမကရတော့ထင်နေနော်ငှက်တော်ကြီးခန္ဓာကိုပျော့ကြသွားဤငှက်တော်ဖိုးထင်ဤခေါ်တဲ့ပြန်ထူးတဲ့မကြရတော့ယူဝနိုင်ဒရိုင်းနိုင်တံများဆူညံနေစေဒိုင်းအမလီကဲကြပါဦးမချော်လို့ဝင်နေတော့ကတိယိုညစ်ချစ်ခဲများဖွာကနေလွင့်သွားသည်မိမများဤကြောက်လန့်ကြအော်တန်များကဒီလိုပွက်တယ်လို့ကြက်ကြက်ဆူသွား၏သူတော်မှဖိုးထင်ကတတိယသွားပြီမိချော်၏ဝေတောဆက်ဘက်ကိုပြေးရအောင်ဟေးဟုအတန်ပြုပြီးငှက်တော်ခန္ဓာကိုထမ်း၍လယ်ခွင်းနှင့်မဝေသောတောဆက်သို့ဒရဇက်ပြေးသွားနေတော်၏တောရိတ်ကအေးပေသည်သို့သောလူများ၏မျက်နှာမှမူပူပန်မှုများကဖုံးလွှမ်းနေ၏လူတိုင်းရှုံ့ဝက်များပေးရပြီးဘူဆွေးတော်ကဟန်များကမဖုံးနိုင်မဖြစ်နိုင်မြင့်တက်နေပြီဖြစ်သောငှက်တော်ကိုကြည့်၍မိညာတောင်းစိန်
ဧပုလို၏မူတံများကလှိုင်းလိုက်တက်လာ၏စိတ်မှလှသောမိချော်တယောက်သာမငိုသို့သောပူဆွေးဟန်နှင့်အဝေးသို့ငေးကြည့်နေလေသည်မိချော်ဖိုးထိန်ခေါ်တံကိုမိချော်ကပြန်မထူးဘာမှမပူနဲ့တိလာနေရှိမှငါတယောက်လိုရှိရဲ့မိချော်မျက်နှာဆက်ကနေလှဲ့လာ၏ပြီးနောက်အတန်မှန်မှန်နေအခုနေအောင်ပြေးနေရတာမဟုတ်လားဒါတော့ဘာပနာယူချင်သေးလို့လဲမိချော်စကားကြောင့်ဖိုးထိန်ခေါင်းကိုသွားရ၏ဟုတ်ပါခုနထွက်ပြေးတော့ကတော့ကြောက်လန့်ကြနဲ့မိချော်ရှိသူဥဆောင်ပြေးခဲ့ရသည်မဟုတ်လားကာဝယ်ဖို့ဆိုတာဝေပေါ့တော်လို့ရပြီဟေးအောင်ကျော်ကလေးစော်သည်မိချော်တို့မိန်းကလေးတစုထားရလိုက်ကြသည်ဖိုးထင်ကငိန်တဲ့နေပြီဖြစ်သောလူရှင်တော်ကြီးငှက်တော်ကြီးခန္ဓာကိုယ်ကိုပွေ့ချီလိုက်သည်ငှက်တော်ခန္ဓာကိုယ်ကနှွေးနေစေအပြန်လမ်းကိုမိချော်ကဥဆောင်ပါသည်မြင်လိုက်ရတော့သူတို့၏ရွာကလေးအော်ဘွေရရွာလေကဥဖို့တဲ့အိမ်နဲ့ဘိုးထက်တူတို့အိမ်ကလေးကမိလောင်ပြီးငုတ်တူသာကြံတော်သည်အောင်မလီကုန်ပါပြီတော့ကုန်ပါပြီဟီဟီဒေါ်အန်ဘွားကြီးငိုတဲ့ကစွန်နီရွာသူရွာသားများကလည်းဥတဟုပြေးလွားနေကြ၏ဒေါ်ခွေးတို့ကလေးတစ်တိုက်ပင်အိမ်ကြီးကိုဗလာချင်းများနဲ့ရွာကိုကြောင်ငင်းကြည့်နေကြသည်ရွာလူကြီးဥကြဥမိလောင်နေသောသူစပကြီးကြီးစီမှမိပောက်၍လွင်လာသောပေါက်ပေါက်ဝင်းများကိုအံကျိတ်၍စိုက်ကြည့်နေလေသည်အတူလိုက်ပါလာသောမိချော်တို့မိမတတိုက်ပင်ရွာကလေးကိုကြောင်ငင်းနေရရှာလေသည်နှက်တော်အောင်မလီနှက်တော်ဘယ်လိုဖြစ်တာလဲအောင်မလီငါသာငါသာနှက်တော်ဤမိခင်အိုကြီးဒေါ်တာလီငွေပြေလာ၏ဖိုးထင်ကသူ့လက်ထံပြောခွေနေပြီဖြစ်သောနှက်တော်ကိုအသာချလိုက်သည်အောင်လီကိုကျူနေပါရောလားသားရဲ့ဟီဒေါ်သာလီငိုတန်ကစီညာနေသည်ဟီဟဲ့ဖိုးထင်ငါတာလီဘလို့ဖြစ်သွားရတာလဲဟင်ဖိုးထင်တက်ပြင်းချလိုက်သည်ဘာဖြစ်သွားရတာမသိပါဘူးအကြီးရဲ့ဒိုင်းခနဲ့အတန်ကြာပြီးနှက်တော်ပက်လက်လန်သွားတော့တာပဲနောက်တော့ဒီတန်ရတွေ့တယ်လေအောင်လီအဖြစ်ဆိုလာပြီလားသားရဲ့ဟဲ့ဟဲ့ဒေါ်သာလီသားဖြစ်သူကိုထင်ကုန်နေလိမ့်မည်မည်သူမှမဖြေရှင်းပေးနိုင်ဘာမှမတက်နိုင်သောဖိုးထင်မိမိနေအိမ်သို့ခြေဦးလှည့်လိုက်သည်လမ်းတွင်တွေ့သောတော်ခွေးကိုဖိုးထင်အမှတ်မတင်မေးကြည့်သည်ဘာဖြစ်တယ်မသိပါဘူးကိုကြီးဖိုးထင်ဟာလူနှစ်ဖွဲ့ရောက်လာပြီးတနတ်ဆိုတာတွေနဲ့ပြစ်ကြတာတစ်ဖွဲ့ကတောင်ပိုင်းကဥဖိုးသက်အိမ်မိတင်ချိုးတယ်တစ်ဖွဲ့ကလည်းအားကြမကန်းဥတက်သူတို့အိမ်မိတို့ပြစ်တင်သွားရောနောက်អော်သွားသေးတယ်မင်းတို့ရွာနောက်ထပ်ငါတို့လာအောင်မတဲ့သူဘာသာသူငြိမ်နေသောရွာကလေးမိသူပယောကမှမတိပဲပြောင်းဆန်ခဲ့လေပြီမုံသူရန်ညိုထားသူမရှိတော့ညာရွာကမိလောင်လေပြီငှက်တော်ဤအင်္ဂလိပ်မှာလူစီကရလေပြီအမှန်တော့ငှက်တော်လူရှင်တော်ဖြစ်မှကြည့်ရှင်တွေ့ချင်သူများနဲ့စီကအတင်းတော်လဲယခုအတူပါရှုအနေနဲ့စီကရလေပြီဖိုးတင်အောင်ကျော်တာကုလိုကာလာသာများကလှူအပ်ခံရန်အတွက်ထင်ပေါက်ရေတဲ့စသဖြင့်တောင်ယူရသလိုမိချော်မိညံ့အေပုလို့မိမပြိုများကလည်းလှူထမင်းချက်ရန်ပြင်ဆင်နေကြပြီ။အဲ့ဒီကပြင်းကွပြင်းနဲ့အထိုင်နေရာများတွင်တော့တကြီးဥကြဥပါဝင်ရွာလူကြီးများထွေရလေးပါပြောကြရင်အနိစ္စတရားကိုနာကြားနေကြသည်။အေကွယ်ဖက်တော်ဖြစ်ကထူးဆန်းပါပဲ။ရွာပြင်မှာကောက်ဆိုင်ရင်သားကနေဘယ်မဧတာလက်မြင်သွားတယ်မသိပါဘူးငှက်တော်ရဲ့ตาလီမင်းကကကန်ဆိုးပါတယ်ကွယ်ဟီဒေါ်သာလီရဲ့မချီတင်ငယ်ငုံကြီးတန်ကအမြဲလူလူပေါ်ထွက်နေတိုက်ပွဲဖြစ်တာကရွာတယ်ရွာတယ်ကလူများတယောက်မှအထီးခံမရှိပဲရွာပြင်ကောက်ဆိုင်နေသူကတေးရသည်ဆိုတော့တရားရစရာအနိစ္စတရားကလူရည်တက်ပါကလားအမှန်တကယ်ရွာမိလောက်သွားတော့လေရွာထဲမှာတယောက်မှအသေးပြောင်မရှိအမလီတားလေးရဲ့ဘယ်ညွန်းနဲ့များငါသားကိုရစ်ဆက်သွားတာလေဟီဦးလေးကြောင်ဘေးလကွာဒေါ်သာလီဘူတန်နေတူအပြင်မှာပြေးလာတော့တော်ခွေးခေါ်တန်ကြောင်အင်္ဂပြင်းတွင်ရင်းနေချမ်းခဲနေတော့တကြီးအမြန်ထူလာသည်တော်ခွေးခင်များလည်းဟော်ဟဲလိုက်နေ၏ရွာရွာတဲကိုမနေ့ရလူတွေပြန်ဝင်လာလို့ဟေးတော်ခွေးစကားတန်ကြောင်အလုံးလှလှရွရွဖြစ်ကုန်၏ဟေးဟေး
ဒုတ်တွေဓာတ်တွေအသင်ပညာဟိဟာမနေ့ကကောင်းလို့ပြန်ဝင်လာပြီဆိုတော့ဒုက္ခပဲလောက်ကြပါဦးလူအလုံးထွက်ပဲပြေးရမလားခုခံရမယ်ပြင်ဆင်ရမလားမသိနဲ့ရောက်ရဲ့အခက်ကုန်ကြီးဟေးဟေးဘာမှမသိပဲရမ်းမလောက်ကြနဲ့တကြီးဟန်လိုက်မှာအလုံးတူတွေကညင်ကုန်ကြီးတိတ်မကြပါလက်နဲ့ကိုစီဆွဲကင်ထားတော့လူ15ယောက်ခန့်ငှက်တော်အင်ရှိဆောင်ကြွားကြွားနဲ့ရောက်ချလာသည်ဩတရွာလုံးညင်နေပါရဲ့လို့မတင်ငါဖြစ်နေတာဒီမှာအလှလုပ်နေကြတာကိုဟိုဟိုခေါင်းဆောင်တို့သူကမခိုးမခန့်နဲ့စကားစာ ਈ ဘက်နဲ့လေအလှဆိုင်လေပြောလေဗျာကျွတ်တို့လည်းတွိုင်းလာရင်တိုက်ပွဲဝင်ရင်ဝမ်းကဟာလာလို့ပြင်ကြလေဗျာဂျွာသားများကတွတ်တုတ်ပင်မလှုပ်ကြဘိုးထင်တို့အောင်ကျော်တို့ကအစင်မတင်ခဲ့ပါကတွေ့ရန်ထင်းခုတ်ဓမ္မများအသာစာကြည့်နေသည်မိချော်ပင်လေကပုံစကြဒါပါလီခိုးဖွဲလိုက်သည်ခေါင်းဆောင်ဖြစ်ရန်တူတူကမြင်လေလားမမြင်လေလားပဲမသိသူ့စကားကိုပင်ဆက်၍ဒီကရွာသားတွေခလူတန်းတော့ရဲ့ရော်ကုန်ရတဗျာဟာဟာမနေ့ကပဲတိုက်ပွဲဖြစ်ဒီနေ့ခလူကြီးပေးနေပြန်ပြီသူ့စကားကိုတီးမခံနိုင်တော့တကြီးကအလှူပေးနေတာမဟုတ်ဘူးကွာမနေ့ကမင်းတို့လက်ကမြင်သွားလို့ပေသွားတယ်တို့ရွာသားအတူပါကွာတကြီးစကားကြတော့ခေါင်းဆောင်တငယ်မှာလှလှရှာရှာဖြစ်သွားသည်ဟာမနေ့ကတိုက်ပွဲမှာကြာသွားတာလားမှန်ကြည့်အောင်ဆိုကအိမ်ရှိတွင်ပြင်ဆင်ထားသောငှက်တော်အတုပကိုတွားကြည့်ရင်ကျွတ်ကျွတ်စိတ်မကောင်းလိုက်တာဗျာဟုမျက်နှာငယ်နေဆိုရင်သူ့လူများပဲလှဲ့၍မျက်နှာထားတင်းတင်းဖြင့်ရဲဘော်တို့မနေ့ကတိုက်ပွဲမှာရယူချွန်ချွန်တိုက်ရင်ကြာဆုံးသွားသူကိုဂုံပြုရမယ်အလုံးကပြတ်သားသောမျက်နှာပြများနဲ့မမတ်ရကြသည်သူစကားကိုဖိုးထင်ကတီးမခံနိုင်တော့ဘက်နဲ့ရွေးချွန်ချွန်တိုက်ရမှာလေသူ့ဘာသာသူရွာပြင်မှာကောက်ဆိုင်နေရင်မင်းတို့လက်ကမြင်ပြီးပြစ်လိုက်တာကြီးမှန်သေးတာဖိုးထင်စကားကြောင့်ခေါင်းဆောင်လို့သူမျက်နှာပြတ်သွား၏နောက်မှအင်ရီဆယ်ပြီးဘာပဲဖြစ်ဖြစ်တိုက်ပွဲမှာကြာသွားတာပဲမဟုတ်လားတိုက်ပွဲကြာအချောင်ကြာသွားတာဗျဘလို့ပဲကြာပါစေတိုက်ပွဲမှာကြာသွားသူဟာအစာနီးပါပဲဒါနဲ့သူ့နံမီကလှက်တော့ခေါင်းဆောင်ကခတ်တကီနဲ့ခေါင်းကြီးကြီးသူ့တက်ဖွဲ့ပဲလဲ၍ရဲဘော်တို့အာလုံတတိအမိတိုင်းအာလုံတတိဆွဲကြသည်ခေါင်းဆောင်ကခောက်တုံခောက်ပြန်ရှောင်းရင်ရဲဘော်တို့တိုက်ပွဲမှာကြာဆုံးသွားသောအာဇာနီရဲဘော်ငှက်တော်အားဂုံပြုရမယ်ဆိုပြီးသူကိုယ်တိုင်ငှက်တော်အလောင်းဖက်မမတ်ကြီးလှဲ့ပြီးကြာဆုံးလေးပြီးတော့အာဇာနီငှက်တော်အားအလေးပြုအလုံးလေးပြူကြသည်သူတို့ကိုကြည့်ပြီးတကြီးပါဝင်ရွာသားအလုံးပင်မသားကြီးငှက်တော်အားအလေးပြူလိုက်ရမလို့ထိုင်ရမှပဲထိုင်ရမလို့နဲ့ဂုံဂုံကွက်ကွက်ဖြစ်ကုန်၏ဖိုးထင်စိတ်ထဲတွင်တော့လူရှင်တော်သာလှုပ်ချင်သောငှက်တော်ဘဲချိန်အာဇာနီဖြစ်သွားသည်ကိုစဉ်းစားမရဖြစ်နေမိ။နေမြဲခေါင်းဆောင်မိန်တိုင်းအလုံးနေမြဲအတိုင်းပြန်နေရင်ဆေးလိဖွာသူပါဆောင်းကြောင့်ထိုင်ယူထိုင်လုပ်နေကြသည်တချို့ကသူတို့မျက်နာလူမြင်မှာဆို၍လုံကြီးချုံ၍ငုတ်တုတ်စံပယ်နေရဲဘော်တို့အလုံးမတက်ပြန်ရ၍သတိဆွဲကြသည်ဖိုးထင်တို့အောင်ကြိုတို့ပင်ထိုသူများနှင့်အတူသတိလိုက်ဆွဲရမလားနေမြဲနေရမလားမသိဖြစ်နေကြသည်ယခုတည်ဆုံးသူအာဇာနီနှစ်တော်ဟာမိမိရရွာကိုကာကွယ်ရင်းတိုက်ပွဲကြရည်ရွချုံချုံတိုက်ပွဲဝင်သွားသူဖြစ်တယ်ဖိုးထင်တို့ရွာသားတွေစိတ်မာတော့ငှက်တော်တရားတနတ်ကြီးစံတွေကြပြေးလွှားပြီးအများရှိမှငှက်ကြီးတောင်ဓာဆွဲတယောက်ပြီးတယောက်ပိုင်းခဲ့သလိုမြင်အောင်နေသို့သောဒီချိန်တွင်လက်ကွက်ကထွက်၍တိုက်ပွဲဝင်ခဲ့သည်ကိုတော့စဉ်းစား၍မရဒါကြောင့်ရဲဘော်ငှက်တော်ကိုအာဇာနီခန်းသားနဲ့တကြိုပေးရမှာဖြစ်ပါတယ်အားလုံးလှလှရွရွဖြစ်ကုန်ကြပြန်၏အားလုံးအသင့်အပြင်ခေါင်းဆောင်၏အမိန့်ကြားသည်နှင့်တပည့်များကငှက်တော်၏အလောင်းကိုခေါင်းကမာသူကမှခြေကဆွဲသူဆွဲနှင့်ရောက်ရဲ့ခတ်ကုန်၏ဒါကိုငှက်တော်၏ဦးလေးဦးမန္တာလီကဟင်ဟင်နေကြအောင်လေအမျိုးစုံအောင်သုံးရထားအာမလေသူစကားကိုခေါင်းဆောင်လို့သူကအိုးဗျကျုပ်တို့ရှိတော့ကြီးကြီးကျယ်ကျယ်တကြိုရတာအမျိုးတွေပါတွေစောင့်နေနဲ့ဒီခန္ဓာမျိုးကကြုံရခဲပါတယ်ဩဒီခန္ဓာမျိုးကြုံအောင်သူတို့ရှိတော့ထပ်တင်ပေးရမလို့
ခေါင်းဆောင်ကတော့ပီတာသည်ခက်တီတီပဲသူတပည့်များပဲလှည့်၍အတန်ကြဲကြဲဖြင့်ဆက်လုပ်တကယ့်ကိုဆက်လုပ်ကြပါသည်ငှက်တော်၏အလောင်းကိုနီးစက်ရာဖြာချမ်းကြီးနှင့်ပတ်ပြီးမာချသွားလေတော်သည်ဘာမှမတတ်တာသောရွာသူရွာသားများကငှက်တော်အတူပါနောက်သို့အောင်မလီတာရဲ့မင်းကအာဇာနီးတဲ့မင်းကမင်းတော်အာဇာကနီးသလားအာဇာကပြသလားတော့သိရဲ့လားတာရဲ့ဟီးဒေါ်တာလီးကအနောက်ကငိုရင်းလိုက်သည်အောင်မလီတာရဲ့ဘယ်သွားကြမှာလဲတင်းញိုင်းကအနောက်ဘက်မှာဟဲ့ဒေါ်တာလီးကငိုရင်းသတိပေးသည်ဒါကိုတကြီးကြာဦးကလည်းဟေ့ဟေ့ဟုတ်တာမောင်ရင်တို့လမ်းမှားနေပြီဟာတင်းញိုင်းကရွာနောက်မှာဟဲ့မင်းတို့ခုသွားနေတာအရှိပဲရွာဝကြီးသူတို့စကားကိုခေါင်းဆောင်လူကပြုံးပြီးတိတယ်လေဒီလိုအာဇာနီမျိုးကိုအများသူငါလို့တင်းញိုင်းမှာသွားမြုပ်ရင်ဘယ်ကုန်ရှိမှာလဲအားလုံးအမှတ်ရနေအောင်ရွာဝမှာတခန္ဓနာမြုပ်ရမှာရဲဘော်တို့အမြန်လျှောက်ရဲဘော်များကအမြန်လျှောက်ကြသည်ရွာသားများကလည်းအမြန်လိုက်ကြသည်ရွာထိပ်ရောက်မှထန်းလာသူများကငှက်တော်အလောင်းကိုညင်ညင်တသာပင်ဘုံငနဲ့ပြစ်ချလိုက်သည်အားလုံးသတိရွာသားများပင်သတိကြသည်ရွာသားများပင်သတိကြသည်မသတိနိုင်သူဖိုးထင်မှပင်သူကောင်ကိုသူပြန်ကုတ်နေသည်မြေဖို့ဒီတိုင်းသာငှက်တော်အလောင်းကိုခဲနှင့်ခြာနေပြီးတကယ်သို့မြေဖို့ကြသည်မတကိုချုပ်ထုနေသည်နှင့်ပင်တူသည်၏မြေဖို့ပြီးသည်နှင့်ခေါင်းဆောင်ကရဲဘော်တို့ဒီနေ့တေဆုံးသူအာဇာနီငှက်တော်ဟာငယ်စဉ်ကတည်းကမြို့ချစ်စိတ်ပြင်းထန်သူဖြစ်တဲ့ဘယ်မျိုးနည်းမှမတည့်၍မြို့တက်ဇပ်ပွဲကချင်းသူနှုတ်ဖြားမှာပင်တောက်မျိုးတွေတရားမှမကောင်းဘူးဆိုဒီကိုချီထားတတ်သူထုံငှက်တော်အားဒီမှမျိုးချေတဲ့ယခုလည်းမိနေထိုင်ရာတော်ရွာကိုစောစောတမန်ရင်ဖွင့်ကာဝယ်ရင်ရင်ပွင့်ဒေဆုံးခဲ့သူဖြစ်ပါတယ်ရွာပြင်ထွက်ကောက်ဆိုင်နေပါလေဘဲချင်းရွာကိုဝင်ကယ်ခဲ့သူကိုဖိုးထင်လို့လုံးဝမစင်စားတတ်အလုံးအတူယူကြပါဂုံကြပါဒီရွာမှာငှက်တော်လိုအာဇာနီ၍များများပေါ်ထွက်ကြပါစေ။အားလုံးငှက်တော်လိုမတပေါ်ပေးရမလို့ဖြစ်နေပြီ။ငှက်တော်လိုသူရဲကောင်းကိုမွေးထုတ်ပေးတဲ့မိခင်ကလည်းမျိုးချစ်သားအတွက်မျက်ရည်မကျသင့်ဘူး။ဟီးငါဘာသာငါကြတာနင်းတောက်မျက်ရည်ငါကြလို့လားဒေနာကောင်ရဲ့။ဟီးဟီးဒေါ်သာလီစကားကြောင့်အားလုံးလှုပ်လှုပ်ရွရွဖြစ်ကုန်၏။ဟုတ်ပါဒီကောင်းလေးဗလိုင်းကြီးလာဝင်ကြောနေတာ။ငှက်တော်အတုဘအမျိုးတော်မဆောင်ရသေးဘူး။အာဇာနီတွေအာဇာပြားတွေငါတို့မသိဘူးဟဲ့အတန်တွေကဟိုတစဒီတစထွက်လာ၏အချိန်နေရင်ပြီးတော့ခေါင်းဆောင်ကတနတ်ထန်းချောင်းဖြတ်နေအာလုံးတနတ်ပခုံးပေါ်လှမ်းတင်လိုက်ကြ၏ခုနစူပွက်နေသောရွာသားများကြောင်ကုန်ကြ၏ဟိတ်ကောင်တွေမိလွှားလေးတွေအာလုံးကိုထန်းခိုင်းတာမဟုတ်ဘူးတနတ်ကြည်စံကမင်းတို့အမေလင်တွေစီကလကားရတာမဟုတ်ဘူးတယောက်ပဲထန်းခေါင်းဆောင်စကားကိုလက်ရနေသူတပည့်များကသူထမ်းမယ်ငါထမ်းမယ်လုံနေကြသည်သူတစ်ပတ်များကိုကြည့်၍ခေါင်းဆောင်ကစိတ်ညစ်ဟန်နှင့်သပင်ကိုဖြွားပြီးတိတ်ဆန်ဖိုးထောင်ထမ်းဟုတ်အာစီဖိုးထောင်ဆိုသူကတနတ်ကိုမိုးဝထောင်ထမ်းလိုက်ဂျန်သူများကပွားစီပွားစီရွာသားများကလည်းအံ့အားကြီးစွာနေကြည့်နေကြ၏ခေါင်းဆောင်ကရင်ကိုကော့ရင်မှန်ပါပါဖြင့်အာဇာနီငှက်တော်အတွက်တနတ်ဖောက်ဂုံပြူမှဖြစ်ပါတယ်ဖိုးထောင်ဆိုသူမှတနတ်ကိုကြောက်ကြက်ကြောက်ကြက်လုပ်သည်တနတ်ဖောက်ဖို့တနတ်ကဖောက်လိုက်ကြပါပဲသို့သောရံကမပေါက်ပဲအထက်ပါအတန်းသာမြည်ပြီးကြည်စံထိတ်ဖူးကကွေကွေလေးကြာလာ၏ဟီဟီဖိုးထင်ကြည့်ရဲ့ခေါင်းဆောင်ဖြစ်သူဒေါ်ဘွားသွားပြီးတောက်အဲဒါကြောင့်မင်းတနတ်ကိုဂိမ်းဆိုင်ပါလို့အမြဲပြောနေတာပြောင်ကြီးထန်းဒိုင်းဟဲ့တောက်ပလုံတို့သူကတနတ်ထန်ယုံထန်ခိုင်းသည်လက်ရနေသူတပည့်ကျော်ပြောင်ကြီးကမိုးပေါ်ထောင်ဖောက်လိုက်သည်ကောင်းဝင်ပေါ်မှဇာကလေးတကောင်လှုပ်လီလှုပ်လဲကြလာ၏တနတ်တန်ကြောင့်လန့်သေးတာဖြစ်ပေလိမ့်မည်ပြောင်ကြီးကဂုံစွာနှက်သေးကိုကပိုက်ထောင်ထဲကောက်ထည့်လိုက်သည်အာဇာနီနှက်ပေတကားခွေးမှသာငါပြစ်ဆိုမှပြရမှာကွာကြီးကုံမီအာစီခေါင်းဆောင်မျက်နှာပြက်သွား၏ဒါဆိုလည်းရှိစီတော့ရွာသားများကလည်းမကြားဘူးတော့တနတ်တန်ကြာ၍ထိတ်လန့်နေကြ၏ခုနတသေးသေးနှင့်ငိုနေသောဒေါ်တာလီပင်ကြောင်ကြီးကြည့်နေသည်ကဲအာဇာနီနှက်တော်ရဲ့
အတူပါဂုံပြူခန္ဓာဒီရင်ပြီးဆုံးပါပြီကျွတ်လို့လည်းခီးဆဲအောင်မှမို့ရိခာအနေနဲ့ဒီဘာကဝက်တကောင်နဲ့နွားတကောင်ဆွဲသွားမယ်ဘာမှမဘူးပါနဲ့ခမရတို့ရွာကိုကျွတ်တို့ကာဝယ်မှာပါဟုမမမဆိုရင်တကြီးနွားထီလေးဘဲကောင်နဲ့အောင်ကျော်နွားမှမိပေါလို့ကိုဆွဲချသွား၏ဝက်ကတော့နှစ်တော်အလူတွင်ချက်မီဝက်မိသူမှဘာမှမတတ်နိုင်ကြခိကိုကဘာမှမသိပဲရုတ်တရက်ပြောင်းနေနှင်ကိုရွာသားများလည်းအမျိုးစုံဆောင်ရန်နှစ်တော်အလောင်းပဲပြန်ကလော်ထုတ်ကယူသွားရမလားဒီတိုင်းထားမလားမသိဖြစ်နေကြ၏နောက်မှတီဗီမှာတော့မထူတော့ပါဘူးလေဆိုပြီးဒီတိုင်းသာခြံလှက်ထားလိုက်ရလေသည်သူတို့ပြန်သွားပြီးတိတ်မကြပါရွာဝတွင်နှစ်ချောင်းနေသောတော်ခွေပြန်ပြေးဝင်လာပြန်သည်ဦးလေးချောက်ဦးလေးချောက်ဟေးဘာဖြစ်ပြန်တာတော့နှစ်တော်လေးဟောဟဲလိုက်နေပြန်သည်ခါကူကုန်းကြီးအမောဖြစ်ပြီးမှနောက်တစ်ဖွဲလာပြန်ပြီးပြို့ရွာထိတ်မှတွေ့ခဲ့လို့ဟေးတကြီးချောက်လဲဒါပဲပြေးဆွဲရမလားမောင်မဲထူရမှမသိခင်ပါပဲခုနတော်ခွေပြောတော့ဖွဲ့ရွာတယ်ရောက်လာပြီအားလုံးလက်နဲ့ကိုစီနဲ့ဆယ်ယောက်ဆယ်ငါးယောက်ခန့်ရှိပြီလိမ့်မည်ယခုဖွဲ့ကပို၍ပင်ဆောင်ကြွန်ကြွားနိုင်ပေသည်ဘယ်နဲ့လဲတကြီးမနေ့ကတိုက်ပွဲဖြစ်ထားတာဒီနေ့ခလူပေးမပြတ်ပါလားဟဲ့ဟဲ့ခေါင်းဆောင်ဖြစ်ဟန်တူတူကခနဲ့တက်ပြောသည်ဘိုးထင်တို့ကလက်ရာနေပြီဒါနဲ့နေပါအောင်ခုနတနတ်တံများကြားမိသလားလို့ကျွတ်တို့ကဒီဘာကိုကာဝယ်ဖို့ရောက်လာတာတခုများဖြစ်သွားသည်လားခေါင်းဆောင်စကားကြတော့တကြီးပြောတဲ့မပြောတဲ့စဉ်းစား၏နောက်မှအေးကွက်ခုနလည်းမောင်ရင်တို့လိုပဲတိုင်းကြောင့်တိုင်းကြောင့်ခြင်ထားတဲ့ဖွဲ့တစ်ဖွဲ့ရောက်လာတယ်တကြီးစကားကြောင့်ခေါင်းဆောင်တို့သူကမျက်နှာပြက်သွား၏ဘာပြတိုင်းကြောင့်ခြင်တဲ့အဖွဲ့တစ်ဖွဲ့ရောက်ခဲ့သေးတယ်ဟုတ်လားဒါဆိုကြွကလူတို့အဖွဲ့ပဲဖြစ်ရမယ်သူစကားကိုတပည့်တူမှရှေ့ထွက်လာပြီကြွကလူဆိုဆရာရဲ့ဖီလူမေခွဲညီပဲလေဆရာကြောင့်ကလူရဲ့တိတ်ဆန်ဘာညီလဲဒေါ်လန်ရေးမှညီကိုမရှိဘူးကွာတောက်ဒီကောင်တွေကအရင်လက်ဦးနှင်ပြီးကိုခေါင်းဆောင်ဖြစ်သူအတော်ကြိတ်မနိုင်ခဲမရဖြစ်သွားဘူးယာကြီးပြီးနောက်တကြီးပဲလှဲရင်ဒီကောင်တွေဒီရွာမှာဘာလုပ်သွားသေးလဲတကြီးကခေါင်းကုတ်ရင်ဘာလုပ်သွားလဲဆိုတော့เอ้มณีก็ဒီမှာပြည်ကြရင်ရွာပြင်မှာဘာမဆိုင်ညာမဆိုင်တနတ်မှန်တဲ့ရွာသားတယောက်ကိုအာဇာနီဆိုပြီးဂုံပြုသွားတာပဲဘာအာဇာနီဟုတ်လားဟုတ်ဟုတ်ပါတယ်တောက်ခေါင်းဆောင်ဖြစ်သူအတော်ပောက်ကွယ်သွားပုံရည်ဒီကောင်တွေကအာဇာနီဆိုကျုပ်တို့အတွက်ကတဘုံညတဘုံဟင်းတဘုံသူစကားကိုတွေ့ရလုံးကြောင်ကုန်ကြပြန်ဤသူနာမည်ဘယ်လိုခေါ်လဲဘာတူလဲတည်သွားတဲ့လူလေးနှက်တော်ဟုတ်ပါပြီကျုပ်တို့ရှာနေတဲ့တစ္ဆာဖောက်တရှူတဘုံနှက်တော်ပဲပဲကိုဟင်းဘလို့နှက်တော်ဟာတဘုံသူစကားကိုရွာသားများနားမလည်နိုင်အောင်ဖြစ်သွား၏ရွာမှာတသက်လုံးကောက်ဆိုင်ပြိုးနှုတ်နေတော့နှက်တော်ဘယ်ချင်းတဘုံဖြစ်သွားမှန်းကိုဘယ်သူမှမသိလားသူ့မွေသမီးခင်ဝေစွာသူပင်တီးလိုက်သည်မဟုတ်ရဲဘော်တို့တို့လိုရှိနေတဲ့အလိုတော်ကြီးတစ္ဆာဖောက်တရှိုးတဘုံနှက်တော်ဟာတိုက်ပွဲမှာကြာခဲ့ပြီဒါပေမဲ့ငါတို့ရဲ့မူရတစ္ဆာဖောက်တရှိုးတဘုံကိုဘလို့နှိမ့်နေရမှာလဲမြေလှမ်းပြီးမိရှို့ရပါမယ်အာလုံကအာတက်တရောတန်မြန်ဖြေကြသည်ဒါကိုခေါင်းဆောင်လူသူကမှန်တယ်အာလုံဆဲလုတ်သူ့မိတ်ဆုံးပြီနဲ့တပည့်ကျော်များရွာထိတ်သွားရန်ပြင်သည်ခင်ဗျားတို့လည်းမှတ်ထားဒီဝါမှာမွေးဒီဝါမှာကြီးခဲ့တာအခုဒီဝါသားကိုလက်ခံတိုင်းတွေ့ရလို့မီးတင်ရှုမဟဲ့သိမကြပါထူထူများသည်သူတို့စကားအတိုင်းဒေဗီသာငှက်တော်အလောင်းကိုမြေလှန်၍မီးရှို့လိုက်ကြသည်ပြီးနောက်ရေခါအဖြစ်ဘိုးကျော်ဤနွားနီလေးတကောင်နဲ့အေဘူးဤမဒန်းမလေးတကောင်ကိုဆွဲရင်းရွာမှာထွက်သွားလေတော်သည်ရွာဝါမှာတော့ဒီဝါမှာမွေးဒီဝါမှာနေဒီဝါမှာပဲသူတို့ဘာလက်တရံမှုကြောင့်ဒေခဲ့ရသောအာဇာနီနှစ်ဒေါ်လာတဘုံနှစ်ဒေါ်လာသူကိုယ်တိုင်မသိတော့နှစ်ဒေါ်ဤမတိုင်ကလေးစိုက်ထူထားသည်ကိုအများတွေ့မြင်ကြပါလိမ့်မည်ယခုတော့မတိုင်ကမိโกတွေဦးလို့ဒေမမိပြောင်းခံရသည့်အထက်တွင်နှစ်ဒေါ်နှင့်ပြီးကျင်းဘဲကင်သာ
ရှိပေလိမ့်မည်ထင်သည်ဒီမှာပဲဥဒီမှာပဲအကောင်ပေါက်ဒီမှာပဲကြီးပြီးဒေးမှဘီကင်ဘဲကင်ဖျားသည်မျိုးလေးမျက်တော်လဲဘီကင်ဘဲကင်လို့လာရောက်ကလေးလင်းနေသည်မိချော်လက်ကတင်ရုံများကိုခုံပြန်ရင်းဖိုလိတန်တော်တို့ကောက်ရုံပုံသို့ဥတီနေသည်ဒီချိန်ဆိုဖိုးထင်ရောက်နေလောက်ပြီပဲမှတ်မိဖိုးထင်ကောက်ရုံပုံကြီးကိုဖဲမွေးရတဲ့ဘွယ်မိတဟဲပြူရင်ဇိမ်မျက်လုံးနဲ့ကြည်နေသည်ကြားလိုက်တာချောချောရဲ့ငါဖြင့်လာမလာပါမလားလို့ခိုးထင်ကချောချောလက်မောင်းကိုလှမ်းကင်ရင်ပြောသည်ဒါကိုမိချောကဆက်ကနေယုံရင်နေစမ်းမဟဲ့အိမ်မှာဘာနဲ့အမိကနှစ်တော်အကြောင်းပြောရင်စိုးရင်နေကြလို့ထွက်မရတာအခုတော့အကြီးစိမ်နေအိမ်ဓမ္မခဏသွားယူမယ်ဆိုပြီးထွက်လာတာခိုးထင်တက်ပြင်းချသည်ဟုတ်တယ်ဟာနှစ်တော်အဖြစ်ကမယုံနိုင်စရာပဲကလာကြီးကဘလို့ဖြစ်နေတယ်မသိပါဘူးဟာအဘပြောတာတော့ဖြစ်ပြက်ပြီတဲ့ဒီမှာနေလို့မလုံခြုံရင်ရွာကြီးတက်ပြီးသူတို့မျိုးတွေနဲ့တွားနေကြဖို့တော့ပြင်ဆင်နေကြပြီမိချော်ဖိုးထင်တနုံလလုံဖြစ်သွားသည်ငါနေကိုမခွဲနိုင်ဘူးမိချော်ကဘာမှပြန်မပြောပဲခေါင်းငုံနေကြတယ်ဟာခစ်ကလာကဘာဖြစ်မယ်ပြောရတာမဟုတ်ဘူးမနေ့ပြန်ကြရင်အဘတို့ကိုနားဖောက်ပြီးနေကိုငါလာတောင်းမယ်ဟဲနေဟာယုံစားကြီးအေးခကြီးကိုကကိုရွာမှာကိုနေရင်အာဇာနီလာတပုံလားမသိတဲ့ခေတော်ကြသူတို့တွေကအနိုင်ကျင့်နေမှာဖြင့်မိချော်တွေ့ဝေသွားသည်အသေးချာစဉ်းစားနေပုံရာကြီးအတန်ကြာမှနေ့တော့ငါလည်းအဘတို့အမိတို့ကိုပြောထားနေမယ်ဝန်တားလိုက်တာမိချော်ရဲ့ဒါဆိုနေနဲ့ငါမနေ့ပြန်ဆိုလင်မယားဖြစ်ပြီပေါ့ဖိုးထင်ဝန်တားအရာမိချော်ပကုံကိုလှမ်းဆွဲလိုက်သည်ဟဲ့ဦးညီညီစမ်းမှာဟင်ဘာဖြစ်လို့လဲဟင်မိချော်ကတော့ဘေးဘီဝေးကြည့်ရင်မိညံမောင်ဒေါ်ခွေးကနင်းနဲ့ငါဒီမှာချိန်တာလာချောင်းနေလို့ဟင်ဘမဖိုးထင်လိုက်ကြည့်ดิဟာနင်းကလည်းရှိလည်းမရှိပဲနဲ့ငါသွားတော့မယ်ဖိုးထင်အမလို့အမရဖြစ်သွားသည်မိချော်ကလည်းဟာတွေ့ရတာကမှမကြသည်ဟဲ့အဘတို့စိတ်ပူနေမှာဟဲ့ဟင်ခုမတော်ခွေဟိဟိမိချော်ညွန်ပြရကြည်လိုက်တော့ဇပကြီးနဘေးဝတ်နေတော်တော်ခွေကိုတွေ့ရသည်မိချော်မြေကြည့်ခဲကိုကောက်ယူရင်းဟင်ဒေနာကြလေတေပြီတော့ဟုဆိုကတော်ခွေနောက်ပြေးလိုက်သွားသည်ဟေးမိချော်နေဦးလေဟာဖိုးထင်ဒါချိန်မင်းမရလိုက်တော့မိချော်မှာတော်ခွေနောက်လိုက်ရင်အမှောင်ထုတဲ့ပျောက်ွယ်သွားလိမ့်မည်လာရောင်ကလင်းနေစေဖိုးထင်တယောက်သာလာမင်းကြီးကိုပြုံးကြည့်ရင်ကြံခဲသည်လာမင်းကြီးပေါ်မှာမိချော်မျက်နှာကလည်းပြုံးလို့အာယုံကျင်းပေပြီဖိုးထင်အဖဥဖိုးထင်မှာထုံးစံအတိုင်းငရှင်မျိုးဖာနေသည်အသက်ရွယ်ရလာသည်နေအများလေရီနွားရီကိုတာဖြစ်သူဖိုးထင်လက်ဝက်ွက်အပ်၍ငါးရှာဖားရှာနေသာတင်းနေနိုင်ပေပြီစဘာသိန်းချင်းကြလင်တိမ်ကြီးစဘာရောင်းချင်းကြလင်ရောင်းပြီးရှိသည့်ငွေကိုချစ်ချုပ်စုကစိတ်ရချမ်းစွာနေထိုင်ခြင်းပေါ်အတာကြနေလိမ့်မည်ဖိုးထင်မိခင်ဖြစ်သူဒေါကလေကတော့ဖခင်ဥဖိုးထက်ထက်အသက်ပိုကြီး၍ယခုခါမတော့အိမ်သူလူကိုပင်ဂရုံကင်နဲ့မှန်မှန်မလုပ်နိုင်တော့ရပန်ရန်ကမှာတော့ဥဖိုးထက်မိလာသောငရှင်ငါဖားတို့ကိုခွဲချမ်းစိတ်ဖြာပြီးဝါသနာရရွာထဲလေရောင်တက်သည်ဖိုးထင်မှာအိတ်လေကားတွင်ဆောင်းရောင်ထိုင်ပြီးအဘနဲ့အမိအခြေအနေကောင်းမကောင်းလက်ဖြစ်ပြောင်းဖက်ဆေးလိကြီးခဲပြီးစောင့်ကြည့်နေအတန်ကြာမှအဘဥဖိုးထည်ကြီးပြန်ထူးတတ်မကြရသူဤခေါ်တန်းကိုကြာမှန်းတော့တည်သည်မိခင်ဖြစ်သူဒေါကလေကလည်းမလှုပ်အိမ်ကုပြစ်တွင်သူ့လိုပင်ပြောင်းဖက်ကြီးခဲပြီးအပြင်သို့ငင်းနေရှာ၏ကျုပ်မိမယူတော့မလို့ဗျဥဖိုးထည်ညှို့ပေါက်များကိုအသေးချာမြှောက်ကြည့်ရင်ဘသူနဲ့လဲမိခင်ကစိတ်ဝင်စားဟန်နဲ့နာဆိုရင်မိမချုံနဲ့ပါပါဖခင်ရောမိခင်ထံမှာပင်ဂျေနတ်ဟန်ဖြင့်တက်ပြင်းချတဲ့ကြာရည်အဲ့ဒါအဘတို့နာဖောက်ပေးဖို့ဥဖို့တဲ့သူ့မျိုးများကိုတဘိုးရဲရှို့လိုက်သည်ပြီးနောက်ဘာမှထပ်မပြောဘဲရွာလေလန်းဖက်လျှောက်သွားနေတော်သည်ရွာလေလန်း၏ဘေးချောင်းတည်တည်ကလေး၌ဥဖို့တဲ့သူမျိုးများကိုအသေးချလိုက်ချသွားသည်နေစဉ်လုံနေကြအလုံးကို
ဘယ်နေရာမှာငရှင်ရှိနိုင်သည်ကိုသူသေးချာသိသည်ငရှင်ရှိနိုင်သည့်နေရာများတွင်မြို့ကိုအသေးချာစနစ်တကျရှိအောင်စီမံနေပြီးခြားသွားလေသည်ဤသို့ဖြင့်တဖြည်းဖြည်းသွားရင်ကမှနေမမတက်ခင်ရွာနောက်ဖျားရှိမိချော်တို့အိမ်ဘက်သို့ရောက်ရှိလေသည်မိချော်တို့အိမ်ရှိရေမြောင်ကလေးမှာမြုံမြုပ်နေရင်ကမှဟေးတာကောင်ကြီးဟေးတခုတန်ကိုအိမ်ထဲတွင်နက်နက်စာလွေးနေသောမိချော်၏ဖခင်တာခေါမပြန်ထူသည်နေသမီးကိုငါသားကကြိုက်လို့တဲ့အိမ်ထဲမှခိတအတန်တိတ်သွား၏နောက်မှဒါဆိုလဲငါချက်တမန်ကွယ်ဥဖို့ထဲဘာမှပြန်မပြောပဲငရှင်မြို့များကိုပြန်ဖို့ရင်ပြန်လာခဲ့သည်သူအိမ်ပြန်ရောက်ချိန်ဝယ်နေမွလွယ်ပြီဇနီးတဲ့တော့ကလေးမှဆင်းလာပြီးဥဖို့ထဲမိလာသောငရှင်များကိုဓမ္မနောက်ဖြင့်ခေါင်းထုရင်ဘဝတစ်ပါးပြောင်းပေးရှာသည်ဥဖို့ထဲကတော့အိမ်ပေါ်တက်ပြီးမိဖို့ကြောင့်မှသူ့အတွက်ချမ်းသာသောထမင်းအိုးကိုယူဟင်းအိုးကိုထမင်းအိုးထဲမှောက်ထည့်ပြီးကြုံတွေ့တော်၏အိမ်နောက်မှာနွားစာဆင်းနေသောဖိုးထင်ကသူ့လို့သူ့လို့ရင်ဖခင်ဖြစ်သူ၏အရေးအခြေကိုကြည့်နေသည်ဥဖို့ထဲအာရပါရနှလုံးသွုံလို့လွေပြီးမှငါချက်တမတ်တဲ့ကွယ်ဒါခေါင်းလို့များဈေးတင်လာဖခင်ဖြစ်သူစကားကြတော့ဖိုးထင်ပြောလဲပြောထိတ်လဲထိတ်သွား၏ငါချက်တမတ်ဆိုသည်မိချော်ကိုတင်တော်ရမည်ကတော့ွယ်ကြေးပင်မိချော်မိဘများခွင့်ပြု၍ပြောသွားတော့လဲသူတွင်ထုံမြလောက်ငွေမရှိ၍ထိတ်သွားရလေတော့၏တင်းကတမိချော်လေးမွေးထားလို့ဈေးကန်နေတာငါတို့တို့ကမကလေးအဟေးဟေးဆိုပြီးပြီဖခင်အားလုံးစကားကြားရ၏ဖိုးထင်မှာနေမတိထိုင်မသာအာတူမလားဗျအဘရအဘတို့ခေကထမင်းရှာခေအဟေးဟေးဆိုဖြစ်ပေါ်အခုခေကရှစ်မီခေဗျခက်ပါလေဖိုးထင်သူ့မျက်လုံးနှလုံးကိုလက်ဖက်နှောင်းနဲ့ပို့ရင်ပြောသည်နောက်သူ့တွင်ရှိသောငွေများစိတ်တွက်နဲ့ရေတွက်ကြည့်သည်အာလုံးပေါင်းရှိတာမှတစ်ချက်နဲ့ပြာ30ငါချက်တမတ်ပြေဖို့ကအဝေးကြီးဘယ်ကဘလို့ငွေရှာမလဲကောင်းကူ၍အကြံထုတ်နေမိသည်မတတ်တာသည့်အဆုံးမှာတော့အဖဝန်ဥဖို့ထဲထမင်းကိုပလုတ်ပလောင်စားရင်ပြန်ထူသည်ဟိုလေဟဲ့မိချော်ကိုတင်တော်မှုအကျုံမှာငွေမပြည့်လို့အဲ့ဒါနင်းနေလောက်ချေပါလားမင်းငါဆိုင်တော့မိမိမှငါရမှာလားအေးဖိုးထင်ဘာပြန်ပြောလို့ပြောရမှမသိဖြစ်သွား၏ပြီးမှစိတ်ချုပ်သူလိုခေါင်းကုပ်ပြီးအာဗျာအဖလေဟုတ်တယ်လေပိုက်ဆံကစိုက်ရမှာတော့မိချော်ကိုမင်းတောင်းတာမဟုတ်ပဲငါတောင်းတာဖြစ်ပြီလေငါတောင်းရင်တော့ငါယူမှာပဲအားဗျာအဖလေဗျာဖိုးထင်မျက်နှာရှုံ့မဲ့ရင်ခေါင်းကုပ်ဤနောက်ခလိငယ်များလိုခြေဆောင်ပြီးအဖလေဗျာတာဖအချင်းချင်းအေးတာဖအချင်းချင်းမလို့ပြောနေရတာငါမိမတို့နေဆို့တွေကငါမကြည်မနှဖြစ်နေတာဟေးဟေးဘလို့ဖခင်ဖြစ်သူစကားကြောင့်ဖိုးထင်ခိတကြောင်သွားသည်နောက်မှတတိယပြီးအာဗျာကို့မိန်တို့ကိုဆိုတာဘာဖြစ်လဲအေးဒါမိတော့ဘာတော့ငါမသိဘူးနင်းလို့ဆိုခဲ့တာငါမိမပဲအေးလေဗျာပြောပြပြီလေဒါမိအချင်းချင်းပါဆိုကဲအဲ့ဒါဆိုမင်းနဲ့ငါလဲဒါဖပဲမိမိမတို့ငါဆိုရင်မင်းကြိုက်မလားဟင်အဲအဲ့ဒါကဖိုးထင်ဘာဆက်ပြောရမှမသိတော့ဟိုငယ်စဉ်ကလေးကလက်စာအခုချိန်ထိခြေချင်နေလို့မကလား။ဘာလဲ။မွေးကလေးကကို့ဖြေကြိုက်မှမသိ။မကြိုက်မှမသိလုတ်ခဲ့တဲ့ကောင်။ဘာတပြားမှမပေးနိုင်။ဗျာ။သူ့ဖြေပြတ်သားသောစကားကြတော့ဖိုးထင်ပြော့ကျသွား၏။သူ့ဖြေဥဖိုးထဲကဘူးဆိုဖြေမသိတဲ့အစား။နောက်ပြီးမွေးကင်းစကိုလူမမသိခင်ကလေးကအကျွေးမိတို့ဆန်နိုင်မိနီ။ထို့ကြောင့်နောက်တနည်းအနေနဲ့အမေစီကရလို့ရညာပြေးသွားလိုက်မိအမေသူ့မိကတော့ရရှိထားသောငရှင်များကိုငရှင်များခေါင်းမို့ထု၍နိတိတန်နေမို့လှဲ့မကြည့်နိုင်ကျုပ်ကိုပိုက်ဆံကလေးများရှိရင်ခြေပါလာရင်မိခင်ဖြစ်သူကဘာမှပြန်လှဲ့မပြောဖိုးထင်ကသာခေါင်းကုပ်ရင်ကျုပ်မိချော်ကိုတင်တော်ဘူးဗျငါချက်တမတ်ဆိုတော့ငွေမပြည့်လို့ဒေနာကြလေလူကလက်တောက်လောက်မိမယူချင်တာကအရင်သွားတပြားမရှိဘူးသွားလာမရှုပ်နဲ့အာဗျာမေးရလေဟ
ဟုတ်လေဗျာအမေတို့တည်ရင်အမေတို့လဲတွေမြေတွေကျုပ်အမွေရမှာပဲအဲအဲ့ဒီလဲတွေမြေတွေအခုကတည်းကအမေကိုကြိုယောင်ထားဟာဟာဘာကြီးလဲဟင်ဘလို့တော့ဓာပြန်တစ်စင်းနှစ်ထင်သားကဝိကနေဖြတ်သွား၏ဒေါကလေးဤငရှင်ခုတ်သည့်ဓာပြန်လင်ဖိုးထင်နောက်ကမကြီးပင်တွင်ဒေါကနေသွားဆိုင်နေ၏ဟင်ပေနာကြလေငါတို့တော့မသေးသေးဘူးအမွေခွဲဖို့ကကြံနေပြီဟုတ်လားငါကလော်တုတ်လိုက်ရမကောင်းရှိရမင်းအာအမေရလေကျုပ်ကအဘရောအမေဟုပါမတည်ခင်ထိလေလုတ်ချွေရမယ့်ဟာကိုသေးရင်တော့တော်တိတ်ငါဆက်ထူရမှာငရှင်ကောင်မဟုတ်ပဲနင့်ကောင်ဖြစ်သွားမယ်ဘာမှတ်လဲအမေရဖိုးထင်ကောင်ကိုတပြင်းပြင်းကုတ်သည်ပြီးနောက်သူ့မိခင်ဒေါကလေနောက်နာဆောင်းရောက်ကြီးလက်ရထိုင်ထိုင်၍မှိုင်နေတော်ဤသူခမရလဲမိမတယောက်ရဖို့ရေးဘလို့ကြံစီရမည်မသိဖြစ်နေသည်အတန်ကြာမှအားတက်သရောဖြင့်ဒီလိုလိုအမေရရွာရည်ကြီးတဲ့နှစ်တုံးကအကြီးလေးကျုပ်ကိုပေးထားတဲ့လက်နှက်ွက်ရှိတယ်။သွားသွားသွားဖះဆင်းပေါ်မှာနှစ်ချက်နဲ့ငါမှုရှိတယ်။အဲ့ဒါပဲရမယ်။အဲ့ဒါပဲယူသွား။ဒေရင်စိုးလေးမရမချင်းကတ်တန်နေမှာ။ဖိုးထင်ဝမ်းသာသွားသည်။အေးအဲ့ဒါယူပြီးလဲအိမ်မော်ကဆင်းဘယ်တော့မှပြန်မလာနဲ့။စိတ်ချပါအမေရ။မနေ့ပြန်ကစားပြီးကျုပ်ကမိချော်တို့အိမ်မှာသွားနေမှာပါ။ဟိဟိဆို၍မိခင်ညွှန်ရဖះဆင်းသွားပြီးလှန်တော့ရှာဖွေလိုက်သည်နှစ်ချက်နဲ့ငါမူအတီးပင်ထထွေလူတွေ့ညာဖះဆင်းဂျူကြာရှာဖွေကြည့်သည်ဘာမှထပ်မတွေ့တော့အမှန်တော့သူဤအဘာနဲ့အမေထံစုဆောင်ထားသောငွေ4,000ခင်တော့ရှိပေလိမ့်မည်ဖိုးထင်သည်လေပိုင်ရှင်ကြီးဥဖို့ထဲဤတာပင်မဟုတ်တုံတော့သို့သောထုံငွေများကိုသူ့တသက်နှစ်တကူတစ်ခါမှမမြင်ဘူးပေငွေများကိုယူပြီးဖိုးထင်သူ့ရှိရာနဲ့ပေါင်းကြည့်သည်ဒီကနှစ်ချက်ငါမူငါရှိတာကတစ်ချက်ပြ30ဆိုတော့3ချက်နဲ့ပြ80ဟဲငါချက်တမတ်ပြေးဖို့အဝေးကြီးပါလားငါချက်တမတ်ပြေးဖို့ဆိုတစ်ချက်နဲ့45ပြားကြီးတောင်လိုနေပါသေးလားဘယ်နဲ့လိုရပါဖိုးထင်ပြောနေရမှာငွေကြောင်ပြန်စင်းစားပြီးစိတ်ရှုပ်သွားရပြန်၏ဒီလောက်များတဲ့ငွေကြီးမိဘစီကတော့ဒီလောက်ခက်လျင်တခြားသူစီကဆိုဝေးရောပါပဲကိုခက်တော်ကြီးရှိတော့မှဆိုရင်လေကောင်းပါရဲ့သူမြို့တက်ဇက်ကဖို့စုထားတဲ့ငွေလေးရှိရဲ့ခဏတစ်ဖြုတ်လှက်ပတ်လို့ရနိုင်ပါအခုတော့အာဇာနီနှစ်တော်လဲသိလိပြီတပုံကြီးနှစ်တော်ကလျှော်လိပြီဟဲတတ်နိုင်ပါဘူးမိချော်ကိုပဲဖွင့်ပြောပြီးကြံစီရတာပဲဟုတွေးမိပြီးမိချော်တို့အိမ်ထဲတုတ်ချေတင်လိုက်သည်မိချော်တို့အိမ်ရှင်းနိုင်ဦးသားကောင်းကြီးဖြာကြမ်းရနေတာတွေ့တော့ဖိုးထင်မဝင်ရဲပဲဖြစ်သွားသည်ဥတခေါင်နဲ့သူမမျက်နှာကျော်မတည့်ရွေမဟုတ်ရောက်ခမလောင်ကြီးမှုရှိနေချင်းသာဖြစ်သည်ထို့ကြောင့်အင်းရှိမမဝင်ပဲနောက်ဖေးဘက်သွားကခြံစည်းကိုဖြဲဝင်လိုက်သည်မိချော်ကအိနောက်ဖေးစည်းဆိုင်တည်နေပြီလေထဲမဆင်းရ၍ပြင်းပြင်းရှိသည်နှင့်ခြံနောက်စိုက်ထားသောခရမ်းမင်းတခွားခင်းများကိုညီဆနေပုံရ၏မိချော်ဟဲ့ဘလုတ်တို့အနိကခေါ်တန်ကြတော့ကြောင့်မိချော်လန့်သွား၏။နောက်မှဟဲဖိုးထင်နေနေဘာလာလို့မိချော်ကဘေးမိကြည့်ရင်ကြပြကြရဆို၏။ဒါကိုဖိုးထင်ကနင့်လာတွေ့တာဟာလာလာမင်းမြန်လာမိချော်ဖိုးထင်လက်ကိုဆွဲပြီးခြံနောက်ပြေးသွား၏။လူမြင်မခံချင်သည့်သဘောနုနှစ်ဖက်သဘောတူထားလင်ကစားမယူခင်အချိန်ထိလူမြင်ခံရပါကရွာထဲပြောစမှန်ဖြစ်ပေလိမ့်မည်ထို့ကြောင့်လူမမြင်နိုင်သည့်နေရာရောက်မှဘာကိစ္စဓာတွေ့ရတာလဲဖိုးထင်ပြောတဲ့မပြောတဲ့ခေါင်းကုပ်လိုက်သည်ဟုတ်လေမနေ့ကငါဖေရနေဖေကိုလာမြန်တော့ငါချက်တမတ်တယ်ဟာအဲ့ဒါဘာဖြစ်တော့အဲ့ဒါငါစီမှာတစ်ချက်ပြ30အမိစီကနှစ်ချက်ငါမှုဆိုတော့ပေါင်ဘလောက်3ချက်ပြ80မိချော်ကဝင်ထောက်သည်အေးအဲ့ဒါနင့်တောင်ဟိုငါချက်တမတ်မပြေလို့ဟာအဘာစီတောင်းတော့လဲသူဆိုက်ရနင့်သူယူမယ်လုံနေလို့ဟဲ့နင်ရင်စုထားတဲ့ပိုက်ဆံတွေရောနင်ဖိုးတခါပြောတော့ငါ30တော့ရှိစို့မိချော်စကားကြောင့်ဖိုးထင်ရေကြဲကြဲဖြစ်သွား၏အဟိ
အဲ့ဒါပြီးခဲ့တဲ့ဝါဝင်မှာလှကြော်နွားတန်သီးနဲ့ဟိုဘက်ရွာကဖိုးလူနွားကြောက်လုံခတ်တာငါလှန်ကြော်ဘက်ကဝင်ဟဲလိုက်လို့ဟာအဲ့ဒါရှုံပြီးအလေလေနားရဲဟာသူ့စကားပဲမဆုံးနိုင်မိချော်ကဘိုက်ခောက်ဆွဲလိမ့်လိုက်သည်ပြီးနောက်မိချော်မှာပင်အာနေတော်လက်တစ်ဖက်ဖြင့်ဖိုးထိန်နဖူးပြောင်ကြီးကိုလက်ခောက်မှုန့်ရင်းဟင်နင်အဲ့လိုနွားလောင်းကြက်တိုက်နဲ့ဆိုနင်းနဲ့ကညာရင်ငါဘဲသွားထားမှလည်းမตายဟာမိချော်ရနင်းနဲ့ကညာရင်အဲ့ဒါတွေမလုပ်တော့ပါဘူးအခုဟာလေအပိုင်ဟဆိုပြီးနှံလိုက်တာကုံရုံးမဟုတ်လားကာလနာကြီးရဲ့မိချော်ရဲ့လက်ခောက်ကဖိုးထိန်နဖူးကိုတဆတ်ဆတ်ဖိအုပ်ရင်ပြောသည်ဖိုးထိန်မှာထိုများလောက်ကိုမနာနိုင်သူ့နဖူးပေါ်မိုးပေါက်ကွက်ကြတယ်လို့ခံစားနေလိုက်သည်အဲ့ဒါမိချော်ရဲ့နေ့မှဆုထားရလေရှိရင်ငါ့ကိုမရှိဘူးမိချော်ခပ်ပြက်ပြက်ဆိုရင်စိတ်ဆိုးဟန်နေတစ်ဖက်လှဲ့နေလိုက်ဖိုးထိန်ကမချော်ဤလက်မောင်းလေးကိုကိုင်ပြီးအဲအဲ့လိုတော့မလုပ်ပါနဲ့မိချော်ရအဲ့ဒီပိုက်ဆံမှမပြည့်ရင်နင်းနဲ့ငါညားမှာမဟုတ်ဘူးဟာနင်းနဲ့မညာလဲနောက်တယောက်ပေါ့ဟာမိချော်ကလည်းဖိုးထင်ထုံးစံတိုင်းခေါင်းကိုတပြင်းပြင်းကုပ်ဤမိချော်ရနင်းရောငါနဲ့မပေါင်းချင်ဘူးလားပေါင်းချင်ပါဘူးကြက်သမားနွားသမားနဲ့တော့ဟုတ်ဟုတ်ရပါဘူးဟာအခုဟာကိုရင်လှကြော်အဆွဲကောင်းလို့တခါလေးပါမိတာပါသူစကားကိုမိချော်ကခါထောက်ပြီးအော်တခါလေးဟုတ်လားအဲ့ဒီတခါလေးကုန်ပြီလေကဲဘယ်နဲ့ရှိသားသွားပါတော့ရောက်ဖလှကြော်နေတာသွားပေါင်းမိချော်တစ်ဖက်လှည့်သွား၏ဖိုးထင်းကသာပေါင်းကြံကြားမြှော့တွေ့တယ်လို့မယုံမယွာဖြစ်ပြီးမိချော်ရဲ့နင်းနဲ့ကပေါင်းပြီးရင်အဲ့ဒီကြွေးတွေကိုငါနွားတကောင်ကိုယုံပြီးဆက်ပါမယ်ဟာခုဟာဒေနာကြိုက်လင်းရောင်ကိုကပိုက်ဆံဆိုင်ယူရမယ်သူစကားမဆုံးမီမိချော်ကဖျက်ပြောရင်ပေါ့ဆာပေါ့ဆာနဲ့အိမ်ပဲထွက်သွား၏ဖိုးထင်ကသာခြံနောက်မှာလေလင်ခံတိထားတဲ့ကြက်တကောင်လိုငြိမ်ကုပ်လိုတိတ်မကြအိမ်မမမိချော်ပေါ့ဆာဆာနဲ့ပြန်ဆင်းလာ၏အင်းအဲ့ဒါရှိတာအကုန်မဲဟုဆိုကမိချော်သူ့လက်ထဲရှိတာဖိုးထင်လက်ထဲထိုးထက်ပေးလိုက်ကြည့်လိုက်တော့တကြက်နဲ့ပြာ40တီတီဖိုးထင်ဝမ်းသာသွား၏ဟင်ဒါဆိုအလုံးပေါင်းဖိုးထင်စိတ်ထဲတွေ့နေလိုက်နောက်လက်တွေရောခြေတွေပါထောင်ကြီးချောစီကတကြက်ပြားလေးစဲဆိုတော့အဲဘယ်လောက်ရှိပြီငါးကြက်နဲ့ပြား20တကယ်ဒါလေးတော့မတွေ့တတ်ပဲလေရှင်ကလှုပ်ချင်သေးမိချော်ကစိတ်မရှိနိုင်စွာဝင်ပြောသည်ဒါကိုဖိုးထင်ကဟာမိချော်ကလည်းစဘာကတွေ့ရတာလွယ်တယ်ဟာလေကဒီကဆိုစဘာဘလောက်နေကဆိုဘလောက်ဆိုတာတွေ့ရတာအလွယ်လေနောက်ပြီးစပားပင်ကင်ကြည့်တာနဲ့ဒါတီးဖြုံလားတီးညှက်လားနောကြည့်ပြီးသားအဲပိုက်ဆံကားမှမကင်ဘူးလားဘယ်နဲ့တွေ့တာမှလဲနောက်မှသတိရပြီးဟဲငါချက်နဲ့ပြား20ဆိုမိမရဖို့ငါပြားပဲလူတော့တာဟင်မိချော်နေ့မှငါပြားလေးအပူမရှိတော့ဘူးလားဟဲဒါကောင်မှဆိုမှပိုက်ဆံများကြည့်ကြည့်ပါအောင်ဆုပ်ပြီးဖိုးထင်ခေါင်ကုပ်ဤပိုက်ဆံငါးပြားဘယ်ကရှာရပါငွေကခက်ကခက်တဲ့မိချော်ကဘာမှပြန်မပြောပဲသူ့ဘာသာသူပွားစီပွားစီလုပ်နေသည်ဖိုးထင်ကိုကြည်နေတာလဲဖြစ်နိုင်ဟိုကလည်းကြင်စာဝါလေးမောင်လှလေးမဟုတ်လားနင့်ဖေကလည်းဟာငါးပြားလောက်တော့ရှော့တင်ပါလေနင့်မရှာနိုင်နေငါပိုက်ဆံပြန်ပြီးမိချော်ကဖိုးထင်လက်ထဲရောက်ပြီးသားပိုက်ဆံကိုပြန်လူဤဒါကိုဖိုးထင်ကလှက်ပတ်ရှောင်ရင်ဟာဟာနေပါဦးမိချော်ရငါရအောင်ရှာပြစီဦးငါရှာမှာပါအေးရှာမရရင်လည်းနှက်ဖြန်ကငါပိုက်ဆံပြန်ပေးအဲ့ဒီငါပြားမှမရရင်နင်လည်းမိမယူရှင်တဲ့အပိုင်းမကြီးတော့မော်တာတင်လိုက်တဲ့လေဒီကာလနာနဲ့ပေါင်ပြီးမှငါပါဇက်ကအယုဒ္ဓမာတွေထွက်ကုန်ပြီအေးပါမိချော်ရဲ့တုံတော့မတင်မရစီနဲ့ငါရအောင်ရှာပါမယ်ဆိုပြီးမိချော်ချန်တယ်မှပြေးထွက်လာလိမ့်မည်ရွာလမ်းပေါ်ရောက်မှပိုက်ဆံငါးပြားဘယ်နာရှာပါဟုတွေးမိပြီးအကြံအိုက်သွားပြန်လေသည်ရွာလန်တိုင်းခေါင်းခိုက်ဆိုင်ချရင်အပြေလွာစဉ်စားလာရလေသည်အုံးစိန်တို့မောင်ထော်တို့စီကဆိုရနိုင်မလားအိုးဒီကောင်တွေကလက်ကြောမတင်လက်ထဲမစင်းနိုင်လို့အမြဲငွေပတ်နေသူတွေဒါဆိုရင်ကြီးညီတို့အာပြေတို့စီရော
ဟဲ့ဒီကောင်တွေကတလောဟာပဲထုံးခံလွားလေးခတ်လို့အရှုံးပေါ်ထားကြတာဒါဆိုသူစဉ်းစားမိသည်များတယောက်မှငွေမရှိဘူးငွေရှိသူမပါသူခင်ဗျာလဲမိမတယောက်ရရန်ငွေ၅ပြားပဲကလှည့်ရမှာမသိငွေ၅ပြားရှိရင်ကိစ္စကပြက်ပြီနောက်မှဟာဟုတ်ပြီစိန်ပူစိန်ပူစီခဏလှည့်ရမယ်ဟုတ်တယ်စိန်ပူစီကခဏဆွဲမှာပဲဖိုးတင်အားတက်သွားဤစိန်ပူကမိချော်ဤအခင်ဆုံးတငယ်ချင်းမဟုတ်လားထို့ကြောင့်လူနေသည့်ငွေ၅ပြားလောက်ကတော့စိန်ပူထံမှအေးအေးလေးရနိုင်ဤဖိုးတင်ဤခြေလမ်းများတက်သွားဤစိန်ပူအိမ်ကငွေပဲကိုစိန်ပူစိန်ပူအခြေအနေကမငြိမ်မသက်မှုဘသူမှလဲတယ်မစင်မဲအိမ်မှာရှိနေကြဘူးဘေးစိန်ပူဟဲ့ဘသူလဲအိမ်ရှိမှာအာပြေကြီးနဲ့អော်နေတာငါနာမကန်ဘူးဟဲ့ဒေချင်းစိုးတွေရဲ့စိန်ပူတန်ကြတော့ဖိုးတင်အားတက်သွားဤအင်းမြလောက်စကားပြောချူတာနေမှဖြင့်စိန်ပူစိတ်ကောင်းဝင်နေပုံနဲ့ရဤဖိုးတင်ခြေလှမ်းကိုတွက်လိုက်ဤစိန်ပူကသူ့နွားတွေအကြောပြေစီရန်တမရွက်ပြုတ်ရည်များလောင်းနေဤစိန်ပူဘာလို့ငါငွေငါပြားလောက်ချေးပါလားဘာလို့ဖို့တော့စိန်ပူကနွားပေါ်တင်နေတော့တမရွက်များဖဲပြီးနွားစာစင်းရန်ဒစင်လှမ်းယူသည်နောက်ရက်စုပ်ကိုအာရပါရယူပြီးနွားစာစင်းသည်ဖိုးတင်ကသာစိန်ပူရှိနာဆောင်းရောက်ထိုင်ရင်ငါမိချော်ကိုတင်တော့မို့ငွေငါပြားလို့နေလို့စိန်ပူနွားစာစင်းရက်သွား၏မျက်မှောင်ကျုံနေသည်ဖိုးတင်ကသာအာတက်တရောနဲ့ဆောင်းရောက်ထိုင်နေရမှရှိသူကအဲ့ဒါမိချော်ဖေဥဒါကောင်ကြီးကလည်းဈေးတင်လိုက်တာဟာငါချက်တမန်တဲ့ငါလည်းငွေစုတာပါပဲဒါပေမဲ့ငါချက်ပြား20ပဲရတာစိန်ပူနွားစာစင်းတဲ့တောက်တော့ပြန်ကြားရ၏ဖိုးတင်ကမျက်နှာငယ်လေးနဲ့တရွေးမြူချကငါပြားလေးလူနေလူအဲ့ဒါမပေးနိုင်ပါဘူးဟင်စိန်ပူဖြတ်ပြောလိုက်တော့စကားကြောင့်ဖိုးတင်ကြောင်သွား၏နောက်ဆောင်းချောင်းထိုင်ရာမှလုံကြီးကိုပေါင်ရင်ထိဆွဲတင်ပြီးစိန်ပူရနင်းနေမိချော်ကတငယ်ချင်းအရင်ကြီးပဲဟာသူ့စကားကိုစိန်ပူခါထောက်ပြီးအောက်မှာတငယ်ချင်းအရင်ကြီးဆိုတိုင်းပေးရမှာလားငါပြားဆိုတာနင်းမှတ်လို့နောက်ပြီးသူတို့ဘာသာသူတို့လေယူများယူပြီးကောင်းရမယ်ဟာဂျာကမထွားစိန်ပူခါမနာနိုင်ပါစိန်ပူရငါတို့လေမယားယူကောင်းကြမှာဟုတ်ပါတယ်ပြီးရင်ငါတို့ဘယ်သူကောင်းခဲ့ကြောင်းနင့်ကိုငါပြဖို့ပြန်ပြောပြဟာစိန်ပူလက်ထက်ကဒစင်ကဝိကနဲ့ပြန်ဝဲလာ၍ဖိုးတင်လှိမ့်ရှောင်လိုက်ရသည်ကြည့်လိုက်တော့စိန်ပူလက်ထက်မှာနောက်ထပ်ဓမ္မတစ်ချောင်းဟာမလွယ်ဘူးဟာအချိန်လေးမဟာမန်းသိ၍ဖိုးတင်ထွက်ပြေးနေလိမ့်မည်သေနိုင်စကားကိုယဉ်ကျေးကျေးမပြောသူတို့ဘာသူတို့ဆက်ဆော့ချင်တဲ့ဟာကိုများငါ့ကိုတဲလေဖိုးတင်ငါပြားမပြောနဲ့နှပြားမတန်တဲ့ကောင်စိန်ပူဤပီယဝါစာများကရွာထဲပြန်ဝင်နေသည်ထို့တော့မှဖိုးတင်ကမိချော်ကိုတင်နှောင်းပါမိချောင်းမောင်းခတ်လိုက်သလိုဖြစ်သွားရတော့သည်မင်္ဂလာပါဒီနေ့မှာတော့မိချော်ဝတ္ထုဒုတိယပိုင်းအနေနဲ့ဖတ်သွားမှာဖြစ်ပါတယ်ခင်ဗျာငွေငါပြားဖိုးတင်နှုတ်မှဒူရူယူရင်ဂျွာလန်တိုင်းရှောက်လာ၏တောက်အဘတို့ငငယ်တို့ကလို့အုံဒီငပြောဖူးနဲ့လဲလို့ရရင်လဲလိုက်ပေါ့သူကများလဲငွေငါပြားလေးမရှာနိုင်ုံနဲ့မိမမရနိုင်တော့မိတိမထူပါဘူးဟာအဘကိုပဲတခါပြန်ပြောအောင်မစိတ်ပိုင်းဖြတ်ကအိမ်ဘဲသူသာခြေဥပြန်လှဲလိုက်သည်အခန့်တင်ပင်အိမ်ရှိကပြင်းတွင်အဖေနှင့်အမေကကပြင်းစွန်းတစ်ဖက်စီတွင်ကြောချင်းပေးကစီဗိုလေးကိုစီနဲ့ငေးရှင်ရငေးနေကြသည်ဒီမြင်ကွင်းကအမြဲမြင်နေကြမြင်ကွင်းဘယ်တော့အခါမှသူတို့နှစ်ယောက်မျက်နှာချင်းဆိုင်နေမရှိဖိုးတင်ကသူ့ဖေရှိမြေပြင်မှာဆောင်းကြောင်ထိုင်ရင်အဘသူ့ဖေကငုံ့ရပြီမကြည့်ငါပြပဲလူတော့တာအဘရမပြီးဘူးသူစကားစသည်နဲ့အကြောင်းသိနေတော့ဖခင်ဥဖိုးထဲကချက်ပြောသည်နောက်အတန်ကြာညီတဲ့ပြီးမှနင့်ကိုသူ့သမီးနဲ့ပေးစားအောင်ငါရှေ့မျက်နှာနောက်ထားပြီးဘလောက်အပေါင်းပြောခဲ့ရတယ်ထင်လဲငရှင်မြုံထောင်ရင်ကြီးသွားဟန်လွဲ
ဖျက်ပျော်ခဲ့ရသည်ကိုပင်ရှေ့အဆကနောက်တွင်ကားလီပြီးဘိုးထင်ထိုင်ရာမှထလိုက်သည်နောက်သူကြည့်ကြည့်ပါအောင်ဆုထားသည်များဗိုက်ဆံအားလုံးဖျားစင်ရှေ့သွားတင်လိုက်သည်ပြီးနောက်ရွာလန်းစီသို့အိမ်တွင်မနာအားသည်ငွေငါးပြားအရှာထွက်ရပြုံမီမိမယူရင်ငွေဘယ်သို့ရှာမှန်းလည်းမသိအီးများတော့ငွေကိုလည်းမိသူမှရေယုံကြည်ကြည်ခဏလှည့်ပေးမိမထင်စင်စားရလွန်၍ဘိုးထင်ကောင်းပြီပင်တောက်လူပြီကောင်းပြီကောင်းပြီဟာဟုတ်ပြီကိုရင်ငှက်တော်သေးတော့ကဂရုခတမတ်တော့ထပ်ပြီးလိုက်တာပဲဒါကိုဦးကောင်းလေးမိရှုလိုက်တော့ဒီတမတ်ကကြံခဲ့မှာပဲဟုတ်တွင်မိကကိုရင်ငှက်တော်ကိုတကြုံခဲ့သည့်ရွာဝါသို့အပြင်နှင်လိုက်သည်ဟီဟီတမတ်ဆိုတော့မိချော်တင်တော်ပြီးယာနစေအောင်ပို့မယ်အောင်ကျော်တို့ကိုမင်္ဂလာဦးညပင်ကြရီအဝတိုက်လို့ရတပတ်သူ့တွင်နေသူပြောသွားသည်ဒီကြံသူများဥသွားလို့မဖြစ်ဘူးတွင်ရင်မြန်နေသောအဟုန်ကိုထမြင်လိုက်သည်ကိုရင်ငှက်တော်ဤနေရာလေးမှာပြပုံတီးဖိုးတင်အယူတရားလိုပြများကိုဖွာ၍ဖွေရှာလိုက်သည်ငွေတမတ်ငွေတမတ်ပါဇက်ကတတို့ယူရင်ရခင်ညီကိုရင်ချပါမှာချစ်ခင်ရသောနှစ်တော်ဤခနာကူမှဖြစ်သောပြာများကိုဖြဲကရှာနေမိသည်သို့သောခနာကူပြာများလူ၍အယူကြီးလိုသာဖြစ်သွားသည်သူရှာသောငွေတမတ်ကမတွေ့ကံကူကငွေရှာလေပြီအာဖိုးထင်တော်သားတကြီးတန်ကုန်ချစ်အော်မိသည်ဒေချင်းစိုးတွင်လူကိုမိရှုံနေမကဘူးမတာပါဇက်ကဂရုခတမတ်တော်မရှက်မချောက်နှိုက်သွားသည်တောက်မှန်တော့သူကိုယ်တိုင်လည်းမတာပါဇက်ကဂရုခကိုနှိုက်ဖို့ပင်သို့သောသူထက်အကြံဥသောသူများနှိုက်သွားခြင်းကိုမခံမရနိုင်ဖြစ်နေမိလေတော့သည်လူလုံမသားတွေလူလုံမသားတွေနောက်ခါများကားလို့ကတော့ခိုးထင်ဆဲဆိုတဲ့မိုးမှုန်နေနေကစောင်းနေပြီခိုးထင်ငါပြာမရသည်စိတ်မှုပြောသလိုသူကြီးငါပြာမပြောနေနှပြာမတန်သည်မိရွယ်ပါပဲသူ၏ခြေလှမ်းကရွာတောင်ပိုင်းရှိကိုလူကောင်ထန်တော်ပဲရောက်သွား၏မှန်တော့သူမူရရခြင်းကိုကြိုက်နေတတ်သူမဟုတ်ဟာဖိုးထင်မလာစဘူးလာထူးလို့ပါလားဧကနာပြောလာတဲ့နဲ့တူတယ်ဟဲ့ဟဲ့ဥလူကောင်နှုတ်ဆက်စကားကြောင့်ဖိုးထင်ပိုရိပ်စိတ်ရှုပ်သွားရ၏ဘာမှပြောမနေနဲ့ဗျာတမြူတာချအေးအေးလာပြီးငါကောင်ရင်ခဏဆောင်သိပ်မိကြလိုက်ပါဥလူကောင်ပင်ကြရည်တမြူဖိုးထင်ရှိလာချသည်ဖိုးထင်ဘာမှမပြောဘဲထိုင်ရင်အိုးကိုမာ၍ဒရဂျန်မောတောက်လိုက်သည်သူ့ကိုကြည့်၍ဥလူကောင်မျက်လုံးပြူသွားကဖိတ်ကောင်ရဖြည်းဖြည်းမော့ပါဟာမင်းဟာကြိုးရင်ငတ်နေတဲ့အတိုင်းပဲနောက်တမြူပေးစမ်းပါဥလူကောင်လက်ထံတွင်ဆွဲထားသောထိုင်ရင်နောက်တမြူကိုဆက်ကနေဆွဲယူလိုက်သည်ပြီးနောက်ထိုင်ရင်အိုးခေါင်းဆွတ်တော်မိတိုင်းမော့ချလိုက်သည်စေလုရှာမှုများပျော်ရှင်မှုများအလိုမချမှုများခိတညင်တဲ့သွားရလေသည်ချက်ချင်းဝမ်းပိုက်ခဲ့ပူပြီးရီဝဝေဖြစ်သွား၏ဥလူကောင်ကသူ့လို့သူ့လို့နေပြီထန်တဲ၌လဲဟိုဘက်ရွာမှမောင်ကန်တို့ဖွဲ့နှင့်သူတို့ရွာကသူရချိုးမှတ်ကြီးတို့အုပ်စုသာငါဗျာငါဗျာဘယ်နာကရှာရပါဒေါသစိတ်ကလှက်ကနေပြန်တက်လာသည်ထိုင်အိုးကိုဆက်ကနေမှပြီးအာရပါရမောချလိုက်ပြန်သည်ထိုင်တွေကရေလောင်းချိုးလိုက်သလိုသူ့တကိုယ်လုံးစီးကျသွား၏မူရမှုကဒေါသအိုးကိုဆွလိုက်သလိုဖြစ်သွား၏ထိုင်ရင်မြူအိုးကိုခွန်းကနေပေးသို့ပြစ်ခွဲလိုက်သည်ထိုတန်ကြောင့်အာလုံးမျက်လုံးကသူ့ထံစုပြုံလာကြသည်ဟေးဘက်ကောင်မိုက်လေကွာမိုက်တဲ့ကောင်ထွက်ခဲ့စမ်းဖိုးထင်ဦးရိုင်းလေပြီမတက်ထရရရင်လုံကြီးကိုတူတူပြင်ဝဲသည်ရုတ်ရက်ထရလိုက်သောအချိန်ကြောင့်မိုက်ခနဲဖြစ်သွားတော့လေသူကိုယ်သူပြန်ထိန်လိုက်သည်ထရရတစ်ချိန်တို့မော့ထားသောအချိန်ကြောင့်အာလုံးမှုန်ဝါနေသည်ဖိကောင်တွေမကြားရဘူးလားမိုက်တယ်ဆိုရကောင်ထွက်ခဲ့စမ်းမှတ်ကြီးတို့ကတရွာနေသားဖြစ်၍မတုံလှုပ်တော့လေတစ်ဖက်ရွာမှမောင်ကန်တို့ဘက်ကတော့သူတို့ကိုရည်ရွယ်ပြီးပြောသည့်မှတ်ပြီးလှုပ်လှချာချာဖြစ်သွားကြ၏ဟေကောင်ဖိုးထင်ရမင်းမနေလေအေးနေစမှာဘာရီအာကျင်နေရတာလေဟေကောင်လေ
မင်းတို့ကိုစိန်ခေါ်နေတာကွာမင်းတို့တတိမရှိကြဘူးလားဝလာတဲ့လုံကြီးရင်ရှားလိုက်ကြပါလားဖိုးတင်ကရိုင်ထိုးရိုင်ထိုးနဲ့ကြမ်းနေပြီမောင်ကန်တို့လည်းတီးမခံနိုင်တော့ဒီရွာတွေသာမှတ်ကြည့်လို့ပင်ဖိုးတင်ကိုစောင့်ကြည့်နေပြီကဲမင်းပြောသလိုတတိရှိတယ်ကွာဘာလို့ရှင်လို့လဲမောင်ကန်တို့ဖွဲ့ထလာသည်အနောက်ကမှတ်ကြည့်ဖို့ဖွဲ့ကလည်းအလစ်တွင်လက်ဝင်သွေးရန်ပြင်လေပြီဟာဟာအဲ့ဒါမျိုးမှကြိုက်တာဒီမှာမင်းတို့ငါကိုစိတ်ကြိုက်နှံဟောဒီမျက်နာကြီးကိုစိတ်ကြိုက်နှံငါပြပဲပေးငါပြပဲအဲမောင်ကန်တို့ခြေလှမ်းများရက်သွား၏ဖိုးတင်ကသူ့မျက်နာတစ်ဖြောင်းဖြောင်းရရင်ပြောသည်ဒီကောင်ယူများကြီးသွားသလားမသိဘူးသူ့မျက်နာကိုစိတ်ကြိုက်နှံပတ်စံငါပြပဲပေးတဲ့ငါလုပ်လိုက်လို့စုပ်ပြတ်သွားတော့မယ်မောင်ကန်တို့ဘက်ကတရားနည်းလက်မကျတော့ဖိုးတင်စကားကြောင့်ခြေလှမ်းပြန်လှည့်သွား၏ဒါကိုကြည့်ပြီးဖိုးတင်ပို၍ဒေါသထွက်သွားကအေးငါပြဖို့မင်းတို့မနှံ့ရင်မင်းတို့ကငါနှံ့ပြီကွာကြာဟုအော်ကမောင်ကန်တို့ဖွဲ့တဲ့ပြေးဝင်သွား၏ခဏတွင်ဥလူကောင်ထန်တော်တဲ့တဖြောင်းဖြောင်းတခွန်းခွန်းညီတံများကြာရ၏ငကိုတံမာလာတော်ဖိုးတင်ကိုမောင်ကန်တို့ဖွဲ့မနေလုံယူနေရသည်သိမကြပါတခွန်းခွန်းညီတံနှင့်တူဖိုးတင်ဥကောင်ဖုံးတထောင်ထောင်ဒီပြေမောစိုက်ဆင်းသွား၏။နဘူးမသွေးများလဲငါနှုတ်ကိုစူဆင်းလာသည်။သူမြင်ရသောမြေပြင်ပေါ်ဗလာချင်းချီရမြားပြဖြတ်သွားသည်ကိုမြင်ရ၏။သူ့ဥကောင်ရှိတဲ့ငါပြစီလေးတစ်စီးပြုတ်ကျလာသည်။ဖိုးထင်ဝမ်းသာအယပြုံးလိုက်၏။သို့သောလူကလုံလုံမထနိုင်တော့မြင်ရသောငါပြစီလေးတဖြည်းဖြည်းမှုန်သွားသွားလေတော့သည်။အာကျွတ်ကျွတ်ဖိုးတင်သတိပြန်လဲသည်နှင့်သူ့မြင်အာယုံထဲတိုးဝင်လာသောငါးပြားစီလီတစီအလလာကောင်းထဲတွင်လည်းအုံခဲပြီးမျက်နှာတစ်ခုလုံးရောင်ကိုင်းနေသည်ဖိုးတင်လက်ကလေးထွက်လာပြီးငါးပြားစီကလေးကြစ်ကြစ်ပါဆူလိုက်သည်သူ့လက်ထဲတွင်ငါးပြားစီအပြင်မျက်ပင်တွေရောမြေခဲတွေပါပါလာ၏ဖိုးတင်မလွတ်တော့ဟာဟာဟာဖိုးတင်ဝမ်းသာအရာရေလိုက်သည်ဘက်နဲ့လေလူစန်းကောင်း၏သတိရပြီလားထန်းနေပိုင်ရှင်ဥလူကောင်းတန်မျိုးလုံးတစ်လုံးကရောင်ကိုင်းပြီးပိတ်နေသည်မို့တလုံးထဲသာမြင်ရ၏အာကျွတ်ကျွတ်ကျွတ်ထမင်းတွေကမြင့်လွန်နေသည်ထုံမြင့်သောထမင်းထိတ်မှပင်နေလုံးကြီးကပုံမြင့်အောင်နေရာယူနေလိမ့်မည်ဥလူကောင်းနှင့်ထမင်းနှင့်နေလုံးအစင်လာမြင်ရ၏အလားကျုပ်ကျုပ်ဘာဖြစ်သွားလဲဥလူကောင်းဥလူကောင်းသူ့ကိုတေချာငုံကြည့်ကဘာဖြစ်ရမှာလဲကွာမင်းမဲငါပြဖို့နှံ့ဆိုပြီးဝင်လုံးလာလေဟိုကလည်းတဝါကိုနှံ့သွားတော့တာပေါ့ငါပြရောတန်ရင်လာဗျာဟာတန်ပါငါဆိုပြား20လောက်ပြီးမှာဟာဟာဟာဖိုးတင်လှက်လိုက်လေလေရည်သည်သူခမများအတော်ပြောနေပုံရဤအေးမင်းကတော့ရင်နိုင်သေးတာပေါ့ငါမှဟိုကောင်တွေလှုပ်ချက်လွန်သွားပြီးတော့မှတ်နေတာခဏခဏထထအမ်းမမင်းသက်ရှိသေးပါလားဆိုပြီးတက်ပြင်းချနိုင်လားဟာဟာဟာဖိုးတင်ဖလဲနေရမှမထားသေးပဲသဘောကျစွာရည်သည်ဒီမှာလက်ကမ်းရင်ကျုပ်ကိုတွဲထုပေးစမ်းပါဦးဥလူကောင်ရသူကမေးသောလက်ကိုဥလူကောင်ကယူ၍ထုပေးသည်အလဲလဲနားရင်နားရင်ဖိုးတင်မနေအာယူထားနေရသည်ဂျိုးဆောင်ကလည်းနားမြက်လုံကလည်းနားမိဖျားကလည်းနားနန်ကြာကလည်းနာနေမှုဘယ်နေရာကိုစမ်းရမှမသိနေစမ်းမအောင်ဖိုးထင်ရဗကိစနဲ့မင်းဟိုကောင်တွေကိုစိန်ခေါ်ပြီးငါပြဖို့အနှံ့ခံတာလေစိတ်ကြီးပေါက်လို့လားဖိုးထင်ရဲ့ရင်ဥလူကောင်မခုံကိုလှမ်းဖဲလိုက်သည်မိမတောင်းဖို့ဗျမိမတောင်းဖို့အဲ့ဒါကိုငါပြလို့နေလို့ဟင်မိမတောင်းလို့ဟုတ်လားဘသူကိုမိချောမိချောตาข่องตมิมิฉอล่ะหุบปะหิหิอุลุกาญเม่มองจုံตวายฮากองยามิฉอกะคูมะอะแตบะลอกซิโลเลอาหายัวยีจี้เดหนึ่งแทกะตุมวยดาเบ่เนเงร้อมาเลยัวยีจี้เดหนึ่งวาข่องล่ะวาข่องล่ะโซยีจี้เดหนึ่งพี่รอซะบะโปจาเดหนึ่งพี่หิงลีตะซันซုံเนเนพี่หิงยัวไถญาเมမိုးချိုးပြစ်ခင်ရတဲ့နှင့်
ဖို့ထင်စိတ်မရှိတော့ကဲကိုဘသာကိုဆက်တွက်နှင်တော့ဗျာကျုပ်သွားပြီဆိုကထွနှင်ထွနှင်နှင်ထန်တော်ထဲမှထွက်သွားလိမ့်ဒီခဝဝေရောင်းမှဥလူကောင်ကဟိတ်ကောင်ဖို့ထင်ဒါဆိုမိချော်က18နှစ်ကိုလာပိုင်လေးစုံသေးတဲ့ဗျာနော်အုတ်ထားစရာမလိုတော့ဘူးသူ့ဘသာမှဲ့နေပြီဟီဟီဖို့ထင်ဘာမှလက်မပြောတော့သူဤဒီယူဆွနေတော့ခြေလှမ်းကအေးအမြန်ရောက်ရန်သာနေကထန်တပြားကြော်လီပြီတွားရင်လာရင်မိသားစိန်တို့ခြံထဲမှာအုံတိတလုံးတက်ခူလိုက်သည်ပြီးနောက်တကြီးဥကြောက်ခြံထဲမှာငပြောတခိုင်ဝင်ချိုင်လိုက်သည်ကတော့ဝဲလို့ရန်ဖြစ်သည်ဘျိုးတကြီးကတော့ဝဲလို့ဖို့ငပြောတခိုင်ခုတ်သွားရော့ကတော့ဝဲလို့လို့ပတကြီးအိမ်ကဘာမှပြန်ထူးတဲ့မကြရှိမြာတော့ကရှိနိုင်ကြီးပြောစရာမလိုရေးပြန်မပြောချင်တာဒီရွာမှာကကိုချန်နဲ့ရှိရဘာဆွတ်ဆွတ်အလကားဖို့ထင်ငပြောခိုင်ကြီးထန်းအုံဒီပိုက်ကထော်နေထော်နေရှောက်လာသည်ကိုွေးဖို့ထင်ကိုွေးဖို့ထင်ခေါ်တန်ကြား၍ဖလှက်ကြည့်လိုက်တော့မိညံ့မောင်ဒေါ်ခွေဒေါ်ခွေကသူ့ကိုအမိပြေးလိုက်လာ၏ကြောက်ကြရဲဗျဖို့ထင်ဘာမှပြန်မပြောပဲချစ်လန်းကိုသာမှန်စီကိုွေးဖို့ထင်မာယီမိချောကိုတင်တော်မှုငါပြလို့လို့ဆိုဖို့ထင်ဒေါ်ခွေကိုဇွေဆောင်ကြည့်သည်တရလုံးမှာဘယ်နေရာပါဖြစ်တာဆိုဒေါ်ခွေတည်သည်ကျုပ်မှာလဲမမိညက်ကိုပြုစဘာလိုက်ထံပေးတော့ကပိုက်ဆံရဲ့ရွာထိတ်နှက်ကိုမှာအကြီးလေးစိန်တင်ရေရာခြေလုံးကနှိုက်ထားတဲ့ပိုက်ဆံရဲ့ပေါင်းရင်ငါပြတော့ရှိတဲ့ဗျဖို့ထင်ခြေလံတုံသွားသည်ခုချိန်မျိုးမှာငွေငါးပြားဆိုတာမျိုးကနေတာမှတ်လို့အဲ့ဒါဗျာကျုံမလေးငွေအားဖြစ်နေတော့ဂွိဖို့ထင်ကိုပေးလိုက်ရင်ကောင်းမလားလို့တကယ်အဲတကယ်မင်းတကယ်ပြောရလားဖို့ထင်ဝန်သားသွားဤဒေါ်ခွေကသူ့ခွင်းတိုင်းထားသောလုံကြီးတောင်းစုံတွင်ရာဘာနှင့်ချီထားသောပိုက်ဆံများကိုထုတ်လိုက်သည်ပြားစီကလေးငါးစီဖို့ထင်မျက်လုံးများတောက်ပသွားသည်ဒေါခွေစေတနာကောင်းပြီထင်မှာယော့ဒေါခွေကသူ့လက်ထဲငါးပြားကိုဖို့ထင်လက်အယံပြင်သည်ဖို့ထင်လက်ကမ်းမှာနေုံဒီလိုတော့မရဘူးလေအပေးယူကရှိုံမကိုဖို့ထင်လက်ကလေလေတန်နေသည်ဘာပေးယူလဲဒေါခွေရပေးမပေးအရှင်ကြီးပေးစမ်းမှာဒေါခွေကောင်းခါသည်ဘယ်နဲ့ရမှာတော့ငွေကရှာရခက်တဲ့နဲ့ဒီတော့ဒီလိုလေဗျဒီငါဗျာကျုပ်ပေးလိုက်မယ်အင်းအဲ့ဒီတော့ဂွီဖိုးထင်မိုင်းမိချော်နဲ့ညာပြီးရင်ကျုပ်ကိုငါဗျာကိုပေးချောင်းအင်းဖိုးထင်ဘာပြောရမှမသိဖြစ်သွားသည်ပြီးနောက်နောင်ခါလာနောင်ခါစီသဘောဖြင့်အေးကွာငါဗျာကိုတဝသာလာချောင်းကွာမင်းကငါပေးချောင်းမယ်ဂရိနော်မိုင်းချော်ကတိတ်ကတ်တတ်တာအဲ့ဒီချိန်ကျရင်မကတ်တတ်ပါဘူးကွာအခုငါနာပြရဖို့ရည်ကြီးတယ်။ယော့ဖို့ထင်လက်ထဲဒေါ်ခွေပိုက်ဆံများထပ်ပြီးသည်ဂရိတီစီနော်မတီလို့ကကျုပ်မရရအောင်ချောင်းပြီးတရွာလုံးမောင်းခတ်မှာဟုပြောရင်ရွာထိပ်ဖက်ပြေးသွားလေသည်ဖို့ထင်အာရပါရပြုံးဖြစ်သွား၏ဘွဲကကားပင်မကပြရသည်ကြည့်ချင်သူကဇေယံတတ်သွားပြီးပြီကပြင်းတစ်ဖက်စုံစီတွင်ကြော်ပီထိုင်ငင်းနေကြသောမိခင်နှင့်ဖခင်ကိုနှုတ်ဆက်အားအင်းရောက်တည်နေဖို့ထင်ဟာနေသည့်ဝံကိုမရှင်းချောက်ဟင်းနှင့်ထမင်းများတွတ်သွင်းလိုက်သည်ပြီးမှပါလာသည့်ငပြောနှင့်အုံများကိုလေမန်းကြီးတစ်ခုတည်းထည့်လို့ကတော့ဝယ်ပြင်သည်နောက်သူစုထားသည့်ပိုက်ဆံငါးချက်တမတ်ကိုလေမန်းထဲအသေးချာစီရင်ထည့်သည်ပုံနေသောငါးပြားကိုတော့လုံကြီးတဲ့လိန်ချစ်ထားလိုက်ဤငါးပြားကလူကမဲကသုံးဖို့အစင်းင်းပြေမှာကတော့ဝယ်ကြီးရွက်ပြီးအိမ်ပေါ်မှာဆင်းချလာလေသည်ပြီးနောက်ကပြင်းစိုးနှစ်ဖက်မျှထိုင်နေသောအဖေနှင့်အမေရှိဆောင်းကြောင်ထိုင်ကြီးအဘအမေမိချော်ကိုတော်တော်မှုကတော့ဝယ်ပြီးပြီဗျဟီဟီမယောက်လုံးကဘာမှပြန်မပြောပဲဗတ်မွေရွက်ဆေးလိပ်သာတွင်တွင်ဖွာနေ၏ခိုးထင်ကတော့ဝယ်ရွက်ဆောင်းကြောင်ထိုင်နေရာမှာရှေ့နေငယ်တို့ကအဘအမေသူစကားစာမိကြံလို့ရှိသေးသူမိခင်ကဖက်စလိကြီးကြံပေါ်ဆောင်းဒီအောင်ကြီးပြစ်ချပြီး
တဲ့လေဒီကမိဘတွေကိုရွာကဝိုင်းရိုက်အောင်လုပ်နေပြန်ပြီဟင်ဘာဖြစ်လို့လဲအမေခေါကသဘောမတူတော့ပြန်အောင်လားသူ့မိခင်ကသူ့ပဲလှည့်လာပြီသဘောတူပြီးသားနင်ခုသွားတောင်းမှရိုက်ခံရမှာဘာဘလို့နင်သွားတောင်းတဲ့အချိန်ကိုကြည့်ဟုတ်နေခင်ကြော်လို့နေတောင်ဆောင်ပြီဒီချိန်မျိုးကမုတ်ဆူမတို့တခုလက်တို့ကိုတောင်းရတဲ့အချိန်ဒီချိန်ကြားမှာသူတို့တမိပြိုလေးကိုသွားတောင်းရင်မုတ်ဆူမတခုလက်လို့သဘောထားလို့လာလို့ဆိုပြီးဝိုင်းရိုက်မှာဟုတ်တာဖိုးထင်တက်ပြင်းချလိုက်သည်သူမိခင်ပြောတာအမှန်ပဲမုတ်ဆူမတခုလက်ဆိုရင်နန်းနေခင်မင်္ဂလာမပြုရအပြုလူပြုဆိုရင်အပုတ်ချေမင်္ဂလာမပြုရဆိုသည့်အစဉ်လာကရှိနေပြီကိုထို့သောမှမပြုလင်ရွာနာသည်ဆိုပဲဖိုးထင်အာပြုရွက်ထားသောကရော့ဝဲကြီးရှေးချလိုက်သည်နောက်မှစက်ဖြည်းဖြည်းနှင့်အမေမနေ့ပြန်မိချော်ကိုကျုပ်ငါးချက်တမတ်နဲ့တောင်းပြီးရင်တပါတယ်သူ့ကိုအိမ်ခေါ်လာလို့ရလာရင်တဲလီမိမတောင်းတာများရော့ရင်ပတ်ဆံပေးပြီးဆွဲခေါ်လာလို့ရအောင်နွားရောင်ဝယ်လုပ်နေတယ်များမှတ်နေလားနေကောင်ရက်သားရွေးမင်္ဂလာဆောင်ပြီးမှရမှာပေါ့ဟဲ့ကောင်းလေးရဲ့အခုပိုက်ဆံပြီးအခုခေါ်ဆိုမိချော်မပြောနဲ့နင့်မိလင်းတော့မရဘူးသူ့မိစကားကိုကပြင်းစုံးတွင်ဟိုဘက်လှဲ့ဆီလိဖွားနေတော့သူ့ဖေကပါဟုတ်ပါငါတော့မရဘူးဘိုးထင်ကြီးကကရော့ဝဲတဲ့စီထက်ထားတော့ငါချက်တမတ်ပေါ်ရောက်နေစိတ်ထဲမှာလေဟုတ်တာငါမိလင်းဆိုတော့ငါဖေပေါ့ငါဖေတော့မရမှာတော့မိချော်ဆိုဝေးရောမကြီးရွယ်ပဲဖိုးထင်ကရော့ဝဲကိုလက်ရွှေ့နေမိသည်အတန်ကြာမှကရော့ဝဲကိုတရုတ်တည်းခေါင်းမပြန်ရွက်ကအိမ်ပေါ်ပြန်တက်သွားသည်အမလီဖြစ်နေလိုက်တာယူကြည့်ပြင်းလာငါတို့သာကြည့်မျက်နှာချင်းကိုဆိုင်ချင်တာမဟုတ်ဘူးဒါကြောင့်ကလေးနေတာမိခင်နဲ့ဖခင်တို့စကားကကပ်ပါလာသည်အိမ်ပေါ်ရောက်လဲဘာမှလှုပ်ချင်ကန်ရင်စိတ်မရှိပဲကရော့ဝဲကိုတွေ့တွေ့ကြည့်ကြည့်ကဂုံကတော့နေမိသည်နောက်ကရော့ဝဲမှာဩမီထုတ်ခေါင်းလှုပ်ရင်အတွေ့နယ်ချက်မိသည်တောက်မောင်ကန်တို့အဖွဲ့ရော့နေခဲ့ရင်မနဲ့လင်းအားကြီးထားနိုင်တော့ပါရဲ့အဲ့ဒါဆိုဟီဟီအေးလီမိချော်တင်တော်ပြီးနွားလို့တပါတယ်ဆွဲခုတ်လို့မှမရတာတရက်ကလေးနောက်ကျလေဘာမှမထူးပါဘူးလေဖိုးထင်အတွေ့များရောက်ရဲ့ခဏဤမိချော်စီရောက်လာကိုရင်နှက်တော်စီရောက်လာငါချက်တမတ်စီရောက်လာမောင်ကန်တို့စီရောက်လာငါပြားစီလေးတစ်စီစီကိုရောက်လိုက်နေချုပ်ရက်ခန့်နေလေသည်နှံခန့်ထားသည့်နေရာများကလည်းဟိုနာနာတလူဒီနာနာတလူနေဝင်ဦးစကာလာကိုရောက်ပြီတောက်ကာလာကြီးကမကောင်းနာကလားဘုံကြီးကိုကတော့ဝဲတယ်ပြန်ထက်ပြီးကောင်းနေကြဝါစခွက်ကိုဆွဲယူလိုက်သည်ဘိုက်ကလည်းအင်တာဗျူးမှုခေါင်းထဲ၌မိချော်ကြောင့်စဉ်းစားမိသည်မိချော်တို့ကအဖေတခုသမီးတခုမိချော်မိခင်ဒေါ်မီကလပုံကရွာစွားဘိုးကြသည့်နှစ်ကပင်ဆုံးချပြီးဒေါ်မီကလပုံရှိစဉ်ကစူဆောင်ခဲ့သည့်ငွေကြီးကမနေလှဒေါ်မီသာစုလုံးအလုပ်လုပ်နိုင်၍စုနိုင်ခဲ့သည်မဟုတ်ပါလားအမှန်တော့မိချော်သည်တထေးမလေးပင်မနေ့ပြန်ဆိုတထေးမလေးနှင့်သူညာတော်မီတိတ်မကြခင်အချိန်တွင်ဂလုကလောအတံများအင်္ဂလိပ်စီမှစီညာလာပြီဖိုးထင်ဇေယမင်းစည်းစိမ်ခံစားနေလိမ့်မည်သူ၏အမိနှင့်အဖကတော့အင်္ဂပြင်း၌ဗန်ပွေရွက်ဆီလိတလိစီနှင့်ကိုစီငေးနေတော့ဒိုင်းနဲ့ကျေလောင်သောတနတ်တန်ကြာသည်နှင့်ဖိုးထင်လက်နူလာသည်ဘာသာရင်းနဲ့ဟာအိယာမနုံနုံချင်းမို့ဘာဖြစ်မှမသိပဲကြောင်စီစီတိုင်တိုင်စတိုင်ထွက်ပေါ်လာသောအတန်းကြောင့်ဖိုးထင်စောင့်ကြောင့်ထိုင်မိသည်လူများ၏ပြေးလွှားနေသောခြေတံများဖိုးထင်ကြောင်စီစီနှင့်ထိုင်နေတော့ကြွားတဲ့ဓမြဝင်လို့ပြောဓမြဝင်လို့ဟင်အကုန်သည့်ဒေါ်ခွေ၏အော်သံဖိုးထင်ကမန်းကရန်အိမ်ရှိပြေးထွက်လိုက်သည်ရွာသူရွာသားများအော်ဟစ်၍ဥတ္တဟုပြေးလွှားနေကြသည်ဓမြဘယ်ဝင်လာလဲကြွားထဲမှဖြတ်ပြေးလာသူတယောက်ကိုဖိုးထင်အလောတကြီးမေးလိုက်သည်ဥဒကောင်တို့အိမ်ကိုဝင်လာဥဒကောင်တို့အိမ်ဟာဖ
ဟုတ်တယ်ခေါင်းနှံကြည့်သွား၏ဥတာခေါင်းတို့အိမ်ကြီးမိချော်တို့အိမ်မင်မဟုတ်ပါလားအနီးနားတွေ့တော့ဒုတ်ပိုင်းတစ်ပိုင်းကိုဆွဲ၍အလောတကြီးပြေးသွားသည်ဟဲ့ဟဲ့ဖိုးထင်အရင်မသွားနဲ့ဒိုင်းဟဲ့ဘလုတ်တို့အများတကတားနေသည့်ဂျာကဖိုးထင်ပြေးထွက်သွားသည်နှင့်အထက်ပါတန်များနေသူနံမင်းနာတစ်တာမှတိခေါစားများခွာထွက်သွားလည်သည်မို့ဖိုးထင်မြေပြင်ပေါ်ပြားနေအောင်ဝှက်လိုက်မိသည်အဘရေအဘဒီမိချော်ဤဘုဒ္ဓံဖိုးထင်ထသောရကောင်းလို့ဝဏ္ဏရာကောင်းမှုဖြစ်နေ၏တေရှင်တဲ့ကောင်းတွေလိုက်ခဲ့စမ်းမင်းတို့မိမတွေအားလုံးမုတ်ဆူမတွေဖြစ်စေရမယ်မျက်နာကိုလူမမြင်အောင်စီးနှောင်ထားသောလူလေးငါးချောက်ကအော်ဟစ်ကြေးမောင်းရင်ကြွားပြင်ဖက်ပြေးထွက်သွားကြသည်ကြောင့်မလို့ထိုတန်ကိုဖိုးထင်မှတ်မိတယ်လို့ဖြစ်နေသည်အောင်မလေးအဘကိုကယ်ကြပါဦးအဘကိုကယ်ကြပါဦးဓမြများလဲအတော်လှန်သွားပြီမိချော်၏ငိုတန်ကားလည်းစူနေပြီမို့ဖိုးထင်မိချော်တို့အိမ်ပြေးတက်သွားလိုက်သည်အောင်မလီအဘကိုကြည့်ကြပါဦးဟာတို့ရိုင်နဲ့လဲနေသောဥတာခဖိုးထင်ပြေးသွားမိသည်ဘယ်နေရာထိသွားတာလဲဟီးပောင်ရင်းမှာနေမမြင်ဘူးလားဟီးမိချော်ကငိုရင်ပြောသည်ပောင်ရင်းမှာဆိုတော့အသက်တော့မသေးနိုင်သို့တော့ဆိုရင်ဖွယ်ရှိသည်လာကြပါဦးမျိုးလာကြပါဦးဒီမှာဥဒါကောင်ကြီးတနတ်မှန်လို့ပြောဖိုးထင်ကြီးတန်လုံးချစ်အော်တန်ဓမြများရွာပြင်ထွက်ပြီးမို့ကြွားသားများအရှူရှူအိမ်ပေါ်ပြေးတက်လာကြသည်နောက်ဒဏ်ရာကြောင့်မိမျောနေသောဥဒါကောင်မူအံ့အသင်းစွာကြည်ကြသည်ဒီတိုင်းကြည်နေကြတော့မလားဒီတိုင်းကြည်နေကြတော့မလားဗျာဆေးဆေးစရာဥပ္ပောစာမရှိဘူးလားလောက်ကြပါဦးအေးအေးရှိပါဖိုးထင်မိကြမှာကြောင်ကြည့်နေသောဥပ္ပစာလူကြားထဲမှာဒိုးထွက်လာသည်ဥဒါခေါင်သာဆောင်းရောက်ထိုင်၍ဒဏ်ရာရသည်ကိုကြည့်သည်ဒဏ်ရာကသွေးမတိတ်သေးလို့ပါဥပ္ပစာရဲ့ဘယ်နဲ့လို့ရမှာလဲဥပ္ပစာတက်ပြင်းချသည်ဒီတရားမျိုးကငါလဲအခုမှမြင်မှုရဆိုတော့ဘယ်နဲ့လို့ရမှာမသိဘူးဒဏ်ရာသွေးတက်အောင်တော့လုံနိုင်ရဲ့ပျောက်ဖို့ဆိုတာကသူစကားကိုအလုံးနာဆွင့်ကြသည်ဂျွာကြီးတက်ကူမှဖြစ်မယ်ဟာဒီဒီအဘရဲ့အဖြစ်ဆိုလာရဲ့ဘာရဲ့မိချော်ရဲ့ငိုတန်းပြန်စီညံလာ၏ကဲဂျွာကြီးသွားဖို့ဆိုတာကဘယ်နဲ့လုပ်ရမှာလဲဘယ်လိုသွားမှာလဲလှင်းနဲ့သွားရင်တော့မုံမတိန်ခင်ရောက်နိုင်ရဲ့ဒါအမြင့်ဆုံးလမ်းပဲဂျွာကြီးရောက်မှကျွမ်းကျင်တဲ့သမားတော်တွေနဲ့အတပြပီးကူကြဟီးကျုပ်တို့ရှိတာဟိုတရောင်းသားသမီးတွေလူသွားလို့ဂုံကြီးတော့ဘာနဲ့သွားကူရမှာလဲဟီးဟာမိချော်ရဲ့ငိုတန်ကစိုးနေစရာချစ်ချုပ်စုထားသမီးလေးဟိုသေးချင်းစိုးသမီးများယူသွားပြီဆိုတော့ရွာကြီးမိတို့သွားမိနီနေုံနေုံမိချော်ငါမနေကိုဟိုလေအဲဟိုလေငါချက်တမတ်ရှိတယ်နေယူသွားနှင်းဖိုးထင်စကားမိချော်ကအာကိုကြီးဖိုးထင်ကိုမော်ကြည့်သည်ခဏဆောင်မိချော်အဲလှစိတ်ကပဲဆောင်ငါငွေပြန်ယူလိုက်အောင်မယ်ဆိုကအိမ်ပေါ်မှာဝုန်းငနဲ့ခုန်ချပြီးသူ့အိမ်ရအောင်အမြန်ဆုံးပြေးပြန်လိုက်သည်မောင်နှင်မမဲနိုင်ပင်ဖိုးထင်ခြေတော့ကငွေမကြောက်ကင်းမကြောက်ခြေဗလာကြီးကမြေမှုများပေါ်ရှက်ပြေးနေလိမ့်ပြီဟဲ့ဟဲ့ဘာဖြစ်တာလဲဖိုးထင်သူ့မိခင်ဤအလန့်တကြားစကားဖိုးထင်ဘာမှပြန်မဖြေနိုင်တော့အိမ်ပေါ်မှာကရော့ပွဲကြီးကိုရွက်ပြီးဝုံနိုင်ကျယ်ပြန်လည်ပြေးစင်သွားတော့သည်ဟဲ့ဟဲ့ဟဲ့မိခင်ဖခင်မှာဒါချင်းမီမရလိုက်လန်ကမှောင်နေဖိုးထင်ခြေလမ်းများတွက်နေသည်ကရော့ပွဲအတွင်းမှာအုံသည်မပြောသည်များပင်ခုံပေါက်နေတော်၏အားလဲလဲဟာခြေတော်စီမှာမျက်ခနဲဖြစ်သွားပြီးဖိုးထင်ဟတ်ထိုနဲ့ကရော့ပွဲကြီးမှာရှိသူဝုံငနဲ့မောက်ကြသွားတော်၏ဟာလုကြပါဦးလုကြပါဦးမောက်ကြသွားသောရှင်ရောင်ကတော့ဘွယ်တွင်မှငွေများလိမ့်ထွက်သွားတော်၏အာจุจุခြေတော့ကိုပြန်ကုန်းကြည့်တော့ခြေဖွားတွင်စိုက်ဝင်နေသောညောင်တစ်ခုတွေ့ရ၏အာအေးဘေးညောင်အေးထဲမှာ
အင်းဟာဆွဲကညောင်ကိုဒေါသတကြီးဆွဲနှုတ်လိုက်သည်သွေးပူနေချိန်မို့သွေးများဒရဟောစီးထွက်လာ၏ဖိုးထင်သွေးတိတ်စေရန်ဖုံးမှုများတိတ်ထက်လိုက်သည်တောက်အရေးဆိုအရာပေါ်ပြီးကဲဟဲကဲဟဲခြေရောက်ဒီညောင်တော့မမြင်ရကောင်းလားဖိုးထင်သူ့ခြေရောက်သူပြန်ထုသည်နောက်ဂုံယုံ၍လွင့်ကြသောငွေများကိုတစားစီလိုက်ကောက်လိုက်သည်ညကမှောင်နေစဉ်မို့ဒီစိမကြံအသေးအတန်ရှာနေရသည်အာဒီတောက်အကျွေတွေကလည်းဘယ်ချေပောက်ကိုမှလေဖိုးထင်မြေပြင်ပေါ်ကပ်၍ယူပြဲရှာနေရသည်အာလုံးပြန်ရမှကရော့ဝဲကိုရွက်၍ထွက်နေထွက်နေနေမိချော်တို့အိမ်မဲ့အလင်းမြန်ပြေးသွားပြန်လေတော့ဤမိချော်ဖိုးထင်မိချော်တို့အိမ်ရှိရောက်သည်နေအတန်ကုန်ဟေ့ဟော်လိုက်သည်မိချော်ထွက်လာသည်ကိုမတွေ့ရနဗေးအိမ်မှရွာစောကိုပန်းဝီကတော့ဒေါ်ပရစ်ထွက်လာပြီမိချော်တို့ရွာကြီးသွားဖို့လေစိတ်ဆင်းပြီးဟဲ့ဟာဟုတ်လားသူစကားကြတော့ဖိုးထင်ခေါင်းနှစ်ပန်းကြီးသွား၏နောက်ကရော့ဝဲကိုရွက်၍လေစိတ်တို့ဒုံဆိုင်ရပြန်လေသည်သူတို့အလန်တလျှောက်သွေးတို့ဖြင့်ရဲလေပြီမိချော်ရေမိချော်ဖိုးထင်လေစိတ်ရောက်တော့ဦးသားခေါင်းဆေးစရာဥပ္ပစာနှင့်မိချော်တို့လေပေါ်ရောက်နေလေပြီကျော်သားများလည်းစုယုံစုယုံနဲ့ကူညီပေးနေကြသည်ဥပ္ပစာရေးလမ်းမှာဥဒကောင်ကြီးသွေးမလွန်အောင်ဂူဆိုင်ခွက်စိတ်ချပါဥကြဦးရမိချော်လည်းအာမငင်နဲ့တိလာပြန်ကောင်းပါပါကျော်သားများဝိုင်းဝန်းအားပေးနေကြသည်နောက်ကျနေသောဖိုးထင်ရေတံပြေးဆင်းပြီးကရော့ဝဲကိုကလီဦးရှိမိချော်ရှေ့တင်လိုက်သည်မိချော်ကရော့ဝဲထဲငါးချက်တမတ်ရှိသဟာအဲ့ဒါနင်သုံးဖို့ယူထားနေတော့မိချော်ဘာမှပြန်မပြောပဲမျက်ရည်တုပ်၍တမကိုရေချလိုက်သည်ခလေးကလေးကန်းကခွာလိမ့်မည်ဖိုးထင်ရေထဲခါးလက်ထိဆင်းပြီးလိုက်သည်မိချော်ဘာမှအာမငင်နဲ့တိကြငါနောက်ကလိုက်နေခဲ့မယ်မိချော်ရှိုက်တန်းသာကြာရ၏တဲ့ရောင်တစ်ဖိုးခွေးနဲ့ခလေးကလေးကအမောင်ထုတ်တယ်ပြေးနေသည်မိချော်၏ငါလေရွာကြီးလက်ခဲမဟာနင်ဘာမှမပူနဲ့အတိလာနေရှိမှာဖိုးထင်အော်တန်ကဥပယံကိုစီးနေသည်သူရက်နေရာ၌သွေးတို့ဖြင့်ချင်းချင်းနီနေသည်နောက်ထပ်စကားသံမကြရတော့ခလီကလေးကိုညရန်ကဝါမျိုးသွားလိပြီရွာသားများလည်းပျောက်သွားသောခလီကလေးကိုရှာနေစေဖိုးထင်လည်းခါးလေလောက်ရှိရေထဲရက်နေစေဖိုးထင်အနာရင်၍လွန်ပြလွန်နာကြာလိသည်နေကင်မှအိယာတဲ့မလဲဘူးသောဖိုးထင်အိယာတဲ့လူလိမ့်ရင်ဝေဒနာကိုခံစားနေရလိသည်နေလုံးမှိတ်လိုက်သည်မျက်လုံးမှိတ်လိုက်လဲမိချော်မျက်နှာမျက်လုံးဖွင့်လာလဲမိချော်မျက်နှာသာမြင်ရမိနေလေတော့၏မိချော်များအဆင်ပြေပါမလားဆိုသည်စိတ်နှင့်အိယာတဲ့ငောက်ခနဲငုတ်တုတ်ထထိုင်မိလေသည်နောက်မှနာကျင်မှုကိုသတိရပြီးကျမ်းပြင်ပေါ်ပြန်ပြန်လေချသွားသည်သူကများဖြားလဲမဖြားဘူးလွန်လဲမလွန်ဘူး၍နေရထိုင်ရတာကိုကလွန်စွာစက်ဖြင်းဖြင်းဖြစ်နေရရှာလေသည်သူအိယာထဲကမထတာပင်နေရရှိပြီထို့ကြောင့်အိယာထဲလှဲရသည်ကိုပင်ကြောကပူသလိုခေါင်းကနာသလိုမဖြစ်သေးပါဘူးလေငါနဲ့လူအိုလူနာလူကိုဖြစ်လို့ဟုတွေးမိပြီခြေထောက်နာကိုအဝတ်စုပ်တစ်ခုနဲ့စီးနှောင်လိုက်သည်နောက်အင်ရှိစီတို့ခလေးလေးထွက်လိုက်သည်အဖေနှင့်အမေကထုံးစံတားအင်ရှိကပြင်းတွင်တယောက်ကိုတယောက်ကြော်ပေးရင်းညိတ်နေကြသည်ဖိုးထင်အိမ်ပေါ်ကဆင်းလာသည်ကိုလှဲ့မကြည့်အားကြွားကလေးမှာရောက်ရက်ခတ်နေရရှာသည်ရုတ်တရက်ဖြစ်ပေါ်လာသောကာလာဆိုကြောင့်လူအလုံးနဲ့ထိတ်လန့်နေပုံရ၏ယခုပင်ကြည်ပါတကြီးကိုယ်တိုင်ဦးစီး၍ကြွားကိုခြံစီကိုခတ်ရန်ပြင်းစင်ရလေပြီယခင်ကတကားမရှိဒါမရှိဘယ်နာကဝင်ဝင်ရွာထဲရောက်သောရွာကလေးကိုကို့ရွာသားများပင်ဝင်၍မရအောင်စီယူကာရပြီတရွာလုံးအလုံးလုံးနေတာမြင်တော့ဖိုးထင်မနေတာတော့ဤဆက်ရပစိခါကြထိုး၍ဝါတလုံးဆွဲကစီယူကာရသို့ထွန်နေထွန်နေနေရှောက်သွားလိုက်သည်အော်မိချော်တော့တတိယသာဒီလိုစုပေါင်းလို့ရသည့်အလုပ်များ၌မိမထုကိုမိချော်ဥဆောင်ပါသည်ယခုမိချော်မရှိတော့ဟာ
ဖိုးထင်ရနေဆိုးဆိုအိမ်မှာနန်းနားနေနေပါကွာတော့ကြပူသေးကမှဖြင့်အောင်ကျော်ကစီးကျိုနှုတ်ဆက်သည်အားလုံးဖိုးထင်ကိုဝေးကြည့်ကြသည်ဖိုးထင်ကပါလာတော့ဝလုံးကိုပြစ်ချပစိန်ကိုထုတ်ဝါးကိုခုတ်ရင်လှဲနေတော့ဝူဆိုးတာပေါ့ချွေလည်းမထွက်တကူလုံးညောင်းကိုက်ပြီးနေရခက်တာဒေါတူတောင်သားများလက်မလှုပ်ရမနေနိုင်မှုဘာမှမပြောတော့မောင်တော့မင်းဆိုင်တဲ့ဝါမှားနေပြီတောင်မဲ့ကိုက်ရမှာဒါမှထုတ်ဝါနဲ့ကာမီမှာဖိုးထင်ရောက်လာသည်နဲ့ဝင်ပြောသည်ဒီဘက်မှာတော့ဖိုးထင်ကဗာရမီကောင်းသည်စီယုတ်ကတာမပြောနဲ့ကြွားတယ်ဘသူ့အိမ်ဆောက်ဆောက်ဖိုးထင်မင်းဦးဆောင်၍ဆောက်ပြရသည်ဖိုးသားမင်းကလန်ဝါကတလုံးကျော်ရှူပါဟာဒါမှခိုင်မပေါ့အခုဟာမူဆူမအိမ်ကကျမ်းပေါက်ကျနေတာဂျူတူကျဲတဲ့နဲ့ဟိုဘက်ကိုရွှေ့အနောက်ဘက်ကိုလေနေနေငါပစိနဲ့လာနှက်ပါမယ်ဖိုးထင်ရောက်လာသည်နဲ့အလုကပိုစီသွား၏ချန်စီယုတ်ကအနာရှိမျောပင်များကိုစီထောင်၍ကြက်ခတ်ဝါနှင့်ပတ်ထားခြင်းဖြစ်သည်မျောကလည်းတောင်းဝါကတောင်းမှုတော်ယုံဖြူရန်လွယ်မည်မဟုတ်သို့သောကြွားတပတ်လည်းပိတ်ကာရမှာမို့တော်ယုံလူအားနှင့်အမြန်မပြီးနိုင်ဖိုးထင်နေမကောင်းသည့်ရဲမှစ၍စတင်နေသည်ကိုပင်တပြစာမရသည်ဒါကလည်းဖိုးထင်တို့လိုကျွမ်းကျင်လုပ်တာမရှိ၍လည်းဖြစ်နိုင်သည်ဖိုးထင်ရှိတော့လည်းအလုကတွင်သာဟောဟောဒီကြီးနဲ့အဖွဲသားတွေခြံစည်းတွေပါတွေခတ်လို့ပါလားထိုကဲ့သို့အောက်ကလီအာဒန်နဲ့အတူဝင်လာတော့ဂျောင်မတို့တို့အဖွဲဂျောင်မတို့ကိုမြင်သည်နှင့်ဖိုးထင်စိတ်ထဲတင်းငနယ်ဖြစ်သွားသည်ဂျောင်မတို့ပါဝင်15ယောက်ခန့်ရှိမည်အားလုံးလက်နဲ့ကိုစီနေဟဲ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 ဓမြန်လေးကဓမြတိုက်ခံသွားပြီထင်မထင်နဲ့ထင်နဲ့ကျုပ်စိတ်တွေကအလိုလိုသိနေတယ်ဘာမှထင်စရာအကြောင်းမရှိသူတို့ကိုယ်တိုင်ပင်ရုပ်ဖြတ်၍ဝင်တိုက်သွားသည့်ဒိစာပေပဲဖိုးထင်စိတ်တွေပို၍တင်းကျပ်လာသည်ဂိုင်းသားသောပစိန်ကိုကြည့်ကြည့်ပါဆုတ်ထားမိတော့၏အဲ့ဒီလိုဖြစ်ရင်ကျုပ်တို့ကိုအာကိုတကြီးအကြောင်းကြားစမ်းမှာကျုပ်တို့လာပြီးကာဝယ်မှာပေါ့အခုတော့အတော်များပါသွားသည်လားဟာဟာကြောင်တို့ဤမထီမဲ့မြင်စကားကိုဖိုးထင်လဲသိမခံနိုင်တော့ဟိကောင်မင်းလက်မှာဆွတ်ထားတဲ့မိချော်လက်ဆုအပါဝင်ဆိုဘလောက်ပါသွားတယ်လဲဆိုတာမင်းမဲကောင်းကောင်းသိတယ်တခိုးကတခိုးလို့မနေပဲသူတို့ကောင်းဟန်လာဆောင်ပြမနေနဲ့တဲ့လေငါပေါက်စိန်ကြီးနဲ့ပြေးဝင်ပြီးလုံနေတော့ဖိုးထင်ကိုအားလုံးဝိုင်းဆွဲကြရ၏မှန်ပြီကြောင်တို့လက်မှာဆွတ်ထားသည်ကမိချော်ပွဲလန်းသဖြင့်ရှိလင်းစွတ်တတ်သောလက်စကြောင်တို့လည်းမျက်နှာပြတ်သွား၏ဖိုးထင်ညွန့်ပြ၍အလုံးမြင်သွား၏ဒါကိုမျက်နှာပြောင်လာသောကြောင်တို့ကလက်စကိုပဆိုးကြတဲ့လှမ်းဖွဲ့လိုက်ပြီးဟိုးအိုဒါတော့သူ့လိုပဲနေမှာပေါ့ဒီလက်စကကျုံမိပါများငယ်စဉ်ကတည်းကခမဲပေးထားတဲ့ဘိုးဘွားပိုင်းလက်စပြဟိတ်ကောင်ခမဲပေးတဲ့လက်စကအဲ့ဒီအွယ်မရှိဘူးကွာလူတိုင်းအသက်ကြီးလာတာနဲ့အမျှလဲပင်ဆွဲရတာဖိုးထင်စကားကြောင့်ကြွားသားများပင်လှစ်လှစားစားဖြစ်ကုန်ကြ၏ဒါကိုအင်မတန်မှကိုမျက်နှာပြောင်လာသောကြောင်တို့ကဒါတွေကအထင်မှားအမြင်မှားတွေပါမကြခင်အဖြစ်မှန်ပေါ်တော့မှကျုပ်တို့ကိုကျေးဇူးတင်ရမှာပါကျုပ်တို့ကစေနာသမားတွေပါကဲဟိအလုံးနဲ့တက်တည်ပြရအောင်ကြွားချန်စီယိုကိုဝိုင်းကူလိုက်ကြစမ်းသူ့စကားဆုံးသည့်နဲ့သူတစ်ပည့်များဝလုံးကိုင်းတယ်လို့မြည်တူးတယ်လို့ဝမ်းလို့ကြသည်သူကိုယ်တိုင်ဝါတလုံးကိုမာ၍ဖိုးထင်ရှိပြစ်ချလိုက်သည်ပြီးနောက်မျက်နှာကိုရှုံမဲ့၍ဟာအလုံးလို့ရတာပေးမလိုက်တာကွာကဲဟိလို့ရပေးထမင်းလေးလွေရအောင်ပြင်ကြစမ်းဆိုကလှူထမင်းချက်ယုံတို့အုပ်စုလိုက်ခြေလှမ်းသွားကြသည်နောက်ကြက်တီမတိမကြက်တီမတိကြုံရခုခတ်ထက်ပြီးအာရပါရလွေနေကြပြန်၏တော့ကြောင်တို့လုပ်ပုံကိုဖိုးထင်ဒီမခံနိုင်တော့လက်ထက်မှပစိန်ကိုစာကြည့်လိုက်သည်ဖိုးထင်စားကိုတိတော့အောင်ကျော်တို့ရှယ်သွား၏မောင်ဖိုးထင်ဒကြီးဥကြဝီခေါ်တဲ့ဒီမှာတော့မလုပ်ပါနဲ့ကွာမင်းအဲ့ဒီလိုလုပ်ရင်သူတို့ကရွာကိုမိတပ်ပြကြမှာကွာဖိုးထင်ကြည့်ကြည့်ပါအောင်ဆုတ်ထားတော့လက်များပြေရော့သွား၏ရွာပြက်မိရေကိုတော့သူမခံနိုင်ဂိုင်းထားသောပစိန်ကိုမြေပြင်ပေါ်သို့ချွတ်ချလိုက်သည်
စိတ်ထဲမှာတော့စိစိညင်ညင်ခြေချင်စေခြေလှမ်းကိုပြောင်းလိုက်သည်ထွက်နေထွက်နေမှမဖြစ်တော့ခြေကအနာကအသေးစီပြောင်းချေပြီအိမ်ရှိကပြင်းတွင်အဘာနှင့်အမေကကြောပေးကဆောင်းကြောင့်ထိုင်ငင်းနေကြစေဖိုးထင်းအိမ်ပေါ်တက်၍လက်ဆွဲတော့နှစ်ကြီးတောင်ဓာကိုရွှေငင်းနဲ့ထုတ်လိုက်သည်အသုံးမပြုတာကြာပေမဲ့ဒါကတန်သားကောင်းသမှုမြနေသည်ဖိုးထင်းအိမ်ပေါ်မှဒလုကန်၍ပြန်ဆင်းလာသည်သူကိုဓာကြီးနေမြင်တော့မိခင်ဆေးလေးအဖွာရက်သွား၏ပြီးနောက်လေတံတတို့ဖြင့်အဲ့တဲ့တွေပဲသားရဲ့အချိန်တိုင်းအိမ်ပြန်ကြမဲ့သူတွေပါရန်စားကိုမပွားချင်ပါနဲ့ဖိုးထင်းပါမှပြန်မပြောဖြစ်ရွာပြင်မဲ့ဒေါ်ဒန်းစီတို့တယောက်တည်းတက်သွား၏ဖိုးထင်းစိတ်ကိုတည်တော့မိဘများဘာမှစမတာမြင်သူစိတ်ထဲမှာတော့မိချော်၏ငွေယူနေသောမျက်နှာသူချစ်ခင်ရသောကိုရင်ငှက်တော်မျက်နှာတနတ်တန်ရာကြီးနှင့်ဥဒကောင်၏ဒေလူမျိုးပါမျက်နှာများဓာကိုင်နာသောလက်များပူကျစ်နေ၏အကျော်ဆိုင်များတင်းရင်နေသည်တချွတ်ချွတ်နှင့်ဒေါ်နေသံငါမှာကွာမသိဘူးမှတ်ပြီးဝင်ရောတာအဟေးဟေးဟိုကောင်ကသူ့မိရွေလက်စုပ်ကိုမှတ်မိသွားလို့ဟီဟီမနေ့လမ်းကြောင်းပြောင်းပြီးထမင်းလွှဲလိုက်ရတာဆရာကြောင့်တို့ကကြွားချင်းစိတ်နဲ့အဲ့ဒါကြီးဝတ်သွားတာကိုအမှန်အဲ့ဒါသာပြီးဤသွားရင်ခမရတို့ရွာကာဝယ်ဖို့ဆိုပြီးနွားနှကောင်တော့အသာလေးဆွဲခဲ့ရမှာဟိုဘက်ရွာမှာနွားစီကောင်းပြနောက်ပြီးသတင်းပေးတဲ့ကောင်လေးမဆိုဘူးပြယောက်ျားသာမရှိတဲ့အိမ်တန်းပေးသွားတာငါးပြားလေဝင်ငါးပြားတကူပေါ့သူတို့အားလုံးညနေခင်းတကူတွင်စိန်ခံလမ်းလျှောက်လာသလိုလျှောက်လာရင်ရောက်တတ်ရရာပြောလာ၏တော့ကနေလာပြီဒါနဲ့ကျုပ်တို့ဝင်တဲ့အိမ်ကကောင်းမလေးရမဆိုးဘူးနော်အာစီအသေးမှလေးဗျငါသူ့နာကတ်တော့မျက်နှာကိုတရွေးနဲ့ထွေးတာငါလည်းမှတ်သားလောက်သူ့ဖေပေါင်းမောပြောင်းတင်ပြီးပညာပေးလိုက်တာထီချက်ကတော့ကွာပြောမနေနဲ့အဟေးဟေးကြောင်မလို့ရေတန်းနေတူအနိကကြားလိုက်ရတော့အတန်ကကြာဟာသူတို့စကားမဆုံးခင်ဒေါ်ထဲမှာနှစ်ကြီးတောင်သာကင်ပြီးရေးထွက်လာသူတရားမျက်နှာကိုလုံကြီးနဲ့အုပ်စီထား၍မြည်သူမှမသိသူတို့ကြောင်ကြီးကြည့်နေသည်နောက်မှသတိရပြီးဟာဟာလုံကြပါအောင်ဟာအလုံးအသင့်ဟာသို့သောအာဒရိယရဲ့ကြောင့်လို့ရှောင်လိုက်ပါသည်သို့သောတပတ်သားဤနှစ်ကြီးတောင်တာကသူ့မျက်နှာကိုကန့်လန့်ကြီးချက်သွား၏နောက်မဆုတ်လေငယ်ထိတ်တက်တဲ့အာသွေးကရေခနဲ့သူကြစမ်းလူယုံမာတွေအာအာဒါကဖွေးကနေဖွေးကနေသွေးကရေခနဲ့ရေခနဲ့လူဆက်လင်ငါရောက်မှဒါရစင်ကြောင့်ပြောင်းဆန်းကုန်၏ဒိုင်းသတိရပြီးပြောင်ကြီးကမောင်းတင်ပြီးကျုံညာလွတ်ထုတ်လိုက်သည်ထိုတနက်ကြီးစံကဒလုတ်ကိုင်လူနှင့်ဝါတရိုက်ကွာကငင်းမင်းထိပ်ပြားကိုဖွာကနေသွားမှန်သည်ကံကောင်းသွားပါသည်ထိုတနက်တန်ကြောင့်ပင်ဒါကိုင်လူမှာသုံးလေးယောက်ကိုဆက်ပိုင်းပြီးဒေါ်နဲ့ထဲဝင်ပြေးသွားလေတော်သည်ဒိုင်းကျောင်းတို့တနက်ကိုမောင်းတင်ပြီးကျုံညာလှမ်းပြစ်လိုက်သည်မျက်နှာတစ်ခုလုံးသွေးချင်းချင်းနီးနေသည်မို့ဘာမှကောင်းစွာမမြင်လိုက်ရဖိတ်ကောင်တွေလိုက်ကြစမ်းလိုက်ကြစမ်းကြောင်ကလေးအော်တန်တတိကောင်သောတပည့်များကတွန်းဆုပ်တွန်းဆုပ်နှင့်ဒေါ်နဲ့ထဲပြေးဝင်သွားသည်ဖိုးထင်ဟောဟဲလိုက်နေသည်ခြေတော်မှရင်သောအနာကတင့်ငုံများကြောက်စုံများကြောင့်သွေးချင်းချင်းပြန်ရဲလာ၏ရက်လို့မဖြစ်သည်သူ့နောက်မှခြေတံများကကြာနေရသလိုလိုဘသူသေးသေးငတိမိုင်းပြီးတော့လက်ကလွမဖြစ်မိဖိုးထင်ကြိုတင်ကြံစီထားသည့်တာတောနဲ့ရှူကြီးတခုတည်းဝင်အောင်လိုက်သည်သိမကြပါဒီနားတွေများရောက်သွားသလားလို့ဘယ်နားမှမင်းတို့လို့လဲလာပါကွာအာစီကိုမတွေ့တော့ဘူးမမီလိုက်ဘူးလို့သာတတော်ဦးတင်လိုက်မယ်သူလဲလိုက်နိုင်တာမှမဟုတ်ပဲအေးကောင်းတယ်အေးအာစီခုနဓာတ်တရားနဲ့သိရင်ငါကောင်းဆောင်လုံးမှာတော့အောင်ပါဓမြလေးတိုက်ကြတော့အိမ်ဘဝနေခဲ့တဲ့ကောင်းမများကောင်းဆောင်လုံးချင်းသည်သူသိရင်ငါကောင်းဆောင်လုံးမှာမင်းရများအတတ်များတစ်ဖြည်းဖြည်းပြန်ဝေးသွား၏အာကျွတ်ကျွတ်ဖိုးထင်ကြီးက
ခြေဘွားမှသွေးညင်များသွေးစင်းများစီးနေ၏သွေးတိတ်စီရန်ဖိုးထင်မျက်နှာစီးထားသောလုံကြီးကိုဆုပ်၍ဖော်အပြန်စီးလိုက်သည်အနာကနာသလိုမနာသလိုသူ့တို့သားကလည်းပြည်သလိုမပြည်သလိုအလုတ်ကမပြည့်ပြတ်သေးသည်မို့သူမတက်ထက်ရလိုက်သည်အလလာခြေတော့မျက်ခနဲနာသွားသည်မို့ဖိုးထင်ပါလာသောနှစ်ကြီးတောင်သားကိုအဖော်ပြလိုက်သည်ထို့နောက်ကြွားပြန်ရန်ခြေလန်းစားလိုက်သည်ဒေါ်ရဲကတနတ်တန်ကြားကလေးကတကြီးပါဝင်ကြွားသားများစိတ်တထင်ထင်ဖိုးထင်လည်းပြောင်းနေသည်မို့ဖိုးထင်ရန်ကားလေးပြီးမှတိကြ၏သို့သောဟန်မပြက်ခြံစီကိုကာလျက်ပင်သူတို့ထင်တာမမသိမကြခင်ချိန်တွင်းမှမျက်နာတွင်တန်ရာကြီးဟောက်ပဲ့နှင့်ကြောင်မတို့အဖွဲ့ပြန်ရောက်လာ၏ကြောင်မတို့ပါဝင်လူလင်ခါရလောက်ကလည်းတန်ရာတွေကိုစီနေတကြီးတကြီးတကြီးပဲရောက်သွားလဲခေါ်စံတကြီးကိုမြင်မှလည်းနဲ့ကြောင်မတို့ပါဝါပြသည်ဗာများဖြစ်လို့လဲကိုရင်တို့ရဲ့ဗာဖြစ်ရမှာလဲဗျခမားတို့ရွာသားထဲကတရားကျုပ်တို့ကိုရန်ရှာသွားလို့တကြီးတက်ပြင်းချသည်တယောက်နဲ့အများတော်ရန်ရှာခံရတယ်ဆိုလဲခံပေါ့ကြောင်မလို့ရှူးရှူးရှာရှာဖြစ်သွားသည်အဲ့ဒီတစ္ဆာဖောက်ကောင်ဘသူလဲကျုပ်တို့ကိုရှာပေးစမ်းတကြီးသူ့ရွာသားများပဲလှည့်ကြည့်သည်ဒီရွာမှာတန်တန်မမလူဒါကုံလေးလေးကွယ်ဒီမှာပဲရှိနေကြတာပဲဘသူပဲသွားတာလဲကြောင်မလို့ဇဝေဇဝါဖြစ်သွားသည်ဟုတ်ပါသည်ခုနရှိသည့်သူအားလုံးရွာချန်စီယောကာယာမှာရှိနေကြသည်ပဲနောက်မှသတိရပြီဟုတ်ကောင်ကျုပ်ကိုဓမြလို့စွတ်စွဲတဲ့ကောင်အဲ့ဒီကောင်ဘာမှလဲအဲ့ဒီကောင်ကိုပြပေးစမ်းဖိုးထင်ကိုရည်ရွယ်မှန်းတရားလို့တည်တည်မင်းတို့အမြင်မဲလေးကွယ်အဲ့ဒီကောင်လေးခြေထောက်နာပြီးဖြားနေတာသူ့အိမ်မှာပြန်ခွေနေမှာပေါ့အဲ့ဒီကောင်အိမ်ဘာမှလဲပြောစမ်းကျုပ်တိပါကျုပ်ပြပေးမယ်ဖိုးထင်တို့အိမ်ရှိလူစီကားနေသည်ရွာသားများနဲ့ကြောင်မတို့အဖွဲ့ပြီးမဟုတ်ကြက်ကြိုးလိုဖွဲ့ပါရောက်နေကြသည်ဘယ်နဲ့လဲလူစွမ်းကောင်းကြီးအလိုမျက်နှာမှာဒဏ်ရာကြီးနေပါလားအဖေစိတ်ကြိုးကြီးမြင်ရတော့သူကောင်ပြုတ်မှာဟိကြက်ကြိုးကကြောင်မတို့ကိုစားသည်နှစ်ဖက်ကလက်နဲ့ကိုစီနဲ့မို့အသင့်ပြင်ထားကြပြီသားငါမှာတော့တနတ်တန်ကြားလို့ရွာလုံးချုံကြီးအတွက်ပြေးလာတာလက်ဆက်တတော့မင်းတို့ဖွဲ့ဖြစ်နေတာကိုဘယ်နဲ့လဲလှုပ်ရဖြစ်ရလားဟေ့ကောင်ကြက်ကလေးငါတို့သားကိုသိတယ်နော်မင်းအသားနေဒီရွာမှာငါစီရင်စရာရှိသေးတယ်ကြောင်တို့စကားကိုကြက်ကလေးကလက်မြောက်ပြပြီးဆက်လို့ရံမျက်စာပြပြသည်သူတို့ကအဖေတူမိခွဲများပင်မဟုတ်လားဒီမှာခမရတို့သားဖိုးထင်ဘယ်မှလဲဥဖိုးထေရောတော်လဲပါဗန့်မွေရွက်ဆီလိကြီးနဲ့စင်ကြနေသည်မို့မဖြေအားသည်အာကြားပါလေကွာအိမ်မော်တက်ရှာကြစမ်းဟုတ်အာစီကြောင်မလို့အမိန်ကိုတပည့်များတသွေမတင်လိုက်နိုင်ရှာစရာမရှိတော့အိမ်ကိုကြံခင်းကစားလှက်ချသည်ပြာပုံကိုပင်ဖွာကြည့်သည်ခေါင်းမိုးကိုဒုတ်နှင့်ထိုးသည်မတွေ့ဘူးအာစီလူရှိလူရှိသူနှင့်ရှင်မဲညီတော်မောင်ကျက်ကလေးအဖွဲ့ရှိမှုကြောင်မလို့ကိုကြံပြချင်နေသည်ခမရတို့သားကိုဘယ်နာဖွဲ့ထားကြလဲပြောစမ်းနေရလို့ဘာမှမပြောဗတ်ငွေရဲ့ကြီးစိန်နဲ့ဖွာရင်ညင်နေသည်သူတို့စိတ်ထဲဘာမှမတွေ့သည့်ကိစ္စကိုဘာမှပြန်ဖြေစရာမဟုတ်ဘူးထင်နေပုံများ၏ကြောင်လူကသာဒေါသထွက်ပြီးကြားပါလေကွာဟေးဒီအင်ကိုမီးတင်ရှို့စမ်းသူစိတ်ထဲမှလောက်သားလောက်အောင်ဆုံးမလိုက်ရှင်ပုံများ၏ထိုစကားကြားမှဥဖို့တဲ့ချင်းချင်းစွာထလာ၏ပြီးနောက်စီလီလေးဖွာရင်အိမ်မော်တက်သွားသည်သိမကြပါဥဖို့တဲ့သူ့ငရှင်မြုံရဲ့ခေါင်းလေးတစ်လုံးရဲ့ဒေါကလေဤဇေဘန်လေးဆွဲပြီးပြန်ဆင်းလာ၏သူတို့ဘဝတွင်ဒါရှိလင်ထမင်းမှမငတ်ပဲကိုဒေါကလေလက်ထဲဇေဘန်ထိုးထက်ပြီးမကလေမိဘွားလွင့်ရင်မှန်နိုင်တယ်အေးရှိရွှေ့ဒေါကလေကဇေဘန်ကိုယူပြီးသူ့ယောက်ျားစကားနားထောင်၏အေးရှိခလန်လန်လူများရှိနေရောက်သာကြော်ပေး၍ဆောင်းရောက်ထိုင်ရင်ညင်ညီကြသည်အတန်ကြာမှဥဖို့ထက်ကအင်မတန်စိတ်ကောင်းသည့်လေတံဖြင့်ရှို့ကြလေကွာရှို့ကြလေကွာလက်ခွေးထဲမှာကြောင်တို့ဥဖို့ထက်အိမ်ကို
တကယ်မိတင်ချို့ကြသည်ကြွားသားများမိပွားမှန်ပြီဆို၍ခောက်ဝဝေရွှေ့သွားကြ၏ဥဖိုးထန်နှင့်ဒေါ်ကလေးမှာအိမ်ကြီးလောင်လေဒီကိုလှဲ့ပင်မကြည့်တယောက်တစ်ဖက်စီငေးရင်မက်ကလေးအွန်းနေမဲအိမ်အစ်စ်နေရပြီဆိုပြီးအိမ်မက်လို့ဆိုအွန်းဒေါ်ဆန်နာမဲဘရောက်ပင်အကြီးကြီးငါတွေ့ထားပေါ့တစ်ကောင်လောက်တော့လုတ်ပါတော့စကားသံပြန်တိတ်သွား၏အိမ်ကြီးလောင်တန်ကတဖြည်းဖြည်းမိနေ၏ဒီရွာမျိုးအိမ်ကိုမိရှို့၍ဘာထူးမိနေလုတ်သမားတွေရလုံးခမဲအိမ်အတွက်တက်ကတတော်လို့အခမဲ့ဥဖိုးထဲတို့လဲတယ်ငရှင်းမျိုးနဲ့ဈေးပန်းရှိကစားစရာအခမဲ့ဘာလို့အမည်နီဖိုးထင်ကသာဒေါ်ဇမနေ၍မိခုပ်ဥနေသောသူ့ရွာကိုငေးကြည့်သည်ဖိုးထင်တော်ရဲနိုင်ပင်လေငါရဲ့အောင်းနေလိုက်သည်တွေ့ကြရရှာဖွေစားတော့ရင်အသက်ဆက်နေရလေ၏ရွာတို့မပြန်ဖြစ်သည်ကြောင်မတို့ရောကြွက်ကလေးတို့အဖွဲ့တွေပါသူ့ရိတ်ချေစောင့်ကြည့်နေမှသူအသေးချာတည်တည်မိသွားရင်တော့သူ့ဘဝမတွေ့ရစေရမိချော်နဲ့မိယူရသေးပဲနဲ့တော့မတည်နိုင်သေးဂျာလာဒီနဲ့အမြရင်းနေသည့်အနာကအနာဖေးတက်ပြီသူ၏နှလုံးသားတွင်တက်နေသောအနာဖေးကခွာမရဒရိယစိတ်ကကြီးစွာကြီးစိုးနေလေပြီရံဖန်ရံခါ၌မိချော်ရဲ့ဥပင်စိတ်လွတ်လပ်လို့အော်ဟစ်လိုက်ခြင်းတော်၏သူ့အော်လဲမိချော်ကကြာနိုင်မည်မဟုတ်ထိုကြောင့်ငါညကနဲ့နေပြီဥဖိုးထန်နဲ့ဒေါ်ကလေးမအိရှိကုပြင်းနိုင်တယောက်ကတယောက်ကြော်ပေးပြီးအိတ်နေသည်ရွာကဒိတ်စိတ်နေလေပြီအဘအမေဖိုးထင်လားဖိုးထင်ကြီးခေါ်တန်ကိုအိလျက်ကဒေါ်ကလေးပြန်ထူ၏ဖိုးထင်အဖေမေချေရင်ကုပြင်းနာကပ်၍ဆောင်းကြောင်ထိုင်၏ဤနောက်ဘာမှမရှိတော့သောသူအိမ်နေရာလေးကိုငေးကြည့်နေသည်ကျုပ်မိချော်စီလိုက်သွားခြင်းတပါမိခင်ထံမှတပြင်းချသံကြားရ၏ဘာမှပြန်ဖြေသံမကြားရကျုပ်ဒီရွာမှာနေရင်လဲဒေါက်ကလေးဗန့်ပွေရွက်မိမိရန်မိကြီးရှာသည်ဖိုးထင်ကသာငိုချင်သောအတန်ဖြင့်ကျုပ်ကိုခွင့်ပြုပါမေကျုပ်ကြော့ခဲ့ပါရဲ့ဖိုးထင်နောက်ဆုတ်၍ကြော့သည်ပြီးနောက်ချင်းရင်းစွာထား၍ထွက်လိုက်သည်ဖိုးထင်ဗျာအဖေသူ့ဖေခေါ်တန်ကြား၍ဖိုးထင်ခြေလှမ်းတန့်သွား၏သူ့ဖေလက်ကအုံထားသောခေါင်းစီလှုပ်ရှားနေ၏နောက်သူ့လက်ကသူ့စီဆန့်တန်းလာပြီးရော့ပိုက်ဆံယူသွားဖိုးထင်သူ့ဖေကံမေးရကိုလှမ်းယူလိုက်သည်မိမယူမည်ဆိုတော့ကတပြားမှမထွက်ခဲ့သည့်ဖခင်ကအခုတော့ဖိုးထင်ညည်ရီဝိုင်းသွား၏မိဘကသာသမီပေါ်ထားသည့်မေတ္တာလားဖိုးထင်မတွေ့တတ်ဂျေဇုတင်စကားကိုတော့ဘယ်ကစပြောရမှမသိသူတသက်မှာထိုစကားမျိုးပြောမှမပြောခဲ့ဘူးလားထို့ကြောင့်ထိုစကားကိုစိတ်ထဲမှသာတိမ့်စီကမှောင်ထုတ်တယ်ဒိုးဝင်လိုက်သည်သိမကြလိုက်ပါချောင်ယူတစ်လျှောက်ခလီတော်တဲ့တစ်လျှောက်လျှောက်ကြာရ၏ဖိုးထင်ကရွာကြီးသွားလေပြီရွာကြီးကဖိုးထင်ထင်းဒီထက်ပင်ပိုကြီးပါသည်ခလေကိုချိုးချီပြီးကမ်းမော်တက်သည်နှင့်မြပြားလှသောလူများကိုကြည့်၍ဖိုးထင်လန့်နေသည်သူမမြင်ဘူးသောလူများသူမမြင်ဘူးသောဘာသာစကားများကြားနေရ၍လူများပင်ဟုတ်၏လောဟုဖိုးထင်တန်လျာဖြစ်နေသေးသည်တချို့ကဖြူဆွနေ၍တချို့ကမဲနဲ့နေကြ၏ဟိဟိထိုသူများကိုနှိုင်းရှင်ကြည့်၍ဖိုးထင်ရဲ့မိသေးသည်ပြီးနောက်သူ့ကိုယ်သူပင်ပြန်ကုန်ကြည့်မိသည်သူကတော့ပုံမှန်ပင်သူတို့ရွာတွင်ဤသို့ဖြူလွန်းသူဤသို့မဲလွန်းသူဟူ၍မရှိဘဲအလုံးညဉ့်မမောင်းနှင့်ခက်လက်လက်အရွယ်စားများပင်မဟုတ်လောဖိုးထင်သေးချာကြည့်လိုက်သည်မိန်းကလေးများသည်ပင်မိချော်တို့လိုဖြင်းချမ်းအဖာထင်းနေမဟုတ်ဘဲပွဲလန်းသပင်ရှိလျင်ဝလေရှိသောဘရုံမာပွင့်ရိုက်များဒုရီမဟုတ်ဇာအင်းကြီးများပင်ဖြစ်နေသေးတော်ဤဖိုးထင်ကသာလူများကိုဂိယူမိတော်လဲဖိုးထင်ကိုတော့ဘသူကမှဂိယူမပြုမိပေအင်းကြီးပလာချင်းလုံကြီးညင်ညင်တူတူခြေပလာနဲ့ဖိုးထင်ကိုမိသူကအရေးတည်ပြုမိနေဖိုးထင်ခြေလန်းစားလိုက်သည်ကဏ္ဍတစ်လျှောက်မျိုးစားစုံရင်များများလှသောဆိုင်ငယ်များကိုကြည့်ရင်ဖိုးထင်အံ့အသင့်နေသည်ရွာဖျားဝဲတွင်
တနည်းတကအဆင်ဖြစ်သောအလှူမှန်တတ်ပင်ထိုဆိုင်များလောက်ခံနာမှုရှိဘိုးဘုတ်ဂျူယုံမှစား၍မွေးရဖွဲရမကများပြောင်ပြောင်တင်းတင်းရောင်းချနေသောဆိုင်များလည်းရှိ၏ဖို့ထင်ထိုဆိုင်များကိုဘတ်ချုံကြည့်ရင်သဘောတွေကြာနေ၏ဘိုက်ဆံများရှိလို့ကတော့ဘယ်ဆိုင်ဝင်ဝင်တောက်ချက်ရက်လေးတီးထက်လိုက်ရရင်တော့ရင်းနေပူဆင်းသွားတော့မှအတွေ့ကရောက်သေး၏နောက်မှသတိရပြီဟဲ့မဖြစ်သေးပါဘူးလေငါရှိတာမှငွေငါဗျမိချော်လဲရှာအောင်မှဖြစ်ချင်းစိတ်များကိုမြို့သိရင်ဘေးဘီဝေးကြည့်မိသည်စိတ်ကူတော့ရှိသည်ဘယ်ကဘလို့စရှာမှန်မသိကောင်းညင်မောင်မုစိမောင်အနားမှဖြတ်သွားတော့ကောင်းညင်မောင်ရဲ့အမေအိုကြီးကိုမြင်တော့ဖိုးထင်အကြံရသွားသည်ကောင်းညင်မောင်လာပါဦးအမေအိုကြီးပြန်လှည့်လာသည်ဈေးပန်းကူချပေးပါအောင်တာရဲ့အရွယ်နဲ့မမြအောင်ကြီးမားသောဈေးပန်းကိုဖိုးထင်ကူချပေးသည်တပုံတော့ထုတ်ပေးပါအမေကြီးကပူတော့ထက်ဖိုးထင်စကားကိုအမေကြီးကပြုံးပြီးအမလီအစာကြီးနဲ့လာတွေ့နေတာကလားအင်းကောင်းပြီလေစားနိုင်မှလုံနိုင်မှကလားယော့တာဝောင်းမှာစားအမေကြီးမလားမလှူတက်လို့ဈေးအောင်နေရတာဖိုးထင်အကြိုက်အပူအများကြီးနေမို့ဟာနေတော့ဝမ်းကိုဘလို့ဘလောင်းမင်းတွတ်တွင်လိုက်သည်ဩနီနိုင်နိုင်နှမ်းစားထောင်းနန်းနိုင်မို့ဂရွင်လိုက်ပြီသည်ဒါနဲ့အမေရွာကြီးကိုပေါမတနတ်မှန်ပြီးရောက်လာတဲ့တာဖာတွေးမိသလားလို့အမေကြီးခေါင်းကူးဖြုတ်ချွေးတုပ်ရင်စဉ်းစား၏အင်းခုတလောဂျွာသိန်တွေကဒေါ်ချောင်တွေလက်ချက်နဲ့ရောက်လာတယ်သူမနေကလားဟောတရဟောတတိုင်းနဲ့ဆိုတော့မှတ်ရအခက်တာအင်းသတိရထားမိသလားလို့ဂျွာကြီးကလည်းလူတွေပေါ်ထင်းနေတော့မျက်နာတွေမကြက်မိဘူးဖိုးထင်အားတရမလို့အားပြရမလို့ဖြစ်နေသည်အင်းဂျွာခန်လူတိတော့အရှာရလွယ်တာပေါ့ဂျွာခန်ကဒေါ်ပတိတဲ့တနတ်မန္တန်ကဥဒခောင်းသူတမီကမိချော်ဒေါ်ပရီကဥဒခောင်းရဲ့အမဆိုလားဩပရီတူမပြောတာမှတ်တယ်မိချော်သိပါကွယ်လူနဲ့နမီနဲ့လိုက်တာသူတယောက်ရှိတာအင်းပြောရရင်ပရီခင်ဗျာတနာစီရဘာများဖြစ်လို့လဲအမီရဲ့ဟိုးရင်ကတော့ပရီမှာစဘာဝယ်ပဲဝယ်လောင်ရောင်းနဲ့အဆင်ပြေပေါ့အခုတော့ဘုမမြင်ရတဲ့အတိုင်းတရုတ်တွေကလားတွေကငွေပိုရှိတော့ဝင်ပြီးဈေးဖြက်အယောင်းဝင်လို့တော့သူ့မြားလဲစီးပွားပြေရှာလိမ့်ပြီ။အော်ခုနမြင်ရတော့ဖြူဖြူမဲမဲများကအမေကြီးပြောသည့်တရုတ်ကလားများပင်ဖြစ်ပြီ။ဖိုးထင်ဇာလက်စကောင်းကျင်မောင်းတော့ဆက်မစားနိုင်တော့မိချော်တော့ဖြစ်အင်ကိုပြန်၍တုံသက်နေမိသည်။ဖခင်ကလည်းတနတ်မှန်ကြီးတော်ကလည်းစီးပွားပြက်။ဒါနဲ့သူတို့အိမ်ကတကူတကတော့ညုံပေးနိုင်ဦးတာရင်အမေဈေးအောင်သွားရင်အဲ့ဒီလန်ကဖြတ်ရမှာအဲ့ဒီတော့လိုက်ချင်းလဲလိုက်ခဲ့ပေါ့ဟုတ်ကဲ့ပါအမေဆိုကဖိုးထင်ဈေးပန်းကိုမလိုက်သည်နေနေအမေကျွန်တော်ထမ်းသွားပြီမယ်ဒါရုကွယ်ဒါရုအမေမှလည်းအဖိုးနဲ့အမေဦးကြီးရှိတော့တာတနေ့တနေ့ဖောက်တယ်တွေမရမှဆိုလို့ဒီပန်းကြီးရွက်နေရတော့ဖိုးထင်ကပန်းကြီးထမ်းပြီးသွားသည်အမေကြီးကအနောက်ကလိုက်သည်ခရီးကကောင်းမြင်ပါမုစိမောင်ဖိုးထင်ကတန်မာကြီးနဲ့អော်လိုက်ပြီဒါကိုအမေကြီးကဟဲ့သားအဲ့လိုတော့မော်လိုက်ပါနဲ့ကွယ်ဘာလို့လဲအမေကျွန်တော်တန်ကမကျဲလို့လားကျဲပါခီးပါဒါပေမဲ့အမေတန်မဟုတ်ရင်ဖောက်တယ်ကထွက်ကြည့်မယ်မဟုတ်ဘူးဩဒီလိုလားကောင်းမြင်ပါမုစိမောင်လာပါဦးမီးရွှေအောင်ရေထို့သို့ဖြင့်ဖိုးထင်ဈေးပန်းကောင်းရွက်ရလိမ့်သည်ဝဲသူရှိလင်ချပြီးလင်ပြန်ထန်းနေရွာကြီးကိုဖိုးထင်ကနန်းသွားသွားနေရလေသည်မိချော့ကိုတွေ့ချင်စေကြောင်းလားမလုပ်ဘူးလားလုပ်လို့လာတော့မသိမိချွေအောင်နဲ့ဈေးအောင်ရတာကိုပြောနေတယ်လို့လို့အချိန်ကုန်လာသည်နှင့်အမျှဈေးပန်းကပေါ်ပေါ်လာသည်အဲ့ဒီအိမ်ထဲသားကြီးဖြစ်နေပုံကကြည်တော့ကောင်းမြောင်တဲ့အတော်ကြီးဒေါ်ရွှေအောင်ညွန်ပြရာကိုဖိုးထင်ကြည်လိုက်သည်ဟုတ်ပါအင်းကတော့အင်ကြီးအင်ကောင်းမှဒါပေမဲ့ပြုပြင်ထိန်သိမ်းမှုမရှိ၍ထင်ယိုရင်းပြိုကြမရအောင်ဖြစ်နေလေပြီဖိုးထင်ရင်လည်းဆုတ်သွား၏ရခင်ကမျိုးနှင့်ယိုနှင့်ချမ်းသာသောမိချော်တို့မျိုးနှင့်ယိုနှင့်ဆင်ရင်ရလေပြီကျွန်တော်အိမ်ထဲသွားနေမယ်အမေအေးအေး
တော်နေတာဒဲစရာကိုစရာအိမ်မရှိရင်လာခဲ့ပါဒီလမ်းဆုံးမှာကောင်းကျင်မောင်းနဲ့ဒေါ်ရွှေအောင်စုဘသူမိမိရတယ်ဟုတ်ကဲ့ပါအမေဖိုးထင်ချန်နယ်ဝင်သည်မိချော်ရေဟေးမိချော်ဖိုးထင်အတန်ကျကျပေါ်လိုက်သည်ဟဲ့ဘသူလဲအင်းရှိအော်နေတာအတန်နဲ့အတူထွက်လာသူကမိချော်ဤကြီးမေဥဒါကောင်ဤအမဒေါ်ပတိပင်ဝတ်စာများကနွမ်းဖတ်နေသည်ဟဲ့ဘသူများလဲဒီမျက်နှာငါကြက်မိပါမိချော်တို့ရွာကဖိုးထင်ပါအီမိချော်တို့အစင်မပြေလာလို့လိုက်လာတာအော်အော်တခေါက်ရွာကကိုလာလာအိမ်ထဲဝင်အိမ်ကျင်းကြီးများကပေါက်ပြဲ၍ဂျိုတို့ကျတဲ့ဖြစ်နေလိမ့်မည်အိမ်ဤဖျားစင်ရှိမတော့ဥဒါကောင်ပဲ့လက်လဲနေသည်ကိုတွေ့ရသည်သူ့ပုံမှာတက်တာကိုမရဖိုးထင်မယ်အာကျွတ်ကျွတ်နေသားလာဦးကြီးဥဒါကောင်ခေါင်းညင်အယုံမထီဘူးလို့တော့ပြောတာပဲဒါပေမဲ့ဒံယာကထုတ်ချင်ပေါ့ဆိုတော့ကြိုက်နေတာပဲဖိုးထင်အင်္ဂလိပ်ကိုဝေကြည်လိုက်သည်သူလူချင်းတာမှမတွေ့သေးတာကိုထို့ကြောင့်မနေနိုင်တော့ပဲမိချော်ရောဦးကြီးဥဒါကောင်နေရာပြင်လိုက်သည်ဤကွယ်ရွာကြီးရောက်တယ်ဆိုတာနဲ့ငွေဆိုတာလဲပြုတ်ပြုတ်ပြုံတော့တာဒီတိုင်းနေလို့ဘယ်ရမလဲလေရရအလို့ရှာကြံလို့ရတာပါအခုလေရွာကြီးထိတ်လမ်းပြင်ရမှာအကျန်းဝင်လုံးနေလေရဲ့ဖိုးထင်စိတ်မောသွားသည်လူမန်တိတက်ကဆလို့အလုံးနဲ့လက်မပြတ်ခဲ့တော့မိချော်ဘွားကိုလည်းတနာသွားသည်ကျွန်တော်လိုက်သွားအောင်မယ်ပါပြောပြောဆိုဆိုနေဖိုးထင်ထားလိုက်သည်မိချော်ကမမြင်ရ၍ဖင်ပူယုံများမထိုင်ချင်းဒီမှသတိရပြီအကြီးကြီးကျွန်တော်မိချော်နောက်လိုက်အောင်မပြဩအေးအေးမောင်ဘသူအဲတောင်မဲ့လန်တက်တက်သွားပြီရာပဲလှဲ့ရင်မိချော်တို့အလုပ်လုပ်ရရောက်ပြီဟုတ်ကဲ့ဟုတ်ကဲ့ဖိုးထင်အိမ်ပေါ်မှာဆင်းလာသည်လန်တခြားခေါင်းပေါ်မိချော်ရောက်နေလေသည်ရွာမနေစဉ်ကလေးကသစိမ့်ပြင်းပြင်းဟန်ဆောင်ခဲ့ပေမဲ့လူခွေရမှာချစ်သူကြီးစားဖြစ်ခဲ့ရသည်ဘဝမှတ်မိသေးသည်ဖိုးထင်မိချော်ကိုပထမဆုံးချစ်စကားပြောစဉ်ကလေတော့ကအပြန်လူပြက်ခိုင်မိချော်၏လုံကြီးကပုံစားကိုဆွဲပြီးနေငါ့ကိုချစ်မလားမချစ်လားယာတိအဖေကဘာကိုရှစ်စိတ်ခွဲပိတ်တီးခံရပြီးမျက်လုံးကိုဆွဲကုပ်သွားခြင်းပင်ဤမြစိတ်မြန်လက်မြန်ရှိသောမိချော်ပင်နောက်ရေကန်ကြီးတွင်ရေအိုးကူးရွက်ပင်သားဖြင့်စူပုတ်သောမျက်နှာနှင့်ကြည့်လို့မရဘူးဆိုသောစကားကချစ်အဖေပေးသွားခြင်းပင်ခုဆိုရင်ချစ်သူတက်တန်းသုံးနှစ်သုံးမိုးပင်မကတော့ကတော့ပွဲရွက်တင်းတောင်မိမနဲ့မှာပင်ဤသို့သောအခြေအနေများကြောင့်ကွဲကွာခဲရပြန်ပြီဖိုးထင်သူစိတ်ကူးနေသူလမ်းလျှောက်လာရင်လမ်းပေါ်ရောက်ရဲ့အခန့်နေသူကိုတွေ့ရသည်အလိုမိချော်တို့ပါလားဟုတ်ပါသည်လမ်းပေါ်ကဝန်ကြောက်ခွဲသူခွဲကြောက်ရွံ့သူများကြာဝဲတောင်ကြီးထဲကြောင်များထက်ရွံ့နေရရှာသောမိချော်ကိုတွေ့လိုက်ရသည်နွမ်းဖက်သောအစဉ်အပြင်နှင့်လုံကြီးစုပ်ကိုခေါင်းခုလှုပ်၍ဇက်မလဲယုံတမဲရွံ့နေရသောမိချော်ပါပဲဖိုးထင်ခြေလန်းကအလိုလိုမိချော်စီရောက်သွား၏မိချော်ဟဲ့ဘလို့တို့ရွတ်ထားသည့်များကိုတာယာခြာကနီအနီးကဖိုးထင်အတန်းကြောင့်မိချော်လန့်ပြီးကြောက်ရွံ့တောင်းမှဝုန်းနေတုံချမိသည်အာဒီကလေးမကြောက်ချတာအတာယာခြာပါဟာဘေးလူပုံးဖက်ကုန်မှဖြင့်ဆေးဖို့နဲ့မကမိရှိရောမဲကတော့နော်ကတော့မိချော်လေသွားလို့ဘသူကမှတောင်းမရကောင်းမှမသိတော့မိချော်ရွာကြီးတွင်ရပိုင်တွင်အချိုးပြောင်းနေပြီမိချော်နေဒီမှာလှုပ်လှုပ်နေတာနင့်ဖေညွှန်လိုက်လို့မိချော်ဘာမှပြန်မပြောပဲကြောက်တောင်းကရင်လှဲ့သွား၏ဖိုးထင်ရောက်လာ၍သူ့မှာပြောလာမပြောလာပင်မပြောတတ်မျက်နှာကအလိုကျသလိုမကျသလိုပြီးနောက်ကြောက်တရားမိနေရာသွားပြီးကြောက်များကိုတောင်းနေစီထက်နေလေသည်ဘာကူပါမယ်မိချော်ရအမြင်မတော်သောဖိုးထင်ဝင်ကူသည်ဘယ်နဲ့လဲမိချော်နေဒီမှာနေရတာအဆင်ပြေရဲ့လားဘယ်နဲ့ပြေမှာတော့မပြေလို့ကြောက်ရွံ့နေရတာနေကန်းနေလားကြောက်တောင်ပြေ၍မိချော်ကောင်းပေါ်တင်သည်ဖိုးထင်ကဝိုင်းပါ၏ဖြည်းဖြည်းရွံ့တော့မိချော်ခေါင်းလဲလိမ့်မယ်မိချော်ဘာမှပြန်မပြောဘဲတောင်းကိုဂူဒီဇိုင်းထင်ရွက်သွားသည်ကြောက်ချပြီးနောက်တစ်ခါပြန်ရောက်လာသည်နေဖေချေကတော်ရုံအကင်းတည်မှမထင်ဘူးအဲ့ဒါနေရွာကို
ဘက်နဲ့ပြန်မာတော့ချင်မစီတို့ဥတီနေတော့နဖူးမချွေခေါင်းခုနဲ့တုတ်သည်ဘက်နဲ့မှမပြန်ဘူးအဖကောင်မှပြန်မယ်ရွာမှာရှိသည်များလည်းဟိုသေးချင်းစိုးတွေလက်ချက်နဲ့ကုန်ပြီဒီမှာလည်းအဖနဲ့အကြီးကိုထမင်းကျွေးနိုင်ဖို့ဈေးကူနိုင်ဖို့မိချော်တန်ကစိုးနေသွား၏မှန်ွေချင်းမို့ဖိုးထင်ဖြည့်ရှင်းရန်ညံမမီအော်ဒါနဲ့တိလာအဲ့ဒီကောင်တွေနောက်နေ့လာတော့တော်တွေကစောင့်ပြီးငါဝင်ဝိုင်းတာတေကုံရောလာတေတော့မတေဘူးဟာဒါမဲ့မျက်နှာပေါ်ကန့်လန့်ဖြတ်ကြည့်မှန်လို့မိချော်ကြောက်တောင်ရွက်ရန်ပြင်သည်ဖိုးထင်ကဂူဤတေအောင်မလုပ်နိုင်မဲ့လာမပြောနဲ့ငါကပါသွားတာပြန်မလို့ရှိဘူးဒီကာလနာတွေတေချင်းစိုးနဲ့တေစီချင်တာငါလည်းလုပ်လာပါပဲဒါမဲ့ငါအချိန်ကြီးကြောင်းတာဒီမဲ့ကြည့်စမ်းမိချော်မကြည့်ပါကြောက်တောင်ရွက်ပြီးချမ်းမိနေရသွားချသည်ပြီးတော့ပြန်လာ၏ဖိုးထင်ကကြောက်များကူထက်ရင်ရွာမှာလည်းပါရီဖြစ်ကုန်မှမသိပါဘူးဟာတော့ကြောင်တွေရောတော့ကြွတွေပါစုံလို့အဲ့လားဟယ်လိုဟယ်လိုဟယ်လိုမိချော်ပါလားဟင်ဒီတငယ်ကဒီမှာဘာလုပ်နေတာရောအတန်ကြာရကြည့်လိုက်တော့ဂလာလိုလိုတရုပ်လိုလိုဝှက်ထားတော့မြမရောင်ရောင်ဘာရောင်ရောင်တရစပင်ကကြော့ကော့နေသည်သူသူကမြင်တော့မိချော်မျက်နှာပြက်သွား၏ဟဲ့ဟဲ့ဖြေစမ်းပါဦးမိရွှေချောရဲ့ဘာလုပ်နေတာလဲလို့မိချော်မဖြေမိဖိုးထင်ကကျုပ်မိချော်ကိုကူးလုပ်နေတာဗျဘာဖြစ်လို့လဲအော်လာကူးလုပ်တယ်ဟုတ်လားမောင်မင်းကဒီကလှုပ်တမမဟုတ်ပါဘူးတော့ဟုတ်ရပါ့မယ်ကျုပ်ကသာကျုပ်မိချော်စီလာရင်ပြောရတဲ့သားချင်းမနေနိုင်လို့ဝေကူတာပါအဲ့ဒါဘာဖြစ်လဲမိချော်စိတ်ညစ်ဟန်နဲ့ခေါင်းကုပ်သည်တို့လူကပိုင်စိုးပိုင်နေမိချော်နာထိုင်ကြီးဝင်ကူတာဟုတ်လားမင်းကဘသူကူခိုင်းလဲဘသူကူခိုင်းကြလို့လဲဗျအလကားပဲတင်လောက်တာပဲတို့သူမကိုမခန့်ရဲ့ဟဲ့ဒီမှာမခိုင်းမဲ့ဘသူမှမလို့ရဘူးအထူးသဖြင့်မိချော်နာမှာပေါ့ဒါဖြင့်ခိုင်းများကျုပ်လို့မယ်မခိုင်းအမ်တို့လူစကားကိုဖိုးထင်ကြောင်သွား၏တို့လူကတစ်လွင်သောသူအင်ကြီးကော်လန်ကိုဆွဲရင်ဒီရွာကြီးမှာဒီလုံမှာအလုတ်သမားကောင်းပန်းတာအလုတ်မပေးရင်ဘယ်သူမှမလုပ်ရဘူးဒီလုံမှာလည်းမင်းကိုမခိုင်းဘူးဒါနဲ့မိချော်ကဘလို့ပသက်တာလဲမိချော်နဲ့ကျုပ်ကတရွာရဲသားဗျနောက်ပြီးအင်းအဲ့ဒါဆိုပူမခိုင်းဘူးဟောဗျာအလကလုတ်ပေးတာဟုတ်တော့ဒီမှာတော်သားဒီလုံမှာမလုတ်တတ်ပဲလုပ်ရင်ဘလောက်ပြည့်စည်နိုင်လဲဘလောက်ဆိုးကျုံနိုင်ရထင်လဲယောလာခဲ့နေပါလားကြောက်တယ်လန်းခင်းတာဘာခဲ့လို့ကျွတ်တို့ရဘုံเจ้าကျုပ်ဆောက်ခဲ့တာမယုံမိချော်ဘူးမင်းဒါရွာเจ้าမဟုတ်ဘူးအဲ့ဒီတော့မင်းဒီမှာဆက်လို့ရင်ဝတ္တရားနောက်ဆက်မှုနဲ့မင်းကိုဖမ်းရမယ်ဟောဗျာအလကလုတ်ပေးတာဝတ္တရားနောက်ဆက်တာတဲ့ကျွတ်တို့ရမှာသူ့လည်းကိုစားကိုလည်းကိုစားဖိုးထင်သူစကားမဆုံးမီမိချော်ဖြတ်အော်သည်ဖိုးထင်ကြောင်ပြီးမိချော်ကိုကြည်သည်ခုချက်ချင်းနဲ့ငါနဲ့ဝဝင်းနေဖိုးထင်ငြိမ်ကြသွားသည်တလောကလုံး၌သူအကြောက်ရဆုံးမှာမိချော်မဟုတ်လားဘာသာမပင်ထမထွက်တော့ထိုင်ရမထလမ်းလျှောက်သွားရင်ခလန်လန်တွင်ငုတ်တုတ်ထိုင်ကမိချော်ကိုငြိကြည့်နေပြန်သည်ဒီတခါတော့မိချော်အနာမှာသူမဟုတ်တော့လူသမားကောင်းဆောင်ပန်းတာဆိုသည့်ငနေကကပ်ပါနေသည်သူ့လိုကြောက်ထက်ဂဲထက်နဲ့ဝိုင်းကူတီမဟုတ်မိချော်ကသူ့ဝတာထက်ဇက်မချိုးအောင်ခေါင်းရွက်သွားချင်းနမင်းနာကသွားဖြည်းကြီးနဲ့ကပ်ပါနေချင်းလားနေလုံးမှလင်းနေရာမှယောကျသွားသည်ခေါင်းငယ်ဆက်ကနီနေပြီမိချော်ကကြောက်တောင်ခေါင်းရွက်တို့ပန်းတာကကပ်ပါတို့ဖိုးထင်ကခလန်လန်မှထုံမြင်ငင်းကိုဒုလူလုံးမလက်တင်ဆောင်ကြောင်ထိုင်ငင်းနေတို့ဩမိချော်ရဲ့နေဘွားကလည်းနော်အပင်မြင့်ရင်လေတိုက်ခံရမှာဆိုလို့ကစုံဥလိုအောက်ထဲနေတာတော့မြေဆော့ခံနေရတယ်လို့ဖိုးထင်မချီတင်ငယ်ရေရွသည်အေးလီမြေထဲနေလဲစားကောင်းတဲ့အသီးပဲပဲမို့လားဆွာချင်သူတွေပေါ်ပါအလုံးမဲမင်္ဂလာပါဒီကနေ့မှာတော့မိချော်ဝတ္ထုအပိုင်းသုံးအနေနဲ့ဖတ်ပြသွားမှာဖြစ်ပါရခင်ဗျာအမေရွှေအောင်ဟဲ့ဘယ်သူတို့အိမ်ပေါက်လာအောင်နေတာကျုပ်ဖိုးထင်းဗျဩတာ
ဒါလီအမေပဲလေးပေါင်းနေလို့ဘိုးထင်တရက်မလို့ရှင်တော့အင်းနဲ့လှမ်းဝင်လိုက်သည်ဒေါ်ရွှေအောင်ကမနဲ့ကောင်းကျင်ပေါင်းနဲ့တွဲရောင်းရန်ပဲများပြုတ်နေသည်အင်းဖျားစီရှိရင်တော့အယူခောက်ခဲ့ဘာနှစ်ဖက်ဟောက်ပဲနဲ့အဘိုးတူဆောင်းရောက်ထိုင်ရင်သူ့ကိုငြိကြည့်နေသည်အမေချင်သာငါသားလေးပြန်ရောက်လိမ့်မယ်လို့ဒါကြောင့်သမင်းတော်ကိုထားရဲ့ဆိုင်တော့ခုခတ်တာစားဘိုးထင်ဘာမှပြန်မပြောတော့ကိုင်ကိုရလို့ပင်အိုးကိုဆွဲယူပါဟင်းများလောင်းထက်ပြီးဘာဖြဲနာဖြဲကိုဆွဲတော်သည်မနေ့ကတည်းကကောက်ညင်မောင်တစ်ထုပ်သာရာဒီကိုဟဲ့ဟဲ့ဝေသာလီဒီများဘလူးစီးသလားဟဲ့ငါနဲ့ဩမှတ်ထားဘုဒ္ဓရင်နဲ့နင့်ပါပေါ့ဘိုးထင်စကားမပြန်နိုင်သေးဘုဒ္ဓရင်ကလားဘိုးထင်ကိုကြည့်ပြီးထွက်တော်လေတံဖြင့်စားလို့ကောင်းလို့အားကြသကွယ်ငါတို့လိုသွားမရှိတော့ရင်မစားနိုင်တော့ဘူးပေါ့အရွယ်ကောင်းလို့စားတာစားတာအင်းအရင်ကတော့စားဦးကောင်းတသမီများရှိလေရဲ့အတောင်လက်ဆုံတော့ခြေစုံကန်ရှာပြီးဩသူတို့ခင်ဗျကိုယ့်မော်တက်ခုခတ်စားရတော့မူရီတာဝါနိုင်ရဲ့ဟဲအင်းခွေးငတ်ပြီးပြောင်းတာရစ်လိုက်ပြီရောအမေရွှေ့ဟင်စားလေးကောင်းလို့လို့ပါဗျာဘခုနှက်နယ်လေးပါဇက်တဲ့ဘလို့ခုံဝင်ကုန်နေမသိဘူးတောက်ကြက်သွန်တက်ကလေးငပိဖြော်ရည်လေးသာပိုင်ရွာပတ်ထမင်းငှားရမှာဖိုးထင်စားပြီးသားဦးများကိုပြောင်းဆေးပြီးမချိတင်ငယ်ပြော၏ဒါကိုဒေါ်ရွှေအောင်ကအောင်လေးထမင်းပတ်ငှားဆိုငှားပေါ့တို့ကြအမေကောင်းညီမအိုးမြေဆောင်ထုတ်လို့မနေ့ကျရနေကြဖောက်တယ်မရရှိပါမယ်ထိုးပေါင်ဗျာကောင်းညီမောင်ကတခါတလေသာကောင်းတာဟုဆိုကအိမ်ပေါ်ပြန်တက်လာသည်ဘုခွတ်များကိုနေရာတကျပြန်ထားလိုက်သည်ဒါကိုမြင်သောဥတရင်ကအဖန်ရည်လေးလွေးပါဦးဟုဖိတ်ခေါ်သည်ဒါကိုဘုထင်ကရေဦးစီသာခြေလှမ်းသွားပြီးအာအဖရကျုံမှဖြစ်လေအဖန်ရည်တောင်းမိတာကိုကိုဟိုကြီးအိုမလို့ခံစားရသည်ဗျဒါကြောင့်ရေအေးခွက်ကြီးကြီးတစ်ခွက်ချလိုက်မှလူကိုလှမ်းသွားတာဆိုကသူပြောသည့်အတိုင်းရေမုတ်ခွက်ကိုခတ်ယူကဂလုဂလုမြည်အောင်တောင်းမြူချလိုက်သည်ဥတရင်ကသူ့ကိုကြည့်၍ခေါင်းညှိရင်ဟုတ်ပါခွဲအဖိုးကြီးနဲ့ရေနွေးခွဲလို့မှမရတာအဖဘောလိရှိရင်ကန်စံပါဒီမှာသာလာယူပြီတော့ချက်ချင်းပင်ဖိုးထင်နဲ့သူတို့လင်မယားဒါအရင်နဲ့မခြားရင်းနှီးသွားလေသည်ဖိုးထင်ဥတရင်နားထိုင်ရင်ပြောင်းမှုဖက်ဘောလိကြီးကိုဆေးရုံနိုင်နဲ့ဇင်ခံပါသည်စိုးစမ်းပါအောင်ကိုရင်ရဲ့ကိုရင်ကဘေရွာကဘလူလာတာမတ်ရွှေအောင်ပြောတာတော့မစုံနှဖျားကြာမိရဲ့ဘိုးထင်တက်ပြင်းချလိုက်သည်ပြောချင်မှာဘာရဲ့မှစာချီ၍ဘိုးထင်သူဤဖြစ်ကြောင်းကုန်စင်ပြောပြလိုက်လေသည်သူတို့ရွာဤဒါကြောင့်မှကြောင့်မှစာချီ၍ဘေကဘလူရောက်လာမှမသိတော့လူစုလူအန္တများကြောင်းနောက်မိချောကြောင့်သူစကားများကိုဖိုးတရင်တက်ပြင်းချရင်ခေါင်းညိတ်သည်အင်းလေတို့များခေတ်ကလူတလွယ်ကန်ရှင်းရတဲ့ခင်မဟုတ်တော့ပဲကိုခီကြီးကိုကတတိနဲ့မရှင်းမိပဲလက်နဲ့နဲ့သာသူစာစတန်ကိုကဘိုးထင်ဘောလိကြီးဖွာပြီးအဖြစ်ပြက်များကိုစမြုံပြန်နေမိသည်ညရင်ကတဖြည်းဖြည်းဖုံးနှွမ်းလေသည်ဘိုးတိုင်ကမိရကောင်းရင်လဲချလိုက်သည်ဒေါ်ရွှေအောင်ကမနဲ့ရောင်းရံအတွက်မုစိန်ပေါင်းကိုပေါင်းလေပြီးစကားသက်များလဲတိတ်ဆိတ်ပေးပြီးဘိုးထင်ခွေးကြက်ဆင်း၍လဲလိုက်သည်သူနဲ့တူအိယာအလူခံရတော့ခွေးဦးကြီးကနေရာရွှေဘိုးထင်ကသူ့ခွေးဦးကြီးကိုမာယူရင်ခေါင်းအုံမီပြီးနောက်ထရင်တာနေတော့လာမင်းကိုဇိန်နဲ့ကြည်နေမိသည်တောက်မိချော်ရဲ့အိမ်သွားအိမ်ရင်ဖြင့်ညာပြီးထင်မှသူ့တွေ့တဲ့မိချော်ကိုထုတ်ပြေ၍မရအေးလေသွားအိမ်လဲခွေးကြက်အိယာမယ်မထင်ရင်ပါလဲအချခံရမှာမို့ဒီနေရာပဲကောင်းပါလေစိတ်ကိုပြန်ဖြေသိမ့်လိုက်သည်ပန်းတာဆိုတဲ့ကောင်ကမိချော်နာဘာလို့ကန့်နေပါလဲရင်နဲ့ထိတ်ကနေခံစားရပြန်၏အင်းဒီတိုင်းတော့မဖြစ်ဘူးမနေ့ပြန်ကအဲ့ဒီသွားပြီးသွားချောင်းအောင်မှာဟုစိတ်ကူရပြီးခွေးကလေးတွင်ငုတ်တုတ်ထထန်၍မမိချွေဟွန်းဒေါ်ရွှေအောင်စိလိတ်ခဲထားသောပါဇက်မာ၍မိဒန္တာပြု၏နေ့ပြန်ကကြကျုပ်လဲကောက်ညီမောင်လိုက်ရောက်မပြဒေါ်ရွှေအောင်မျက်ဆောင်ထူကြည့်သည်ဟိုလေရွာကြီးထဲမမိချွေပဲရောင်းပေါ့ဟိုဘက်လမ်းပိုင်းမှာကအသက်မတွေ့ဘူးဗျအဲ့ဒီပဲကျုပ်သွားရောင်းရင်ကောင်းလားလို့ဒေါ်ရွှေအောင်ဆေးလေးဖြုတ်လိုက်သည်အောင်မလီလမ်းပိုင်းမယ်အလိုလိုသူတွေပြောတာကြာခါပေါ့အမေမှသာဈေးပဲမရွက်နိုင်လို့မသွားရတာကောင်းပြီလေသူတို့လည်းစားရ
ကိုလည်းကုသိုလ်ရပေါ့ဒါဖြင့်ကောင်းညီမောင်ပူပေါင်းပေးပါမေယာကောင်းပြီလေကွယ်ဒါနဲ့သာဇေယောင်းတဲ့အခါဝယ်သူကိုပို့ပါစီနော်စိတ်ချပါမေယာနင့်စီကအမျက်မလို့ဘူးအမေရောင်းသမျှစားလုံးနေပြီပဲဟုတ်ကဲ့ပါမေယာဖြစ်နိုင်အလှူပေးသလိုကိုချလှူခဲမှာအောင်မလီအဲ့ဒီလိုလည်းမလုပ်လိုက်ပါနဲ့အရင်ကလေးတော့ရအောင်ယူခဲ့ပါကွယ်နောက်နေ့မရောင်းနိုင်ပါဖြင့်အမေရွှေရောင်းဤစကားကိုဖိုးထင်သဘောကျစွာရေလိုက်သည်နောက်ခွေးဦးကြီးကောင်းအောင်ရင်ပြန်လှဲလိုက်သည်လမ်းမင်းကြီးကတာစေဖိုးထင်စိတ်ကူများလည်းတာစေကောင်းညီမောင်မုတ်စီမောင်စားကြအောင်လားနနဲ့ဝီလီဝီလင်းအချိန်ပါပဲရွာလမ်းပိုင်း၌ဖိုးထင်ဤအတန်ဝါကြီးကြားရလေသည်အိမ်မလာခြင်းနဲ့ကောင်းညီမောင်တောင်းရွက်ထားသောဖိုးထင်ဤပုံမှာဘလို့မှတဟဇာတာမဖြစ်သို့သောရွှင်လန်ဤမိချော်တို့အလုပ်လုပ်ရာလမ်းပိုင်းလူဆုံနေပြီကြောက်ထုထုထုရွက်သူရွက်နေလုပ်ငန်းခွင်စာဝင်နေပြီကောင်းညီမောင်မုတ်စီမောင်စားကြအောင်လားဟေးစာနေတာနဲ့အတော်ပဲဒီလာစမ်းမှာဈေးတယ်များဒီနေ့မှလာရသလားကွာလုပ်စမ်းပါဦးဖိုးထင်သာချက်ချင်းလူစီသွား၏ဟိုလူတပဲဒီလူတမူးနဲ့ငွေရလေးများလက်ပေါ်တင်လာ၏ဟာဒါရွှေအောင်ကောင်းညီမောင်ပဲဟုတ်ပါဒေါ်ရွှေအောင်လက်ရအစ်စ်ပဲအားလုံးကကောင်းညီကိုရှာဖို့တင်နေနဲ့တိကြသည်ဟုတ်ပါကျုပ်ကအမေရွှေအောင်ရဲ့ဝမ်းမနာသားဗျဒါကြောင့်အမေရွှေအောင်လိုလက်ရကောင်းပြီးလက်တာရာမိချော်လဲဖိုးထင်သာရောင်းလဲလဲရောက်လာ၏သူခမလဲစာရော့ပေါ့ဒါကိုမြင်တော့ဖိုးထင်ကယော့မိချော်ဒါနင်းဖို့ဖိုးထင်မိချော်စီတို့ကောင်းညီတို့ကံပေးလိုက်သည်မိချော်ကမြဟန်မင်းမဆောင်နိုင်ပဲကံပြားဆွဲယူရင်ဘလုတ်ဘလောင်စားလိုက်သည်နောက်သူ့ရင်ခံကြဖွက်ထားသောဘဲစီကိုရှာသည်နေပါစီမိချော်နင်းတော့မပေးနဲ့တော့မိချော်ကဖိုးထင်စကားနားမထောင်ပဲရှာနေစေထို့စီမှာပင်ဟိတ်ဟိုမှာလူစုစုနဲ့အလုတ်မလုတ်ပဲဘာလို့နေကြတာလဲထိုတန်ကြားသည့်နှင့်အလုတ်သမားအလုတ်မှာဟာဟိုမေပြီပန်တာလာပါဟအလုတ်ရှိရအမြန်သွားကြတော့ကြမင်းနမကင်တုတ်ခံရမှာဒီကောင်ဒီနေ့ဘာလို့စော်လာပါလဲကာလနာမွေွေကြိုက်ပါစေရဲ့ဆိုပြီးအလုရှိရာအရှူရှူပျောက်ွယ်ကုန်၏ပန်တာမှာမနေကအတိုင်းတစ်လွင်သောဝတ်စုံနှင့်ဘိုကေကိုကြော့နေအောင်တာရင်ရောက်လာ၏ဩဘသူများမှတ်တယ်မနေကမိရွှေချောလာလာကတ်တဲ့တော်သားပဲဘယ်နဲ့လမ်းမိုင်းမှာအလုမရတာနဲ့မိမစိတ်ပေါက်ပြီးမုံရောင်ထွက်ပုံနဲ့ဖိုးထင်စိတ်ထဲတင်းငင်နေဖြစ်သွား၏ဝယ်သူမရှိတော့၍မုံမောဖဲ့အိုရင်သားကလူတွေများကိုယ့်လုတ်ကိုမလုတ်ပဲတိတ်ပြီးဆက်စုချင်လားအတန်ကြောင့်ဖားတော့တေးဦးမယ်ဖိုးထင်စကားကြတော့ပန်သာမျက်နာပြက်သွား၏နောက်ဖိုးထင်သာဟန်ချပန်ချထိုင်ပြီးဟိတ်ကောင်မင်းရဲ့စကားကိုဆင်ခြင်စမ်းဒီနေရာငါနေရာဟောဗျာအများပိုင်လန်းကိုမလုတ်ချင်းဟိတ်ကောင်အခုဒီနေရာမှာငါတို့အလုတ်လုတ်နေတာဒီတော့ဒီပရဝုံတွင်းကနေမင်းဖယ်နေအေးကြည့်တော့ကောင်းနေပါပြီသူ့လုံလဲဘေးမဝင်ကိုဘသာကိုဇေယောင်းတော့လဲမနာလို့နဲ့ဘလို့လူပါလိမ့်ဒီမဲ့ဟစ်ကောင်ဒီကပစ္စည်းတစ်ခုပြောင်းရင်မင်းကိုဆွဆွဲပြီးထောင်ချလို့ရတယ်မှတ်ထားဖိုးထင်ပန်းသားကိုကြောင်ပြီးပြန်ကြည့်သည်ငါမှသူများပစ္စည်းမခိုတတ်တာလေနင်ပြောတာလူမီခိုးခိုးမခိုးခိုးဆွဆွဲလို့ရတယ်အဲ့ဒီတော့ဒီနာကရှောင်းနေဖိုးထင်ဘေးပြီးဝေးကြည့်သည်နောက်အနောက်သူအနေငယ်ဆုတ်လိုက်သည်ရပြီလားထဆုတ်ဘိုးတင်ဆောင်းချောင်းထိုင်နေရမှအနောက်သူထဆွေသည်ရပြီလားအော်ကဲဘိုးတင်ထဆုတ်သည်ရပြီလားဟိကောင်ဟိုးစီယိုဇက်ထီသွားအော်အစာကလေးကအဲ့ဒီလိုရှင်းရှင်းပြောရင်ပြီးနေတာကိုဟုဆိုကပန်တာညွန်ရစီယိုဇက်သွားပြီးဈေးတောင်ရှေ့ချဆောင်းချောင်းထိုင်ရင်မိချော်ကိုနေကြီးရှာသည်ကောင်းညီမမုန်စိမရမယံခါ၌အထက်ပါအတန်ကြီးပေါ်ထွက်လာတတ်၍စာလောင်သူများသူထံပြေးလာဝယ်စားကြနေသည်ဖိုးထင်ကတော့ဇေယောင်းစရာရှိလင်ရောင်းသည်ရောင်းရမရှိကမိချော်ကိုငေးသည်ရေလဲထမသာအဖို့ပင်ထမသွားစာလျင်ကောင်းညီမောင်စား၍ငိမ့်သက်နေလီတော့၏ကောင်းညီမောင်မုတ်စိမောင်ရောင်းသည်ပွင့်သည်နှင့်ဖိုးထင်အတန်ဝါကြီးကြရ၏သူတန်ကြားသည်နှင့်မိချော်တို့လမ်းမလုတ်သမားများဝိုင်းလာကြသည်ဟိုလူတထုပ်ဒီလူတထုပ်နဲ့ဖိုးထင်တို့အလုပ်ဖြစ်ပြန်ပြီဟိုလူအတွက်ကြုံထက်ဒီလူအတွက်နှိုက်ထက်ကန့်နေသည်များကိုရှာကြံကြည့်နေရဲ့ရေမလို့ဆေးစရာမလို့ဖြစ်တယ်လို့
လူကြီးနဲ့တော့ပေးသမျှကိုကောက်ထည့်ရင်အမေရွှေအောင်လို့လေဘာဖြစ်မောတဏ္ဍာရီကျဲကြီးကချွေးစည်းလို့ဖြင့်မှုန်တီနေလေတော့ဤရော့ရော့ဒီမဲ့မိချောနိဖို့ကနှမ်းထောင်းမြများနဲ့ထုတ်ထားရဲ့အလုံးကိုပေးပြီးမှဖို့ထင်မိချောအတွက်သူထုတ်ထားသောအထုပ်ကြီးကြီးတစ်ထုပ်ကိုလက်ထဲထည့်ပေးလိုက်သည်ဟေးဟေးစာပြီးအလုပ်ကိုပြန်သွားကြတော့ကြဟုခွေးမသာရောက်လာရင်တောင်ပြေးမြောက်ပြီးတာအပြောခံရအောင်မလူတမအလုံးအစာဝါသည်နှင့်ဌာနေပြန်ကြ၏မိချောသာဖိုးထင်ကံပြီးသောကောင်းရင်တို့ကိုမစသည်ပဲနင်းအဆင်ပြေလာဖိုးထင်မိချောထံမှကြားရခဲ့သောဂိယူနာတန်ဖိုးထင်ကကောင်းရင်မောင်များကိုညီညာစေရန်လက်နှင့်တပ်ပြီးအဆင်ပြေပါရဲ့ဟာအဲအင်းအိုးဝါမပါတာတော့အလွန်စိတ်ဆိုးမိချောဖိုးထင်ကိုငေးကြည့်နေသည်ဒါကိုဖိုးထင်မှပင်ဆက်၍ငါးနှင်းကိုမြင်နေရရင်ခမင်းစာလဲမိရောဟိဗာစင်မပြေစရာရှိတော့လေမှန်မိသည်ဘုတင်ဘွားတွင်အစာစားရဖို့သာအဓိကမဟုတ်လားငါနေကြည့်ပြီးတနာနေရာဟာမိချော်ရရွာမှာလည်းအလုကလုပ်ရတာမှန်ပါရဲ့ဒါမဲ့ဒီလိုသူများစီကြီးလုပ်နေရတာဟုတ်တော့မဟုတ်ပါဘယ်တက်နိုင်ပါမလဲဘုတင်ရဲ့မိချော်ကနေရီဝေးတီစွာဖြင့်ဘုတင်ကောင်းနေမောင်ဖြေစားလိုက်သည်မိချော်ကကောင်းနေမောင်စားရင်ဝေးကြည့်သည်ဖိုးထင်ရင်တွေခုန်လာသည်ဟိုလေပြောပြီဆိုမှပြောလို့ကမထွက်ပြောရည်လည်းမတက်ဒီညငါနင်တို့အိမ်လာအိမ်မယ်နင်နင်းနဲ့ပေါ်ဟာအဲ့ဒါမိချောမျက်နှာပြုံးသွားသည်ရှက်ရရောင်တော့မြင်ရ၏အဲအဲ့ဒါနင်ဖေကလည်းတိပီသားပဲဟာနင်နင်းနဲ့ကအတူနေပြီးငါနင်းကိုလှုပ်ကြွေးခြင်းလို့နင်ပင်မနာသူများအော်ဟစ်ငောင်ငန်းတာမမြင်ချင်လို့ပါဟာဖိုးထင်ကိုမိချောပြုံရင်ကြည့်နေသည်ပြီးမှခေါင်းလေးငုံပြီးလာခဲ့ပေါ်ဟာဖိုးထင်ကြည်ကျဲဝမ်းသာသွားကအရှိန်အခြားတော့ကောင်းမြင်တောင်းခေါင်းရဲ့မိပြီးနောက်သတိရပြီးပြန်ချသည်နောက်သတိလက်လို့တောင်းကိုမှ၍ပွေ့ဖက်ထား၏သူကမြကောင်းမြင်တောင်းကိုမိချောမှတ်နေပုံများ၏ဝမ်းသာလိုက်တာမိချောရဲ့ဒါဆိုနင်းနဲ့ငါတရားဝင်သွားပြီပေါ့နော်မိချောဘာမှမပြောပဲဖိုးထင်ကိုသာကြည့်နေ၏နောက်မှအင်းပေါ်ဟာဟာဘိုးတင်ဝန်တာလို့၍ထာကချင်းစိပါပေါက်နေ၏ထိုင်နေရာမှခုံဆော့ခုံဆော့နေဒလာကြီးအစာနေနေသည့်အတိုင်းထိုးစင်ပါပင်ဟယ်လိုမိချော်ပြောင်းနေပါတယ်လို့ရှာလိုက်ရတာထင်းတဲ့အတိုင်းတရွာနေသားကောင်းမြင်ပေါင်းတဲ့စီရောက်နေတာကိုထိုးတန်ကြားသည့်နေမိချော်တုန်တက်သွားသည်ဘိုးတင်ကတင်းသွား၏မှန်မိသည်မိချော်တို့အလုသမားကောင်းဘာလို့မှမလုပ်ပဲအလုသမားများအားငောင်ငန်ခွင့်ရှိသောပန်းတာပင်ပန်းတာကိုမြည်သည်နှင့်မိချောကထိုင်ရမှထပြီးငါသွားပြီဖိုးထင်ဟုဆိုကအလုရှိရာပြေးသွား၏ဖိုးထင်ကဝန်တာစိတ်မပြေပဲအေးအေးညကြမှဆုံနာပဟိဟိပန်းတာကမိချောကိုတမိတမောဇိမ်ခံကြည့်ပြီးအတော်လှတာပဲမိချောအတော်ဝေတော်မှပန်းတာကဖိုးထင်ရှေ့ထိုင်လိုက်ပြီးဘယ်နဲ့လဲကောင်းကျင်မောင်းတဲ့ကြီးရဲ့မိချောလိုအလှပကြီးနဲ့စကားရိဖောင်ခွဲလိုက်ရလို့ဂျီနတ်နေပြီထင်တယ်။ကောင်းမြင်ပါဖိုးထင်ကပန်းတာကိုဂိမဆိုင်ပဲသူ့လို့သူ့လို့ဒီဒါကိုပန်းတာကဖိုးထင်မျက်နှာလှဲ့ရလိုက်ကြည့်ပြီးနေစမ်းမအောင်တော်သားရဲ့မင်းနဲ့မိချော်ကဘယ်လိုပတ်သက်နေတာလဲဖိုးထင်ပန်းတာကိုဆက်ကနေပြန်ဝေးကြည့်သည်မင်းသိချင်တယ်ဟုတ်လားသိချင်လို့ပါပန်းတာကမခုမခံဆိုသည်ဒါကိုဖိုးထင်ကဒေါသထွက်ပြီးအေးသိချင်ပြောပြမယ်မိချော်နဲ့ငါကတမီးသားနောက်ပြီးနှစ်ဖက်ပြီးပါသဘောတူထားတာရွာမထဲကပေါမလို့မပေါင်းရလို့ဒီလိုက်လာတာဟင်ပန်းတာမျက်နှာတိတိတတာပြက်လာ ਈ သူ့စိတ်ထဲထုံမြမထင်ထား၍လဲဖြစ်နိုင် ਈ အေးမင်းတို့နောက်ဆုံးလေဝက်ချက်တစ်ခုပြောပြမယ်မိချော်မင်းစီမှာအလုပ်စင်တာဒီနေ့နောက်ဆုံးပဲမိချော်နဲ့ငါဒီညကစပြီးညားပြီးဟာပန်းသားတစ်ခုလုံးဖျို့ဖျဲဖြစ်သွားပြီးသူ့ကောင်သူ့အုတ်ကိုင်ကအံ့ဩတကြီးနဲ့ရိုင်နဲ့သွားသည်မင်းနဲ့မိချော်ဒီညညာပြီဟုတ်လားအေးဟုတ်တယ်ငါဒီလျှော့ဝက်ချက်ကိုဘယ်သူမှရှောင်မပြောဘူးလို့ဆုံးဖြတ်ထားတာမင်းတယောက်တွေ့မင်းတယောက်ပြောမိတာပဲမဖြစ်ဘူးမဖြစ်ဘူးပန်းသားနှုတ်မှဒွဒွဒွရေရွရင်အနောက်ကိုဆုတ်သွား၏ဒါကိုကြည့်ပြီးဘိုးထင်ကစိတ်ရည်စွာဖြင့်ဒီကောင်ယူများသွားပြီလားမသိဘူး
ဆိုကသူကောင်မြင်ပေါင်းကြီးသူပြန်နှိုက်စားနေဒါကိုပန်းသားကဖိတ်ကောင်မင်းနဲ့မိကျော်ဘယ်တော့မှမညာရဘူးကွာမှတ်ထားခိုးထင်ကကောင်မြင်ပေါင်းစားလျက်တန်လန်းမနေ၍ပလုတ်ပလောင်ဖြင့်ဟောဗျာဒီညညာပါပြီဆိုတာကိုလာနမိတ်ဖတ်နေသည်ဘာလို့မညာရမှာလဲကဲအခုတင်ပြောပြီးပြီဆိုပြီးသဘောတူပြီဘာဖြစ်လို့လဲမိချော်ကကြိုက်နေလို့ကွာငါကြိုက်နေလို့မှတ်ပြီလားပန်းသားကသူ့ရင်ဘတ်သူတပုံမုံထုရင်ပြောသည်ဒါကိုကြည့်ပြီးဖိုးထင်ကအာမိချော်ကိုကြိုက်တာများရွာကထုံးထိတ်ဆိုတပိုင်းသေးလို့ဟိုဘက်ရွာကအောင်မောင်းလဲရွှေတင်နှောင်းရဲ့ဒါများအဆန်လို့လို့မိချော်သာငါ့ကိုကြားလို့ငါနဲ့ညာရမှာမညာဘူးမညာရဘူးခက်တော့နေပြီဒီနေဝင်တာနဲ့မိချော်နဲ့ကညာပြီမယုံရင်ပထမဆုံးမွေးတဲ့ကလေးမင်းဟုလာပြမယ်ဖိုးထင်စကားကြောင့်ပန်းသားဆဆခနာသွားကုန်ရည်မျက်နှာကြီးပြက်ပြီးမညာဘူးမိချော်ဟာငားလွယ်ပြီးဘသူနဲ့မှမညာရဘူးမင်းကြည့်လေဆိုကခြေလန်းကြဲကြီးနဲ့မိချော်တို့ရှိရာတို့ခြေလန်းကြဲကြီးနဲ့ထွက်သွား၏ဒါကိုဖိုးထင်ကကောက်ညင်မောင်လေးနှမ်းထောင်းနဲ့တို့ဝါရင်ကြည့်နေပါတယ်ကြည့်နေပါတယ်ဒီညညာကြဖို့လုံကြီးတော်တန်းတင်ထားပြီးကိုတကယ်ဂျာကကြံဝင်ညှက်ခြင်းသည်ဖိုးထင်စကားပန်းသားကြမကြတော့မသိခြေလန်းကြဲကြီးဖြစ်သာမိချော်တို့နာအရောက်သွားလေသည်ဟင်းမှတ်ထားမင်းနဲ့မိချော်မညာစီရဘူးမိချော်ဒီစားရောက်ကလေးကငါရင်တွေဘလောက်ခုန်ခဲရတယ်လဲမင်းသိလားဟောဗျာသူကတမောက်ပန်းသားသူ့လူတမားနှစ်ယောက်သုံးယောက်ကိုခေါ်သည်ပြီးနောက်ဘာတွေထပ်ပြောနေသည်မသိသူသူများကကောင်းချင်းကြီးပြေးထွက်လာကြသည်သူ့နာရောက်တော့ဖိုးထင်ကဝီပေါ်ကြတို့ကိုရင်တာတို့တို့ကောင်းငင်ပေါင်းလေးအားပေးပါဦးဆိုတာကိုထို့သူများကအာနေစမ်းပါကွာဒီမှာရေးကြည့်ရတဲ့အထက်ဆိုကရွာဖက်ပြေးထွက်သွားသည်ကောင်းငင်ပေါင်းဖိုးထင်ကပျော်ရှင်စွာအတန်ကြဲကြဲနဲ့အော်သည်ဖိုးထင်စိတ်ထဲသူနဲ့မိချော်ဒီညညာကြမိမို့ပျော်နေပြီးတော့ဤပန်းသားကသူ့လူသမား၂ယောက်၃ယောက်ကိုခေါ်ပြန်သည်နောက်ဘာတွေညွှန်ကြားသည်မသိညွန်ကြပြန်ဤသူသူများကတန်းစီရင်ဖိုးထင်တာတရားရောက်လာပြန်ဤကောင်းကျင်မောင်ဟိလူခမရတို့ဘာလုပ်နေတာလဲဖိုးထင်ကသူ့နာရောက်လာသူတရားကိုမေးဤသူသူကလွန်စွာအရေးကြီးဟန်နေအတာနေစမ်းမှာကွာဟိုကအရေးကြီးနေပြီကွာဟိဟိဖိုးထင်ဘာမှဆက်မမီတော့ကောင်းကျင်မောင်ဖိုးထင်အတန်ကြဲကြဲနဲ့အော်ရင်ပန်းသားကိုထမ်းကြည့်နေသည်ပန်းသားမိချော်နာကတ်သွားဤဒီလူနဲ့ဒီညညာမပြီဆိုတာကိုဘာဂျာကူလီလုံးဝမသိသူတွေးနေတော့မှပဲပန်းသားကမိချော်ကိုဆက်ကနေမပြီမိချော်ကိုငါခိုးပြေးပြီဟေးမိချော်ကိုငါခိုးပြေးပြီဟာရုပ်ရည်အခြေအနေမျိုးဖိုးထင်ကြောင်သွားသည်မိချော်လည်းကြောင်ပြီးပါသွားပုံရ၏ဟင်ဘလို့ဖိုးထင်သတိရပြီးလိုက်ပြီးပြင်တော့မှပဲပန်းသားမိချော်ကိုခိုးပြေးပြီဟေးပန်းသားမိချော်ကိုခိုးပြေးပြီဟင်အလို့တမများကတံမြိုင်အော်တန်းသူနာလူလဲမိချော်ကိုပန်းတာခိုးပြေးပြီဟေးမိချော်ကိုပန်းတာခိုးပြေးပြီဟဲ့ဘလို့တော့သူနာလူကျေလောင်စွာဟော်လိုက်တော့အတန်းကြောင့်ဖိုးထင်လမ်းမင်းလမ်းသွားသည်ထို့သူရွာထဲမှာလဲပန်းတာမိချော်ကိုခိုးပြေးပြီဟေးပန်းတာမိချော်ကိုခိုးပြေးပြီသို့သောတံမြားကျေလောင်စွာကြာရသည်ခိုးပြေးတာကဝေဝေမဟုတ်ဂတိယသုံးမှုစာတို့တော်ထိုတဲ့င်းကရွာကြီးတစ်ခုလုံးချက်ချင်းပြန့်နှံ့သွားလေသည်ဖိုးထင်ကများဖင်ထိုင်ရဲ့ကြီးဘိုင်းကနေလဲကြသွားတော့ဤသူကများဝေကင်းစားကနေအရေးကြီးကြီးကြီးကြည်လာသည်ချက်ဟိုကောင်ဂတိယသုံးယမပြေသည်နဲ့သူပိုင်ဖျက်ရပြီတောက်ဒီချံမျိုးတသက်လုံးငါပါလို့မစင်စားမိပါနဲ့အခါတော်ပေးတာကနဲ့ရင်ငယ်ရွှေစားမင်္ဂလာချိန်၌မင်္ဂလာတခြင်းကြားရတာဘာထူဆန်းမီနီကောက်ညင်မောင်စားကြအောင်လားသို့တော်ထိုတန်ကထူဆန်း၏ဖိုးထင်ရဲ့လေမင်္ဂလာမန္တရှိကောက်ညင်တော်ကိုရှေ့ချဆောင်းချောင်းထိုင်ရင်းတစားစားအော်ရင်းငင်းနေရှာ၏ပန်းသားကတော့အောင်မြင်သောမျက်နှာပေးနှင့်ပိုးတိုက်ပုံဆင်ထား၏မိချော်ကတော့အဖြူရောင်ပိုးရွယ်ကိုဆင်သူဝတ်ဆင်ထားရင်မျက်နှာကတော့ပြောနေသည်လားမသိဝမ်းနေသည်လားမသိပဂတိမျက်နှာတင်းတင်းနေသာဗောလိတ်ကြီးခွာနေ
မိချော်နဲ့ရုပ်ဆိုတာဖိုးထင်ရေယူမိသည်မှန်မိသည်မိချော်မျက်နှာမှာသူ့အမြဲမြင်နေကြလို့တဏ္ဍာဖုတ်ဖွားနေရင်စားစားမဟုတ်ပဲမျက်နှာချေများပြေရဲအောင်လူထားသည့်အတွက်မူလာရုပ်ကိုပင်မတ်မိပဲမြောက်အိုမာကြီးလိုပင်ဖြစ်နေ၏ဖိုးထင်ကြည့်မရဆုံးကနှာခေါင်းထိပ်မှဆာ၍နှာခေါင်းဆုံးဆွဲထားသောအဖြူစင်ကြီးပင်ဒီစင်ကြီးများထုံးဖြူဆွဲသလားရဲ့ပဲအကြည့်ရအဆိုးပုံငါနဲ့သာဆိုရင်ဖိုးထင်ဝမ်းနဲ့သွားမိဖိုးထင်တပြင်းချရင်တစ်ဖက်သို့ကြည့်ပြန်သည်ဖြင်းအင်းကြီးအဖြူဆူဆူကြီးဝတ်ထားပြီးခွေးချစ်တလုံးပေါ်ချေတင်ကမှီးနေသောဥတာခေါင်းကိုတွေ့ရတော့သူ့စိတ်ထဲတင်းငနဲဖြစ်သွားသည်ဟိုတနေ့ပန်းသာမိချောကိုခိုးပြည့်သည့်နေကိုပြန်မှတ်ရသည်ဟိကဂဒင်းယုံတုံယုံခိုးပြေယုံနဲ့မိမခိုးတာမမြောက်ဘူးကွာငါမသာနှစ်ဖက်သဘောတူထားတာဒီမှာတော့သာမိမခိုးတယ်ဆိုတာဘလို့ခိုးခိုးတိုင်းတိုင်းကြွယ်လိုက်ယုံနဲ့ဘလို့ဖြစ်နိုင်လဲဆိုတာမင်းသိလားမင်းခိုးချင်တိုင်းခိုးလို့မရဘူးကွာခိုးရလိုက်သူကသဘောတူအောင်မှာအိုးအခုသဘောတူလို့ငါနဲ့တောင်ပါခဲ့ပြီကဲမင်းဘာပြောနိုင်သေးလို့လဲဖိုးထင်ကတယောက်တည်းပန်းသာကလူများမို့ဖိုးထင်စကားမိသူမြတို့မပေါ့မိချော်ကလည်းရုတ်တရက်ပြောင်းလဲသွားသောအချိန်ကြီးကြောင့်မျက်လုံးကလေးကလေးနဲ့ကြောင်နေ၏ဖိုးထင်ကသာကြိတ်မနိုင်ခဲမရဖြစ်ပြီးအာကြားတယ်ကွာသူ့ဖေဥဒကောင်ကြီးရှိတယ်သူ့ဖေကိုသွားမိမယ်သူ့ဖေဆုံးဖြတ်တဲ့လူယူဒါပဲရတယ်လေသွားပေါ့သူတို့နောက်ရွာသားတတိကြီးပါလာ၏တိတ်မကြပါဥဒကောင်ရှိရာဒေါ်ပရီအိမ်ရှိလူများပြည့်နေသွား၏မိချော်၏လက်ကိုတော့ပန်းသာတစ်ဖက်ဖိုးထင်ဟာတစ်ဖက်ဆွဲရင်းအဆုံးဖြတ်နာခံရန်စောင့်နေကြသည်သူတို့နှစ်ယောက်ပုံစံကမှတ်ပေတိုင်းရှိရောက်လက်ဝတ်သမားနှစ်ယောက်လိုဥဒကောင်ကတပြင်းချပြီးလူသိရှင်များဖြစ်မှတော့ခိုးရလိုက်သူယူပေါ့ဟေးပန်းသာမိချော်လက်ကိုဆွဲ၍ထောင်လိုက်သည်ဖိုးထင်ကမိချော်လက်ကိုလှုပ်ပြီးလူထောက်ကျသွားသည်သူခမရသုံးနှစ်သုံးမှုမကတသက်စာအရေးတကြီးကြီးကြည့်လာရသည့်ချစ်သူဟိုကကဒင်းယုံအမိပေါ့ခိုးပြေယုံနဲ့ပိုင်သွားလေပြီဒီတွေးမျိုးတသက်လုံးသူပါလို့မတွေးခဲ့မိပါလိမ့်ဒီတွေးမျိုးသာသူရကရွာတွေကကိစ္စပြက်ပြီးမဟုတ်ပါလားယခုတော့သူတို့သားမောင်ပန်းသားနဲ့သူတို့သမီးမမီချောနှစ်ဖက်မိဘများကသဘောတူညီချက်နဲ့ပစိုးတန်းတင်အကျင့်လင်များဖြစ်ကြပြီးလင်းသည်လဲလင့်ဝတ်တရား၅ပါးမရသည်လဲမယဝတ္တရာငါးပါးနေကြီးကောင်းညီမမူလေဖိုးထင်ကမင်္ဂလာခမ်းမရှိသူမကြိုက်သည်များကြားရတိုင်းထထဩသည်ဘယ်နဲ့လူနာမလဲတဲ့စကားပြောနေရတယ်လို့ငါယူရင်ဒါမျိုးမကုတ်ဘူးဖိုးထင်စိတ်တယ်ဒေတာလီလီဟဲ့ဒါဖိုးထင်ကောင်းညီမရောက်မဲ့ဆိုပြီးဘယ်နဲ့ဒီရောက်နေရတော့ကြိလိုက်တော့အမေရွှေအောင်သူပင်ဝတ်ကောင်စားလှနေဖြူအိမ်ရှိကောင်းညီမလာရောက်တော့မင်းကောင်းညီမောင်ဘယ်သူစားမှာလို့အာအမေရွှေရလေကျုပ်ရောက်နေကြလမ်းပိုင်းကလူအားလုံးမင်္ဂလာပွဲရောက်နေတာကျုပ်ပဲနာသွားရောက်ရမှာတို့ဒေါ်ရွှေအောင်တက်ပြင်းကိုခက်ဆောင်ဆောင်ခြာကဒါဖြင့်ပြီးရောရောင်းမကုန်တော့စောစောပြန်ချေဖြူပြီးရင်အမေလှည့်အောင်ပြင်မယ်ဆိုကဖြူမှန်းတတ်တဲ့လမ်းဝင်သွား၏ဖိုးတင်ဘာမှပြန်မပြောဖြစ်မင်္ဂလာပွဲကိုပင်ဝမ်းသာရမလားဝမ်းနေရမလားမသိတော့မျက်လုံးမျိုးနဲ့ငေးကြည့်နေသည်ကိုချစ်သူဤမင်္ဂလာပွဲကိုဒီတိုင်းကြည့်နေရတာရင်နှင်းနာတယ်လို့ဗိုက်ထဲစားတယ်လို့ကဲဒီလောက်ဆိုရင်ဖြစ်မင်္ဂလာပွဲအထမြောက်ခဲ့ပါလိမ့်မည်ထုံးစံရနှစ်ဖက်မိဘကကလေးများကိုဗာများဆုံးမရန်ကြံပါသေးလေပန်းသာဘက်ကဘသူမှမလှုပ်မိချော်ဘက်ကသာကြုတ်ပြောဦးမယ်ဦးသားကောင်းကြီးထားလာ၏သူကများအကင်းမသေးသေးသောဒဏ်ရာကြောင့်ထော့နေထော့နေထားရ၏မန္တန်လည်းလူအလုံးရှိဖြည်းဖြည်းလျှောက်လာ၏အားလုံးမြင်သာသည့်နေရာရောက်မှအားလုံးကိုဝေ့ကြည့်ပြီးအခုဆိုရင်ကျုပ်သမီးမိချော်နဲ့ပန်းသာဆိုတဲ့ကောင်မင်္ဂလာဆောင်ကြပြီအားလုံးကဥဒကောင်ကိုငေးကြည့်နေ၏ပန်းသာဆိုတာဘယ်ကကောင်လဲကျုပ်မသိဘူးသူကလွန်ခဲ့တဲ့3-4ရက်ကကျုပ်သမီးကိုခိုးပြီးခဲ့ပါပြီတဲ့ကျုပ်လည်းသမီးနံမီပြက်မှဆိုလို့လက်ခံခဲ့ရတယ်ကျုပ်သဘောနဲ့ဆိုဒီဖြစ်တာမဖြစ်ခဲ့ရင်ဒီလိုကောင်မျိုးနဲ့ကျုပ်သမီးနာတော့အကက်ခံမှာမဟုတ်ဘူးသူစကားကြောင့်အားလုံးလှလှရွရွဖြစ်ကုန်၏ကောင်းညီမောင်စိတ်လွတ်လပ်လို့ဖိုးထင်ထားဟော၏
မစီမဆိုင်ဝင်လာတော့တန်ကြောင့်အလုံးခိုးထင်ကိုလှမ်းကြည့်ကြသည်ဘုဒ္ဓကောင်ကသာဆက်၍ညာပြီးပြီဆိုတော့ပြီးပြီပေါ့အဲမပြီးသေးတာရှိတယ်အလုံးဘုဒ္ဓကောင်ပဲပြန်လှည့်ကုန်၏အားလုံးသိတဲ့အတိုင်းကျုပ်တို့ရွာမှာလဲတော့ကြောင့်တောင်းကျန်လို့ရှိသည်မြဂုံခဲရပြီကျုပ်လည်းတနတ်မှန်ပြီးဒုက္ခိတဖြစ်ခဲ့ရပြီဒါပြင်ရွာကြီးမှာရှိတဲ့ကျုပ်မှလည်းစီးပွားပြက်လို့ယူမတက်ဖြစ်နေပြီအလုံးငေးပြီးနာထောင်နေကြသည်အလေးနဲ့ပြောချင်တာကကျုပ်တို့ရှေ့လျှောက်ပြီးဘာမှလုပ်နိုင်တော့မှမဟုတ်ဘူးလှုပ်ရှားဖို့လည်းစိတ်ကူးမရှိတော့ဘူးဒါပြင်ရွာမှာရောဒီရွာကြီးမှာပါကျုပ်နဲ့ကျုပ်မရဲ့ဆက်စရာကြွေးမိတွေ့မနေ့မနေ့တတော်ကြီးရှိနေတာပါပဲအဲ့ဒီတော့မောင်ပန်းသားခမဟိုကရောင်ပြီးထူသည်ဒါကိုဥဒကောင်ကမင်းငါသမီးကိုယူရင်ငါတို့ကိုလုံကျွေးရမယ်အပြင်ငါတို့ရဲ့ကျွေးမိတွေကိုပါဆက်ပေးရမယ်ဗျာဟာဟာပန်းသားရဲ့အတန်ကတုံရင်သွားသည်ဖိုးထင်ကအာရပါရထားရသည်မိချောကဘာမှစိတ်ဝင်စားသည့်မျက်နှာနဲ့တစ်ဖက်လှည့်နေကောင်းတယ်ဒီလိုကောင်မျိုးဒီလိုခံရမှဟီဟီဟီဖိုးထင်သဘောတွေကြာနေမင်းအဲ့ဒီအချက်တွေမှလက်မခံရင်ဒီမင်္ဂလာပွဲကိုငါကိုယ်တိုင်ဒီချိန်ကစဖျက်သိမ်းမယ်ဥဒကောင်စကားကြောင့်အလုံးလှလှရွရွဖြစ်ကုန်သည်အလုံးပွားစီပွားစီနဲ့ဆူညံလာ၏ပန်းသားကပြပြတလဲဖြင့်ဟုတ်ဟုတ်ကဲ့ကျွန်တော်လက်ခံပါမယ်မင်္ဂလာပွဲကိုတော့မဖျက်လိုက်ပါနဲ့ပန်းသားကမန်ကရန်တောင်းမှန်သည်ဒါကိုဥဒကောင်ကပန်းသားကိုလက်ညှိုးတက်တက်ထိုးပြီးငါပြောတာအလုံးလက်ခံတယ်နော်လက်ခံပါလေကျွန်တော်ချက်ချောကိုတကယ်ချစ်လို့ပါမင်းမသားမင်းချစ်ချစ်မချစ်ချစ်ငါနဲ့မဆိုင်ဘူးငါပြောတဲ့စကားပဲငါနဲ့ဆိုင်တယ်မိချောကိုယူပြီးငါတို့မောင်နှမကိုပါတသက်လုံးလှုပ်ကြွေးရမှာနော်ဟုတ်လှုပ်ကြွေးပါမယ်နောက်ပြီးငါနဲ့ငါမမဒီတို့ရဲ့ကျွေးမီမြောက်များစွာနဲ့စိတ်ကူးစီပါမင်းရှင်းရမှာနော်အဲ့လာကဒါလေလက်မခံဘူးလားလက်မခံရင်ဒီမင်္ဂလာပွဲကိုငါဖျက်ဟာမလုပ်ပါနဲ့လက်ခံပါလေဟာဟာဟာဖိုးထင်ဝန်သားအရာထားရပြန်သည်ပန်းသားမျက်နှာကတော့ဇီးရွယ်များသာကြံတော်ဤသူခမလည်းဂုံတရေရှိလူကြီးများဖိတ်ကြားထားသည်မို့မင်္ဂလာပွဲအပြတ်မခံနိုင်ဘူးဥဒကောင်ကလည်းချီပြီးတုတ်ပြီးသားကိုအမိယာဆွဲသည်အေးမင်းဒီစကားကိုလူအလုံးရှိမှပြောတာနော်ဟုတ်ကဲ့ပါဥဒကောင်ပရိသတ်များပဲပြန်လှည့်သည်ကဲအလုံးကြရနော်ဒီမင်္ဂလာပွဲဒီချိန်ကစပြီးကျုပ်ရဲ့ဆေးကြွေးအမပတိရဲ့ကျွေးမိအလုံးကျုပ်သမဲပန်းသားစီတောင်းကြဒီကောင်အလုံးတန်ခံဆက်လိမ့်မယ်အဒီလူမမဟုတ်ရင်ဟိုမှာတွေ့လာဒါမင်္ဂလာပွဲကိုသရိုသမီးအဖေကိုယ်တိုင်ဒါနဲ့တက်တာမှတ်မိဥဒကောင်ခုနထိုင်နေသည့်ပေဒါထောင်ထားခြင်းမင်းဟာဟာဟာဒီလူကောင်မျိုးဒီလူခံရမှာကောင်းလားဟာဟာဖိုးထင်ဆောင်ရောက်ထိုင်နေရမှာဖင်ဆောင်ဆောင်ပြီးရည်သည်သူ့ကိုလူလေကြသွားသူပြန်ခံနေရသည်ကိုမြင်၍သတိလက်လို့ပြောနေတာလေဖြစ်နိုင်ကျုပ်ကိုမလုပ်ရဘူးမထင်နဲ့ခုနပြောတဲ့အချက်တွေလက်မခံရင်အခုချက်ချင်းမင်္ဂလာပွဲကိုဖျက်ကျုပ်ခွင့်လွှတ်တယ်အေးဂရီပေပြီးမှဂရီပြက်ရင်ကျုပ်တကယ်ခုတ်မှာအခုကလေးကဆုံးဖြတ်ဒါပဲပန်းသားခေါင်းငိုက်ကြသွား၏ဖိုးထင်ရင်ခုန်နေယခုအချိန်မှာပန်းသားကြီးစကားကအဆုံးဖြတ်မဟုတ်လားပန်းသားကိုကြည့်ရော်လဲဇော်ချွေများပင်ဖြိုင်နေလိမ့်မည်သူကများမင်္ဂလာပွဲဖျက်လိုက်ရင်မိချော်နဲ့ဝေရမည်လက်ခံလိုက်ရင်လည်းလိုက်ရှင်ရမည်အရာကမနေမနောဖိုးထင်ရင်ခုန်နေခြေဖျားလက်ဖျားများပင်အေးနေသည်သူနဲ့မိချော်မိရဖို့ပန်းသားကြီးခေါင်းခါတစ်ချက်ပင်သို့တော့ကျွန်တော်ဦးကြီးပြောသည်များလက်ခံပါရယ်ဟာပန်းသားကြီးဖြေကဖိုးထင်ခနာကိုလေတဲ့မြောက်တဲ့သွားသလိုခံစားလိုက်ရ၏။ဦးပြောတဲ့အတိုင်းမဖြစ်ခဲ့ရင်ကျွန်တော်ပေးခဲ့တဲ့ဂရီတိုင်းကျွန်တော်ကိုဒါနဲ့ခုတ်ပါ။မန်းတပ်တစ်ခုလုံးမှတက်ပြင်းချတဲ့များကြားရ၏။ဦးတကောင်ကပါတက်ပြင်းချပြီးမင်္ဂလာပွဲအထမြောက်ပါပြီ။သူ့စကားသံနဲ့အတူခရုတင်မှုတ်တံများစူညံသွားလေတော့သည်။လူများ၏ပျော်ရွှင်သံများပြန်လည်စီကသွားလေတော့တည်းဖိုးထင်ဆောင်ရောက်ထိုင်နေရမှဖြင်းညင်းစွာထ ਾਇ ရလိုက်သည်သ
သူတကိုယ်လုံးလေထဲမှာလွင့်ပြန်တယ်လို့ခံစားလိုက်ရသည်သူမျက်လုံးများကဘာကူမှကောင်းစွာမမြင်ရတော့ခုနသူអော်យ៉ាងနေတော့កောင်းញင်မောင်တောင်းကြီးလဲកောင်းနေမရှိတော့ဖြင်းញင်းစွာလက်ထွက်လိုက်သည်ဆုံးရှုံးမှုကြောင့်သူနားမလဲပါတို့တော့ဒုက္ခနာကိုအတွင်းဘာမှပြန်ပါမသွားသည်ကဒေချာ၏နာဖေးတက်နေတော့ခြေတော့ကစိတ်ကနေစိတ်ကနေပြန်လာလာတယ်လို့လို့ရင်မကပဲအောင်းတယ်လို့လို့သူ့ခြေလက်များကဘလို့လို့လှေစိတ်စီတို့ဥတီသွားသည်ဖြတ်သွားဖြတ်လာသူများသူတတိမထာမီစိတ်ကံတွင်ကလာတယောက်နှင့်တယောက်တရာဝေမတက်ဖြစ်ရင်ထိုးနေကြသည်လှေစိတ်တွင်ချီကြတော့သူ့ခလေကလေးနေရာမယွင်သည်ရေစီရတို့မျောပါမလို့မျောပါမလို့နဲ့ယွင်နေ၏အတိစိတ်ကကန်းကြီးမနေညာဖိုးထင်လှေပေါ်ရောက်သွား၏ထိုချိန်မှာပင်ဟော့တော်မင်္ဂလာပွဲမှပြန်ထွက်လာသောဒေါ်ချွေအောင်ကောင်းရင်တောင်းသာမြင်ပြီးဖိုးထင်ကိုမမြင်တော့၍အာအတင်းသွားသည်ဘေးဘီဝေး၍ရှာသည်နောက်မှသတိရပြီးဒီကလေးရွာပြန်ပြီထင်တယ်ရေရွရင်ကောင်းရင်တောင်းကိုကောင်းရွက်လိုက်သည်ကောင်းရင်တောင်းခေါင်းပေါ်ရွက်လိုက်သည်နဲ့သူစိတ်ထဲအာလုံးမေ့ပြီးကောင်းရင်မောင်မုတ်စိတ်မောင်စားကြဦးမလားဆိုသည့်စကားအလိုလိုခုန်ထွက်သွား၏သူကမြလည်းရွာကိုအရှိန်မမှန်ပတ်ရပေုံမီမမြင်နိုင်သောမြင့်ဖက်လှမ်းမြုံကြည့်သည်သူစိတ်ထဲ၌မြင့်ပြင်တွင်နေလုံးတက်တက်ခလေဦးလှဲ့၍တက်မတဖူးပွေးနှင့်လောခတ်သွားသောသူ၏ဝမ်းမနာသာအရှုံးသမားဖိုးထင်၏ကြောပြင်ကိုမြင်လိုက်ရသလိုလိုဖိုးထင်စိတ်ထဲထိတ်ကနေဖြစ်သွား၏ခါတိုင်းဆိုရွာမြင့်ချောင်းနှပေးမှပိုက်ချငါးရှာဒုမဟုတ်သူရှိနေတတ်သည့်ချောင်းယိုဒီခုတော့ဒိတ်စိတ်နေလိမ့်ပြီရွာဘက်လှမ်းကြီးတော့မိခိုးကဥနေသလိုဗာများဖြစ်ပြန်ပါလိမ့်ဖိုးထင်စိတ်စောပြီးတက်မကိုတွတ်လိုက်သည်ရွာထဲမှာဖြူဖြူဖြစ်ဖြစ်မိတမလွယ်၍ဘာမှမကြရဟာလှေစိတ်မှတက်တက်ချင်းမြင်ရတော့မြင်ဝင်ကြောင်းဖိုးထင်ကြက်တည်တည်သွား၏ရွာကလေးမှာဒိတ်စိတ်၆ကပ်နေလိမ့်ပြီခါတိုင်းဆိုမစီကားတော့လေခလူချာချာသွားလာမှုများနဲ့အသက်ဝင်နေသောဂျွာလီမှာခွေးခေါင်းနဲ့မင်းမကြရတော့ဖိုးထင်ဂျွာကလေးစီတို့ကမန်းကတန်းပြည့်တက်သွားသည်ဖြူဖြူဖြစ်မိတန်နဲ့အတူမိကိုတချို့တွေ့ရသည်သူမသွားခင်ကပင်တိဆောက်နေသောဂျွာချန်စီယိုကမိလောင်နေလိမ့်ပြီဂျွာထဲမှာဘာမှမရှိရဘူးလားဖိုးထင်အတန်ကြဲကြဲနဲ့အော်ရင်ပြည်သည်တုံ့ပြန်တယ်မကြရဂျွာရဲ့လူတွေဘယောက်ကုန်ပြီလဲဖိုးထင်သူ့ရင်ရှိရာပြေးသွားလိုက်သည်ဆောက်လက်စအိမ်ကဟလာဟင်းလင်းမင်းထူထားသောတိုင်နဲ့ကပန်းမင်းမပြီးသေးသောအင်္ဂလီကဂျူတိုကျတဲ့ခါတိုင်းအင်းရှိကပြင်းတွင်ဆောင်းကြောင့်တွေ့နေရအဖေနှင့်အမေကိုလည်းမတွေ့ရတော့ဘိုးထင်ခေါင်းနှပန်းကြီးသွား၏ထို့ကြောင့်ရွာဘက်ပြန်လှည့်ပြေးကရွာထဲမှာဘယ်သူမှမရှိကြဘူးလားဟီးကနေတူတူတိတ်တိတ်ရှိုင်ငူသံကြားရ၏စိန်ဘူးစိန်ဘူးငိုတန်လားစိန်ဘူးတို့အိမ်မှာငိုတန်ကြား၍ဖိုးထင်ကမကရံပြေးဝင်သွားသည်စိန်ဘူးစိန်ဘူးသူဝင်သွားသည်နှင့်ငိုတန်ပြန်ပြောက်သွား၏အိမ်မော်တက်ရှာကြည့်သည်ဘသူမှမရှိကြိတ်ဆိုင်တန်ကကြားနေရစေအိမ်မော်မှပြန်ပြေးဆင်လာသည်စိန်ဘူးစိန်ဘူးငါဖိုးထင်မှာဖိုးထင်လေဖိုးထင်လားဟီးအိမ်နောက်ဖေးနွားစခွက်စီမှစိန်ဘူးတန်ထွက်လာ၏ဖိုးထင်ကမန်ကတန်ပြေးသွားသည်နွားစခွက်တဲကောက်ရူကြဝင်ဘုံအိတ်နေသောစိန်ဘူးသူ့ကိုမြင်တော့ငိုရင်းထဖဲ့သည်ဘလို့ဖြစ်တာလဲစိန်ဘူးရဲ့ရွာသားတွေရောစိန်ဘူးငိုတန်ကမဆုံးခဏကိုတစ်ခုလုံးလဲနွမ်းဖတ်နေသည်ဤတမြန်လေးကရွာတဲကိုတမြတွေလာပြီးတစ်ဖက်နဲ့တစ်ဖက်တိုက်ကြတာအင်းပြီးတော့တနတ်တွေနဲ့ရန်တန်ပြစ်တော့ရွာသားတွေလည်းမနေရဲပဲတော့ဖက်ပြေးကြတာငါသာတစ်ဖက်ကြာညှက်ပြီးမပြေးရပဲကြံခဲ့တယ်။နောက်ပြီးရွာမှာလူလည်းမရှိတော့သူတို့နှစ်ခွက်ပြန်တက်ပြီးဒိန်တက်ဒိန်ဆင်းမှုယူကြတာ။ငါလည်းကြောက်နေဒီနွားစာခွက်တွေပုံနေရတယ်။ဟီးငါ့ကဲပါအောင်ဖိုးထင်ရဲ့။ငါမှအဖေမီလဲဘယောက်မှမသိဓမြကြောက်ရတရေကြောက်ရနဲ့တယောက်ထဲကြောက်နေရတာ။ဟီးစိတ်မှုဖိုးထင်ကိုလွတ်ထွက်ပြီဆိုသည်လားကြစ်ကြစ်ပေါင်းဆုတ်ဖက်ရင်ကြည်ကြူပေါင်းငိုဤအထီးတွေကြောင့်ဖိုးထင်ရင်လည်းနှွေနှွေတက်လာ၏ငါ့ကိုခွဲမသွားပါနဲ့ဖိုးထင်ရဲ့နော်ဖိုးထင်ကအသက်ပြင်ချလိုက်သည်ပြီးတော့ရင်ဝင်ထဲမှစိန်ဘူးကို
ငုံကြည့်လိုက်သည်။နောက်သူ့လက်ချင်ကြီးနှစ်ဖက်နဲ့စိန်ခုကိုပြန်ဖက်ရင်းနင်းနဲ့ငါညာလိုက်ကြအောင်စိန်ခုရဲ့စိန်ခုဖိုးထင်ကိုမော်ကြည့်သည်။ဖိုးထင်ကစိန်ခုကိုဂိူနာတက်စွာငုံကြည့်ရင်းဒါမှနင်းဘသူမှမကြောက်ရမှာထိုစကားကြောင့်ဖိုးထင်နင်းစိန်ခုညာကြလေသည်။ကဲကျုပ်တို့ဒီလိုပဲကြောက်နေလို့မပြီးဘူးသူတို့ဒီလိုရန်ကားချင်တာရန်ကားလို့မရအောင်အမိလှန်ချိုးဖို့ကြိုးစားရမယ်ဖိုးထင်ရဲ့အတန်ကအောင်ကြီးမာနေသည်တခါလာလဲဝင်ရန်ကားတခါလာလဲဝင်ရန်ကားနဲ့ကျုပ်တို့သာငုံခန့်နေရင်ကျုပ်တို့အိမ်မော်တက်ကျုပ်တို့သားများတွေပါမျက်စိရှိမှရင်အနိုင်ကျင့်စော်ကားလာကြတော့မှဖိုးထင်စကားကိုအားလုံးအံ့ကြည့်ရင်ဒိတ်ဆိတ်စွာနားထောင်နေကြသည်ဒါဆိုဘယ်နဲ့လုပ်မလဲဖိုးထင်ကြီးနီကထာမင်းသည်ကျုပ်တို့ရွာသားတွေလူစုပြီးဒီကောင်တွေကိုပြန်ခုခံဖို့ပဲရှိတော့တယ်။ဖိုးထင်ရဲ့ပြက်သားသည့်စကားနာဟုတ်တယ်ချမယ်ခံချရမယ်မခံနိုင်တော့ဘူး။ငုံခွန့်လေးရောင်းတက်လေးမှုခံချတင်ပြီးစသည့်စကားသံများစီညံသွား၏။ထို့နောက်ကမှထန်းထဲပိုင်ရှင်ဦးလူကောင်ကခံချတာတော့ဟုတ်ပါပြီ။သူတို့စီမှာကဒိုင်းညောင်တွေနဲ့ကွာငါတို့ဒါကခုတ်ဖို့ရွေရသည်သူတို့လက်ညှိုးလေးတွေကိုယ်ယုံနဲ့နှစ်တော်လိုဂွိကုံမအာလုံးညင်ကြသွား၏ဒါကိုဖိုးထင်ကကျုပ်အလုံးစုံစမ်းပြီးသွားပြီဒီကောင်တွေကိုပြန်ချချင်နေရကျုပ်တို့ကြွားတယ်မဟုတ်ဘူးဘိုးဘက်ရွာကညီဆက်ရရွာကလူတွေကပါဒီကောင်တွေကိုမခံမရနိုင်အောင်ဖြစ်နေကြတာဒါကြောင့်ကျုပ်တို့တခြားရွာသားတွေနဲ့လည်းပေါင်းမယ်ပြီးရင်ရွာကြီးတက်ပြီးအနာပိုင်တွေစီအကူကြီးတောင်းမယ်ကျုပ်တို့ရွာနေရွာလူဝင်အားနဲ့ဆိုတော်ရှိသူတွေကူညီကြမှာပဲဟုတ်တယ်မှန်တယ်ဒါတင့်တော်တယ်ဆိုတော့စကားများပြန်လဲစဉ္ညာကုန်ဤကဲဒီတော့ကျုပ်တို့အာကောင်မောင်းတန်းလူငယ်တွေစုပြီးတခြားရွာသားတွေနဲ့ပူပေါင်းရေးအစီအစဉ်စလိုက်ရအောင်ကျုပ်လည်းလိုက်မယ်အားလုံးလှလှရွာတန်ကြားပေါ်ထွက်လာတော့အတန်ဖိုးထင်ကအတန်ရှင်ကိုကြည့်ပြီးဒေါခွေမင်းကငယ်သေးတယ်နောက်ပြီးမင်းစိတ်ဓာတ်နဲ့လည်းမဖြစ်သေးဘူးဖိုးထင်ကကြောင်တို့တို့လိုက်ရှာသည်နေကကျုပ်လိုက်ပြမယ်ဆိုသည့်စကားကိုကလေးနှင့်မတမ်းမရဆိုခဲ့သည်မို့ဖိုးထင်ညင်လိုက်ရခြင်းဖြစ်၏ဒါကိုတော်ခွေကကိုင်ဖိုးထင်ကျုပ်ကြောင်သိမယ်ဆို၍လူ့အကြမ်းမှပြေထွက်သွား၏ကလေးစကားမို့မိသူမှအရေးမထားခဲ့ဖိုးထင်တို့ကသာနိုင်ထက်စီးနှင်းပြုသူများကိုပြန်လည်ပုံကန်ရန်စိတ်စောနေကြလေတော်သည်ရွာကြီး၏ကိုင်ကြီးထဲ၌ဖိုးထင်တို့အဖွဲ့နှင့်မောင်ကန်တို့အဖွဲ့ဆုံကြသည်ရွာနီချိုးဆက်မှမောင်လုံးတို့အဖွဲ့ရဲရင်တို့အဖွဲ့များလည်းရောက်နေကြပြီအာလုံးစီယုံခဲ့သည်မလူဝင်အားတရာကျော်ရှိနေလေပြီအင်အားကအာရစရာမိမိရွာများကိုနိုင်ထက်အစီအနှင်ပြုခြင်းခံထားသည်မို့အာလုံးတက်ကြွနေကြသည်ဒီလူဝင်အားမျှကိုလက်နက်အင်အားထပ်ပိုးလိုက်ပါကဘေဒုကများအနိုင်ကျင့်ရဲတော်မူနီရွာသားများပင်ယုံစုယုံစုဖြစ်နေသောသူတို့လူကြီးကိုကြည့်၍အာရနေသည်လူတိုင်းမှာကခံစားချက်ကိုစီနေကိုတော့ကြောင့်ရန်ကိုတော်လန်နိုင်ရန်လူတိုင်းစိတ်ထဲမှန်တက်နေကြသည်ကဲဖိုးထင်လူရင်းအားကတော့အာရစရာတော့ဖြစ်နေပြီဒါပေမဲ့တို့တွေအားလုံးစုစည်းပြီးတော့ကြောင့်ရန်ကိုကာဝယ်ဖို့လှုံ့ဆော်တဲ့စကားလေးပြောဖို့တော့လူလိမ့်မယ်ထင်တယ်မောင်ကန်ကဖိုးထင်ကိုလာပြော၏မှန်ပြီထိုရွာနီးချုပ်ဆက်တွင်တတိအရှိဆုံးမှာဖိုးထင်မင်းမဟုတ်လားအလုံးကဖိုးထင်ကိုခေါင်းဆောင်စေချင်ကြ၏ဟုတ်တယ်ဂွေးမောင်ကကျုပ်တို့ဒီတိုင်းတယောက်တစ်ပေါက်ပြောနေုံနဲ့စီယုံကရမှာမဟုတ်ဘူးစူပေါင်းကြီးရနိုင်အောင်စီယုံရဲ့စကားတော့ပြောဖို့လိုပြီဘာဘာလို့ဒီကြရလဲဟင်သူတို့တိုင်ပင်နေတော့လူတယောက်ချင်းကပ်လာ၏ပန်းသာဟုတ်ပါသည်မိချော်ယောက်ျားပန်းသာပင်ပန်းသာကိုမြင်သည်နှင့်မိချော်ကိုကတင်ရိုးတုံယိုးခိုးပြစ်ပြီးအနိုင်ယူခဲ့ပုံတရိယာပြီးအတဲကဆက်ကနေနာသွား၏သူနောက်ခလန်လန်းတွင်တော့သူတခါကချစ်ခဲ့ရသောမိချော်ရောင်ပေရောင်ပေနှင့်ယက်နေ၏မျက်နာတော့ငငယ်ကတိုင်ခမမသို့သောမျက်လုံးတွေကမကြည်လင်တော့ဖိုးထင်ကြည့်နေတာသိတော့မတွေ့ချင်ရောင်ဆောင်နေသည်သူတို့ပုံတွေကအလုံးမရှိတော့ပုံမျိုးလူပုံတွေကအရင်လိုမလန်းဆန်းအေးလေအလုပ်မရှိတော့လို့ဒီနာရောင်ပေရောင်ပေလုပ်နေတာပေါ့ဖိုးထင်မှန်သွင်းလိုက်ဒီမှာလေကျုပ်တို့ရွာတွေမှာ
တောင်းကျမ်းနေတဲ့ဒေါ်ကြောင့်လေးကိုတော်လှန်ဖို့စီယုံနေတာလုတ်တဲ့နဲ့ကိစ္စပေါ့ဗျာကျုပ်ကရွာသားမဟုတ်ပေမဲ့ရွာသားတွေအဲ့ဒီလိုအနိုင်ကျင့်ခံရတာမြင်ရင်လှုပ်တန်တာလားပန်းတာအတက်တရထောက်ခံဤဒါကိုဖိုးထင်ကအနိုင်ရသူပမာခေါင်းမော့ပြီးကဲပြောနေုံနဲ့မပြီးဘူးကျုပ်တို့ရွာသားတွေအားလုံးစီယုံကြစီဖို့ကျုပ်မိန့်ခွန်းပြောရအောင်မယ်ဟာနေုံနေုံဖိုးထင်ခြေလှမ်းအစမာရင်ပန်းတာကလှမ်းဆွဲသည်ဖိုးထင်ကမျက်မှောင်ကျုံ၍ပြန်ကြည့်သည်ဘာလဲဟာဆိုသည်သဘောဒါကိုပန်းတာကလည်းတီးသည်ဒီလိုဗျခမရအခုချက်ချင်းတက်ပြောရင်လူတွေကဘယ်သိအထင်ကြီးမလဲဒါမျိုးဆိုတာ step by step ဟိုဗျကျွန်တော်ပြောတာအင်္ဂလိပ်လိုဖြစ်နေပြီဖိုးထင်ကတော့ဘာလိမ့်မှာမသိကျွန်တော်ဆိုလိုတာကဗျတဆင့်ချင်းသွားမှပူပါဝါရှိတာပါဝါဟိုမှာအဆင့်မြင့်တာကိုပြောတာအဲ့ဒီတော့ခမရကိုစားဟောဒီကိုကြီးပန်းတာက intro အဲအစပြောပြီးမယ်ကိုကြီးပန်းတာကိုကြီးပန်းတာပြောပြီးတာနဲ့ညီလေးတက်ဟဲဖြစ်ဒါမှလူတွေကညီလေးကိုပို့လေစာမှာသူကိုသူကိုကြီးပန်းတာဆိုလိုက်၍ဖိုးထင်အောင့်တက်တက်ဖြစ်သွား၏သို့သောသူပြောဖို့သဘောကျရတာညီညီလိုက်ရသည်ဟုတ်ပါသည်သူဤခုလူရှိရဲ့၍စကားကိုဘဲကစာပြောမိနီသူမသိနာခွေးအကြီးလဲနေတယ်လို့လဲဖြစ်နေနိုင်နီအစီစဉ်ကောင်းမှုဖိုးထင်အားတက်သွားသည်ကဲဒါဖြင့်ကိုကြီးပန်းသာခြေစင်းအရင်ပြောနေမိမကျုပ်အားနဲ့မှန်နဲ့တက်ဟဲမယ်စိတ်ချညီလေးကိုကြီးအပိကိုင်းလိုက်မယ်ညီလေးဒီကဘာတွေအကျုံမှတ်တယ်ပြောမယ်ဆိုတာစီစဉ်ရင်းဆောင်ပန်းသာလှစ်ခနဲထွက်သွား၏ဖိုးထင်စိတ်ရဲပြောရမည်စကားစီပြီကိုရင်နှဲ့ရိုးအကြောင်းစပြောရမလားစိန်ပုရဲ့အဖြစ်ကပဲစလိုက်ရင်ရင်နာနာနဲ့အားတက်ကြမလားဦးလေးဒါတွေကကို့တငယ်ချင်းကို့မိမတွေအကြောင်းဖြစ်နေတော့ပုဂ္ဂလများဆန်နေမလားဂျာမီတိုက်ခိုက်ရတာကစရင်ရောဒါလည်းမဖြစ်သေးပါဘူးနားထောင်လူအလုံးဇာတိမန်တက်ကြွဖို့ဆိုတာရဲဘော်တို့ဟဲ့ဘလို့တော့သူစဉ်းစားနေတော့မှာပဲအထက်ပါအတန်းအောင်ကြီးကိုကြာ၍လက်မီကောင်းထောင်သွားမိ၏ပန်းတာဟုတ်ပါသည်ပန်းတာပါဘယ်ကဘယ်လိုရှောက်ွေလာမှမသိတော့ထီးဘုံအစုတ်ကြီးပေါ်တက်ရနေ၍အားလုံးထက်ကောင်းတလုံးတာမိမျက်နှာကခုနာလိုရောင်ပေရောင်ပေမဟုတ်တော့မထန်ပြီးမှန်ပါနေသည်လူတိုင်းကလည်းသူ့ကိုကြောင်ကြည့်နေကြသည်ကျုပ်ကိုကျုပ်မိတ်ဆက်ပေးရမယ်ဆိုရင်ရဲဘော်တို့လိုရွာသိင်းရွာမွှားမှာလေယာလုတ်ကင်စားနေတဲ့ကျောမွေးကြီးပန်းတာပါဖြောင်းဖြောင်းဖြောင်းကျောမွေးကြီးပန်းတာဟုဆိုလိုက်သည်နှင့်ဘဝတူကျောမွေးများမနှောခွေသွားကြ၏ဖိုးထင်စိတ်ထဲမှာတော့အေးဒီကောင်မြို့ကလာတဲ့ကောင်ဘယ်နဲ့လေဆိုင်စားတဲ့ကျောမွေးဖြစ်သွားပါလိမ့်သူ့အတွက်မဆုံးသေးပန်းတာဤအောင်မြင်လာတော့အတန်ကကျုပ်တို့ဟာကိုယ့်လည်းကိုယ့်ရနဲ့အီချန်တာရနေပါလျက်နဲ့တော့ကြောင့်လေလက်ကမောင်ခတ်လို့ကျုပ်တို့ဘာကောင်းလို့လို့မတရားချနေခံနေရပါပြီဟုတ်တယ်ဟုတ်တယ်ကိုကြီးပန်းသာပြောတာဟုတ်တယ်ဇူးဇူးဝဝထွက်လာတော့မိမတန်ကြာရလေကြည့်လိုက်တော့မိချောသူ့အော်တန်ကြောင့်အာလုံးကြောင့်ကြီးလှည့်ကြည့်ကြသည်ဒါကိုမိချောကဖိုးထင်မဲ့လှည့်ပြီးလက်တီဆုပ်ထောင်ပြသည်တဘောကတော့ဟိုကပြောတာထောက်ခံပေးစေချင်သည့်တဘောမိချောကိုကြည့်၍ဖိုးထင်အာနာသွားသည်ထို့ကြောင့်ဟုတ်တယ်ဟုတ်တယ်ကိုကြီးပန်းသာပြောတာဟုတ်တယ်ဖိုးထင်တန်ဝါကြီးကြောင့်လူအလုံးလဲရောင်တောင်ပေါင်တောင်နဲ့ဟုတ်တယ်ဟုတ်တယ်ကိုကြီးပန်းသာပြောတာဟုတ်တယ်ဟူသောအော်တန်များစီညာသွားလီတော်ဤပန်းသာဤမျက်နှာမှာလဲလာပညာလာမင်းကြီးပမာဝင်လက်လာသည်ရဲဘော်တို့ဒါကြောင့်မိဘပြည်သူများရဲ့အသက်ကိုကာဝယ်ဖို့တာဝန်မလွဲသာမရှောင်သာကျွတ်တို့ပခုံးမောကြလာပါပြီလူတိုင်းစီယုံကြမယ်မဟုတ်လားစီယုံမယ်စီယုံမယ်အသက်များကသွေးစူရည်များပင်ပါနေပြီဖိုးထင်လည်းဒါပြီးသူပြောရမည့်စကားများကိုပါစပ်ထဲစီနေပြီသူကပို့ပြီးအားနစ်မှန်နဲ့ပြောရမည်မဟုတ်လားဒါကြောင့်ခေါရီမှာရောက်ရှိလာတဲ့ရဲဘော်များရှိကျုပ်ကျုံမွေးကြီးပန်းသာဥဆောင်ဥရပြုပြီးရဲရဲကြီးတိုက်ပွဲဝင်မယ်ဆိုရင်ကျေနပ်လားအလုံးကြောင့်ကို
သို့တော့မိချောတန်ကကျေနပ်တယ်ကျေနပ်တယ်သူ့လင်ခေါင်းဆောင်လာသူကျေနပ်သွားမှာပေါ့ဒါကိုဖိုးထင်ကလည်းအေးလေမကျေနပ်ဘူးပြောရင်သူခမရရှက်ရှာမှာဟုတ်တွဲမိပြီကျေနပ်တယ်ကျေနပ်တယ်ဟုတ်ထားအောင်ပေးလိုက်သည်သူ့နောက်ကရောင်ဝါးများကလည်းကျေနပ်တယ်ကျေနပ်တယ်ဟု၍ဘဝဉဏ်ပေးကြ၏ထိုတန်ကြတော့ဘန်းသာမိမိကြီးပြုံးလိုက်ပြီးဦးကောင်းကိုညှို့ကယခုလိုကျုပ်ကိုအားလုံးကခေါင်းဆောင်ဖြစ်တင်မြောက်တဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်။ဟင်ဘန်းသာစကားကြတော့ဖိုးထင်ကြောင်သွား၏အစသူပြောတော့ညီလေးပြောကောင်းအောင်ကိုကြီးခြေစင်းလေးပြောပေးမယ်ဆိုပြီးအခုဘသူကတင်မြောက်လိုက်လို့သူခေါင်းဆောင်ဖြစ်သွားပါလိမ့်ဖိုးထင်စဉ်းစားရင်ညံ့မမီဖိုးထင်ကောင်းကုန်သည်ထိုစင်ပါပင်ဘိုင်ပိုင်နန်နိုင်ကြီးကြားလိုက်ရတော့ပန်းသာတန်ကတပည့်တို့ဆရာဟာဆိုရင်အခေါ်ဘော်ကချက်ချင်းပြောင်းသွားသည်ဖိုးထင်ဒီတခါတော့အာမနာနိုင်တော့နေနေပါဦးခမားကဘသူကဆရာတင်လို့ဆရာဖြစ်တာလေကျုပ်တို့အားလုံးဟာဒေါ်ကြောင့်ရန်ကိုကာဝယ်ဖို့လာကြတာခမားတပည့်လို့ဖို့လာကြတာမဟုတ်ဘူးဖိုးထင်စကားကြတော့အားလုံးဥလဲလဲဖြစ်ကုန်ကြသည်ဒါကိုတယောက်တည်းทีมบ่มอยอกนี้อศีมินี่ดอปันตามาอาลุจ้าๆได้อันใดมาเวตลันยิลุเตซูราอาลุญีญุพุลูบาเรฮอริลูปันตาเลญูกาโพถิ่มบ่จาลายิฮอริลูซีลุญีญุมูกูเพชซีแมลูญูปาลายิจนเราเยตลันยิบลูลุออมเมนมาเลปันตาสกาจองอาลุลุลุยั่วๆผิดกุนอิดีลูญีญุยูกูตีสอดทาเรชุนญีกูเมียวกูด้วยคว่าราဘလို့လူမျိုးလဲတရှူမိချော်ဤအတန်ဖြစ်သည်တယောက်ကြပဲမှတစ်ဖက်သက်အားပေးနေတာဖြစ်သည်ထိုတန်ရောက်လူများကလည်းလက်တီပြင်နှုတ်ခမ်းပြင်ဖြစ်လာကြ၏ရဲဘော်တို့ကျုပ်တို့ဇီလုံးညီညွတ်မှုကိုဖျက်ဆီးမဲ့ဒီတရှူကိုဖမ်းကြပန်းသာကအလုံးအာရအောင်အတန်နဲ့ကြီးနဲ့ဟော်သည်ထိုအတန်နဲ့ကလေးရဲ့တရှူကသိပြီးတော့နမီတိပါလေးနဲ့ကင်မွန်ပြောင်းတက်ပေးလိုက်သည်နော်မိချော်ကသမိန်လန်ထူပြီးပြေးလာ၏ထို့နောက်တွင်တော့အလကစွန်ကြီးလောင်ရမနေဘူးဟုယူဆထားသူများကပ်ပါလာကြ၏အားလုံးဖိုးထင်ခနာကိုယ်ပေါ်စုပုံသွားကြသည်ချက်ွာတရှူကအရှင်မထားနဲ့ဒေါ်ကြောင့်တွင်လက်ခမောင်းခဏရောင်လုတ်တက်ကောင်ပေးပါစီကွာမောင်ကန်တို့ပါသည်သမိန်တို့လုံးတော်ကြက်မိမတင်ဘူးရောင်ဒံရများနဲ့ဝိုင်ထဲမှာမောက်လည်းနေတော့ဖိုးထင်ကိုတွေ့ရသည်ခုနစီုံလာတော့လူတွေတရားမှမရှိတော့ဒေါ်လန်ရဲ့သူရဲကကြောမွဲကြီးဘန်းသာနာလိုက်သွားချလိပြီတတိသာရှိပြီးညာမရှိတော့သူရဲကောင်ပြုတ်ဖိုးထင်သူ့ရွာသူပြန်ပြီးမိမစင်ဘူးခိုင်းနေမြနွားတကောင်လိုဂုံယုံလို့ရရှာလိသည်သိမကြခင်ချိန်တွင်တရင်တစ်ခုထွက်လာသည်ဒေါ်ကြောင်များမရှိတော့အဘယ်ကြောင့်ဆိုတော့သူတို့ထက်လက်ဆောင်ထက်တော့တပုန်ကြီးကြောမွေးကြီးပန်းသာကသူတို့ထက်ဆို၍ဖြစ်သည်တခုလည်းကံကောင်းပါသည်ရွာနေလူများပါဝင်သောကြောင့်ရွာကိုတော့ဝင်ရောက်ဒုက္ခပေးခြင်းမရှိတော့ရွာနီးချုပ်ဆက်ရှိဒေါ်နိုင်ခိုးပြီးဖြတ်သွားဖြတ်လာကိုခိုးဆိုးလူရဲ့နေခြင်းပင်တချို့တပ်ဖွဲ့များကိုမိချော်ကဦးဆောင်ပါသည်သို့သောသူတို့ကာလတိတ်မကြလိုက်ပါအာဏာပိုင်များလိုက်လံဖမ်းဆီး၍လူစိုးကြီးပန်းသာဖမ်းခံရပြီးဟု၍တန်နိတိတန်နိတိအဖွဲပြိုကွဲ၍ပါဝင်သောရွာသားများကိုရွာကိုပြန်လာကြသည်သို့သောမိချော်တော့ပြန်ပါမလားအဖေလည်းသေးပြီအမေလည်းသေးရှာပြီဖိုးထင်ပင်စိမ်ပူးနှင့်ညာ၍ကလေးသုံးယောက်မွေခဲ့ပြီအဖေဒီတုန်းကလည်းဖိုးထင်အမွေတပြားမှမရခဲ့မွေဆိုတာအလကားမရဘူးဖိုးထင်ငါစုထားတဲ့ငွေတွေတော့ရှိပါရဲ့မင်းတို့တော့ဒီတိုင်းမပေးခဲ့နိုင်ဘူးမင်းတို့ချင်းရှာယူပေါ့ကွာအမိထက်နောက်ကြမှကွယ်လွန်တော့ဖခင်ဦးဖိုးထင်နောက်ဆုံးစကားဖြစ်သည်အမိနောက်မှဆုံးမလင်းမင်းဖိုးထင်အတွက်မျှော်လင့်ချက်ရှိပေဦးမည်အခုတော့သူ၏ဇနီးစိန်ဖူးခမရမှာလဲငယ်စဉ်ကလိုတန်တန်မာမာတောင်းနောက်တင်နေမဟုတ်တော့ကြက်ညာချောင်းဆိုးယောဂနဲ့တပိမ့်မိန်တလိမ့်နေဆေးစရာဥပ္ပစာဤဆေးများလဲစိန်ဖူးကိုမတူတော့ပြီရသည်များစိတ်ပူစီဖို့ဒုလာတော်ပါဇက်ပေါများကိုထိုးသိပ်ပြီးခါဝုတ်ဆိုပင်အဖို့ရှံမရှိတော်ဘဝကိုဖိုးထင်ရပါသည်
ယခုတော့တာရီအတွက်မဆိုထားနဲ့။နာရီအတွက်ပင်မဖူလို့နော်။လက်သမားကျွမ်းခြင်းဖိုးထင်အင်္ဂလိပ်ပင်ရိုင်နဲ့နေချေသည်။စိတ်ဘူးအဟုတ်ဟုတ်ဟုတ်ဤဒီကစိတ်ဘူးအသက်သာရှိသေးကြောင်းသတိပေးချက်ပင်ဖိုးထင်အင်ပင်ဆောင်ကြောင်းထိုင်ရင်ငါတို့လည်းဒီတိုင်းနေလို့မဖြစ်တော့ဘူးနဲ့တူတယ်။လဲလို့တော့ကံမပြူအတိနံဆိုင်တော့မိုးဖြက်နဲ့စားလက်ကိုမစုံနိုင်ဖြစ်နေပြီ။ဟုတ်ဟုတ်ဟုတ်နေယောဂါကလည်းမြွတ်တက်ကူမှကောင်းနိုင်မယ်ထင်တယ်ဟုတ်ဟုတ်အင်းဟင်းစိတ်မှုကဘာမှမပြောရခင်ပါပဲအမောဖောက်နေပြီဒါသူဖြစ်နေကြငါစဉ်းစားတယ်ရွာကလည်းတင်းရသည်မြောက်တင်ကောက်စုပြီးရွာကြီးတက်ရောက်ရကောင်းမလားလို့ရွာကြီးမှလည်းຢာပြက်လို့ဆန်းစီပဲစီတက်တဲ့ဟင်းဟင်းဟင်းအရာကိုခွေနေသောစိန်ဟုစီတို့ဖောက်တော်၏ဘဲစပါတင်မှုလေကြီးကတော့တကြီးစီကနှားရမပေါ့စိန်ဟုချောင်ဆိုးတဲ့ခိတရက်သွား၏ဖိုးထင်ကဗံမွေဖက်စီလီဖွာရင်တောင်ကြီးမြောင်ကြီးဗိုက်ပြေလင်သူတို့၏ရင်းနှင်းဖြစ်များကမြောင်များအလားစော်နေကြသည်ဗိုက်ပြေလင်ဘာမှမသိတော့သောကလေးများဘဝအေးချမ်းလှပေ၏ဒီကလေးတွေဘလို့မွေးခဲမှန်းမင်းမသိတော့စိတ်မှုကျမစင်ကတော့ဟောတယောက်နဲ့ကောက်ခါငင်ကငွေခဲ့သည်ဖိုးထင်ခင်များလည်းကလေးများကိုကောက်တင်ကောက်ခဲ့ရသည်ယခုစိတ်မှုနဲ့တော့မဖြစ်နိုင်တော့စိတ်မှုကယောဂနှိမ့်ဆက်မှုကြောင့်ငယ်တော့ပူရှာပြီကျမမသိခင်တော့ရှင်းပြန်လာပေါ့စိတ်မှုဤခွင့်ပြုစကားဖိုးထင်တက်ပြင်းချလိုက်သည်ဤကဲ့သို့အချင်းချင်းချနေရသောတက်ပြင်းများစူးစီးခြင်းလေမုန်တိုင်းပင်ဖြစ်လောက်သည်တရွာလုံးဤစဘာကိုစလဲအဖြစ်ဖိုးထင်ကိုအနှင်ကြဤဥကြဦးဤကြောက်ခွနှခြင်းဝင်လေကလေးမှာဂုံမာပစ္စည်းများနှင့်ပြည့်နေနေပြီးလေငယ်ဥဖြာမှာရေထဲစလုတ်တိုက်နေပြီတရွာလုံးကလည်းငွေဘူးငွေရှံရရေးအတွက်အိစားသာချံ၍ငွေရှာသွားမိဖိုးထင်သာယုံကြည်စွာအနှံလိုက်ခြင်းဖြစ်သည်ဒေါကြောင့်များတောင်းကြံစဉ်မနစ်သုံးနှစ်ကျော်ရက်တန်ထားသောလေယာထွက်များမျိုးစပါပဲထွန်းနွားကစားပြန်လဲပြိုးထောင်ရမှာမဟုတ်ပါလားပဲစပါနှံရောင်ရငွေနဲ့ကြေးရွာပြန်လဲထူထောင်ရပြီထို့ကြောင့်နောက်ဆုံးထွက်ပေါက်ဖြစ်ဖိုးထင်လဲဝက်ွက်အလိုက်ကြပြီဖိုးထင်အားជីနီနဲ့အာရဲကကူညီသည်ជីနီရေကလီတောင်ဖက်ချမ်းမှာယေရှုဘောက်ရှိနေတယ်ပွင့်ညက်နဲ့လုံအောင်ပိတ်ဟဒေါ်ကြစပါးတွေရေပွားပြီးအောက်စော်နိုင်ရောမယ်ဒီပါဟာပြိနေပါလေခွီးမှပဲကွာဘာစကားကြမ်းကြာရေယူဆိုလားအဲ့ဒီထက်တောင်ဆိုပါယူလိုက်ရဲ့ရေပန်တက်တလာတော့အောက်မက်ရတယ်အာပြဲရမင်းရွက်ဖြစ်ကြီးဖာလို့မပြီးသေးဘူးလားအရှိဖက်ကလေကျနေပြီရွက်လွှင့်ရလုံနေတာပဲပိုထင်ရထမိန်ချုံလက်သာဖြစ်တဲ့စုမထမိန်တော်မင်းရွက်ဖြစ်တဲ့တောင်းမယ်တကယ်ဖြစ်တခုလုံးခြားစားထားသလားအောက်မက်ရတယ်အေးဟိရတရာလိုပြီးသွားကြတာပါတော့ကြရွာကြီးနနက်ခင်မရောက်ရင်ကုံဝင်သူတွေပြန်နေပြီငါကရွာကြီးကောက်ညင်ပေါင်းရောင်းခဲ့လို့သိတာဖိုးထင်ဘူးသူတအကျွေးဆုံးဖြစ်သည်ရွာကြီးနဲ့တပတ်ကျော်နေခဲ့ဘူးသူကိုជីနီမင်းလုပ်ပြီးရွာဖြင့်လာဆွဲပါလားရွာဖြင့်တိုင်မောတက်တည်နေလေကယုံကန်ပြီတန်လုံးကြီးမိမိစိန်ဘူးဂီဆိုင်ကွယ်ညီနဲ့ညီမလေးလည်းရေတယ်ဆေးမဆော့စေနဲ့ตาจีกองตันลงเลยหมายาดีตาจีมา3นิดจอเต้ไปတော့ตุแลมาดูเปลี่ยนไก่กองลงย่วยตาหีอภิทวาบีกว่าอเมโกกีซายโอคลีจูဖြုတ်လိုက်ดีเนคลีกလေးมาก้ำมาวงเงินยုံถั่วตวาเลยดีก้ำหมอนายดูรูโกနှုတ်ဆက်ยันตันลงเตี่ยวแท้นีลุงจีก็เม็ดแท้งุ๊กชูเลยดีดีเฉยย่วยล้วนมาจวาจีโตလင်အားကြီးရောက်နိုင်ပြီမဟုတ်လားအလုံးမမြင်လားပါခင်ဗျာဒီကနေ့မှာတော့မိချောဝတ္ထုနောက်ဆုံးတစ်ပိုင်းအနေနဲ့ဖတ်ပြသွားမှာဖြစ်ပါတယ်ခင်ဗျာထင်သားသည့်ထက်စောစီစွာနှိမ့်မကွက်ခင်ရွာကြီးမြင်ရပြီစိတ်ကန်း၌သူတို့လူကုန်တင်လှေများမဲနေလိမ့်မည်ခွီးထဲမှာပဲဒီလောက်စောအောင်လာတာလေတွေကတကြားခဲတွေတဲ့ဘယ်ရစိတ်လိုပဲမဲနေပါရောလားជីနီတမကင်ကွယ်ငါခလီဦးထုတ်လို့ရမယ့်နေရာရှာမယ်
ဘိုးထင်ပြောလဲပြောလှေဝမ်းဘေးမှာလှေဦးသို့ပြေးတက်သွား၏ပြီးနောက်နှင်းမုံကြားပြူပြဲ့၍နေရာရှာသည်ဟေးဂျီနီဘိုးဘက်နာကလှေအလံချိုးပြီအဲ့ဒီဘက်ကိုသွားကတ်မရဘူးဟာလေကပြင်းပါပြီအာဟိုကောင်အာပြဲရွက်ကိုချလိပြီးရင်တက်နဲ့လှော်အမြင်လို့ပါခုနအလံချိုးတဲ့လှေကထွက်တော့မှာအမြင်လို့အမြင်လို့မြင့်ချောင်းဇေယောင်သောလှေသမားထုံးစံအတိုင်းလှေပေါ်၌ရောင်စရာကုန်မရှိတော့လင်ထောင်ထားသောအလံချိုးအိမ်ပြန်ကြသည်မဟုတ်ပါလားဖိုးတင်ရှာကြံနေမူ၍ဒါကိုသိသည်သူထင်သည့်အတိုင်းအလံချိုးသည့်လှေကပြန်ထွက်လိမ့်မည်ဟောတွေ့လားဟိုလှေထွက်ပြီအမြန်ကပ်ပါဟဂျီနီယာငါလဲဝင်နေတာပဲဖိုးတင်ရဖိကောင်အာပြဲတက်ကိုသွက်ပါဟအာငါပေးစမ်းပါကွာစိတ်ရှိသောဖိုးတင်ကကလေးတက်မှယူပြီးအာကုံခတ်တော်၏ထို့တော့မှသူတို့လှေကလေးလိလက်သွားသောနေရာဦးချိုးနိုင်၏ဟေးဟေးဘဲကလှေကငါနေရာဝင်လာတာလဲကွာဟေးဖိုးတင်တို့ဝန်သားအားရလှေချိုးချိနေစဉ်ထို့သို့အတန်ကြာ၍လှဲ့ကြည့်မိသည်မောင်ကန်မိမိနှင့်တော်လန်ရင်ရဲဘော်လုံမည်ဆိုပြီးသဘောတူခဲ့သည့်တစ်ဖက်ရွာမှလူမိုက်မောင်ကန်မိမိအားအနိကနှက်ပြီးမိချော်ယောက်ျားပန်းတန်နောက်လိုက်သွားသောမောင်ကန်ရုပ်ကလုံးဝမမှတ်မိနိုင်အောင်ပျက်စီးနေပေပြီရခင်လိုတောင်းတောင်းတင်းတင်းမဟုတ်တော့မျက်နှာကြီးဖော်သွ့နီးမြန်းပြီးဝမ်းပိုက်ရောင်ကိုင်းနေလိမ့်မည်သူရကျွမ်းမိထင်ဟာဟာဘသူများလဲမှတ်တယ်ဖိုးထင်မယ်ဘယ်နဲ့လဲသူရဲ့ကောင်းကြီးအရင်လိုဆင်းရဲပြီးအထုခံအထောက်ခံရတော့လားဟာဟာမောင်ကန်စကားကြောင့်ဖိုးတင်စိတ်တဲ့ထောင်မနေဖြစ်သွားသည်သို့သောအဖက်မလုပ်ချင်၍ဘာမှမပြောတော့လေကျိုးကမြေအောင်ဆက်ချီနေလိုက်သည်ဒီမှာဟိတ်ကမင်းကိုဒီနေရာငါခွင့်ပြုချက်မရပဲဘသူပေးဝင်လာလဲခေါ်ဗျာဝင်လှေမရှိလို့ဝင်လာတာဘသူအကြောင်းကြားမှလဲဒါစိတ်ကံပဲဘယ်လှေကက်ကက်ပေါ့စကားမချင်တဲ့ဟိတ်ကဒီနေရာငါနေရာငါဥထားတာဖိုးတင်ကဘေးဘီဝေးကြည့်သည်မင်းနေရာဆိုပမာလေမင်းလေလေကိုအရင်ပြစမ်းပါအောင်ဟိကောင်ဒီစိတ်ကမှမောင်ကန်လေမလို့ကွာငါမိတ်ဆွေတွေကြေလာလိမ့်မယ်သူတို့အတွက်ငါနေရာဥထတာမောင်ကန်စကားကြောင့်ဖိုးတင်စိတ်ညစ်သွားမိအေးနေပါမောင်ကန်ရကိုနဲ့ဆိုင်တာကိုလို့ပါအစွမ်းစားပါတခုမှမရှိပဲဓမြနောက်လိုက်လို့ပြီးတော့လေလေးတော့တစည်းမှမရှိပဲစိတ်ကမှစောကျဲစောကျဲလုံနေတာမင်းမရှက်ဘူးလားဘာကွာဖိုးတင်စကားမောင်ကန်ကိုအရှိုက်ထိသွားစေသည်ထင်မျက်မှောင်ကြီးကျုံ၍ကျုံတော်သည်သူ့အော်လံကြားသည်နှင့်သူနာလူလေးငါရောက်ရောက်လာ၏ဖိုးတင်မင်းကငါ့ကြောင့်မသိသေးဘူးပေါ့လေဟုတ်လားရွာကြီးစိတ်ကံမှာလူမမောင်ကန်ဆိုဘသူမှလှန်ရဲတာမဟုတ်ဘူးနော်မင်းသားအနာမခံချင်ပါနဲ့ကျုပ်ဖိုးတင်ဆုတ်သက်သည်ဒီနောက်ဘာမှမပြောဘဲလှေပေါ်ပြန်တက်သွား၏သိမကြလေပေါ်မှာလက်ဆွဲတော့နှစ်ကြီးတောင်ဓာကြီးဆွဲပြီးပြန်ဆင်းလာသည်ဖိုးထင်နှင့်ဓာကိုမြင်တော့မောင်ကန်ချစ်လန်းနောက်ဆုတ်သွား၏လေပေါ်မှာလူများစိတ်ကမ်းမှလူများမောင်ကန်တို့လူစုနှင့်ဖိုးထင်ကိုငေးကြည့်နေကြသည်ကဲဘာလို့ရှင်လဲမောင်ကန်ဖိုးထင်ကရွာကြီးသောရွာလေးသောရွေးတာမဟုတ်ဘူးနော်မင်းတို့လိုလူငင်းပတ်တွေကိုရှင်းစရာနေရာမရွေးဘူးမောင်ကန်ကမကြောက်ချင်းရောက်ဆောင်၍အနောက်ဆုတ်ရောင်မှရက်လိုက်သည်။ဟောမင်းကဒီလိုလားရဲဘော်တို့ဒီကောင်ဆုံးမလိုက်ကြစမ်းသူ့အော်တန်နဲ့အတူဖြောင်းဖြောင်းဖြောင်းဟုသောအတန်များစီညံသွား၏။အောက်မလေးပြကြောက်ပါပြီနောက်မလုပ်တော့ပါဘူးမောင်ကန်ထံမှအော်တန်ဖြစ်သည်။အစကတည်းကသူ့ကိုမကြည့်သောစိတ်ကံလုပ်သားများကဖိုးထင်အားကိုနဲ့သူ့ကိုဝိုင်းနှံ့ရှင်းသာဖြစ်၏။ဂိုင်းမှတ်ပါလားအရင်မစားကလေးတို့လိုက်ချင်တဲ့ကောင်ခံဟလေသားတယောက်ကမောင်ကန်ကိုဂုံးမဆွဲ၍ပစ်လွတ်လိုက်သည်ချက်ချင်းပင်လူစု꽌သွား၏ဖူးကြောင့်သောမျက်နှာနှင့်မောင်ကန်မှာလေးပဲထောက်လေးကြံခဲ့၏ပြီးမှဦးကြောင်ကြောင်နှင့်ဖိုးဖိုးထင်ငါ့ဘက်ကောင်တွေကင်သွားတာလည်းရင်မင်းဒီစိတ်ကံမှာဘာရင်မှမဆိုင်ပဲအမျက်ထုတ်နေတာကိုမကျေနပ်တဲ့လူတွေလုသွားတာကွာမှတ်ထားအဲ့ဒါမင်းအတွက်သင်ခန်းစာပဲဖိုးတင်စကားကြာသည်နဲ့မောင်ကန်မှာဟီးကနေငိုချပြီးအီးငါလဲ
လုပ်ချင်လို့လုပ်နေတာမဟုတ်ပါဘူးဘုရင်ရဟီးနမီပြတ်နေမှုရွာလည်းမပြန်ရဲပါလာတဲ့ခလင်းတယောက်ကိုလည်းကြွေးရမှာမို့ပါမောင်ကန်ဤနောက်တွင်တန်လုံးတို့လိုအရွယ်မရောက်သေးသောကလေးနှစ်ယောက်ကသူ့ဖေကိုမုံမမဲ့နဲ့ကြည်နေကြသည်ဘုရင်တနာသွား၏ဟောသူတို့ခမရလဲအဖေမျက်နှာကြည်စာနေရထင်မှာကဲဘုကလေးတွေကအိမ်မှာချက်စားဖို့ဆန်လာယူချေခလင်းတယောက်မှာကြောက်ရွံ့နဲ့ကတ်လာ၏သူတို့ခမရလဲဆာလွန်၍သာလာရပုံပေါ့၏ကြောက်ရွံ့စိတ်များကမျက်နှာအထင်သာကဲဘာမှမကြောက်နဲ့လာကြဒါအဖေနဲ့ငါတို့အဲဦးတို့ကရွာနီးဆက်တွေအာပြဲကြီးဆန်ကလေးပဲကလေးပြေးလိုက်ပါအောင်ဟာဖိုးထင်ရလေကွာဇေယျဦးပင်မပေါက်သေးတာဇေယျဦးကပေါက်ချိန်တိုင်းပေါက်မှာပါကွာကလေးတွေစားတာကအချိန်လိုနေပြီကဲရော့ရော့ကလေးတွေအိမ်ပြန်ချက်စားနေကြဖိုးထင်အာပြဲစောင့်ကြီးအောင်ကြီးထိုးထက်ပေးသည်များကိုကလေးများလက်လွှဲပေးလိုက်သည်မောင်ကံမှာဖိုးထင်ကိုရှစ်ခုမတက်ပင်ဂျေကျေးဇူးပါပဲတငယ်ချင်းရစားစရာပေးတဲ့အတွက်ရောမင်းငါ့ကိုဘာအာဃာတမှမထားတဲ့အတွက်ငါမင်းကိုကျေးဇူးတင်လှပါပြီငါ့ကိုခွင့်လွှတ်ပါသူ့စကားကြတော့ဖိုးထင်အလိုလိုရှက်သွားပြီဟိတ်ကောင်ဇက်ထဲကစကလုံးတွေလာမပြောနဲ့ငါရှက်တယ်သွားသွားမင်းနဲ့ငါလည်းဘာမှခွင့်လွှတ်စရာမရှိဘူးဒါပဲဟုနှိလွတ်လိုက်လေသည်ပြီးနောက်လေကိုအသေးချာချီပြီးဝဲသူကိုစောင်းရသည်ဝဲသူကကျေပါပြီးချင်းပထမဆုံးချိန်မို့ဖောက်တယ်ကလည်းမရှိဗျို့ဟိုဘက်လေကအကိုကြီးဆန်စေးဘယ်နဲ့တော့ခုစနေနာလိုက်သည်ဆန်စေးကြပုံကပြောမနေနဲ့မောင်ရအမထကိုတည်င်းမှငါမှုတက်တာပေးတာဘလို့မှတိုးတောင်းလို့မရပါဘူးဗျပြီးခဲ့တဲ့ပွင့်လင်းလုံကတော့တကြတတရှိတာဒီဆောင်ကြားမှဈေးကကျနေသလားခေါင်းပုံမဲ့ဖြတ်ခံနေရသလားတော့မသိတော့ပါဘူးမောင်ရအရှင်ကြီးကစိတ်ဓာတ်ကြားစရာဖြစ်နေသည်ရွာမနေလင်မယ်ကိုလက်ထွက်စပါးလေးကိုတိုင်းစားနေလင်ဥဆူအုံးမီခုတော့ထသွားမှဂျိုမန်တည်ပြီဘက်နဲ့လဲဖိုးထင်ရဒီစေးဒီစေးဆိုမရောင်းနဲ့ရှုံးရောင်းနဲ့ရှုံးပင်မနာသာအဖတ်တင်နေပြီနော်အာပြဲကမကြည်မနှံ့ရေရွ၏ဒါကိုဖိုးထင်ကနေစမ်းမအောင်ကွာခုမှရောက်ခုမလောစမ်းပါနဲ့ဘယ်ဟာမှချက်ချင်းဖြစ်တာမရှိဘူးစိတ်ကလေးနည်းနည်းရှည်စမ်းပါဖိုးထင်စကားကိုအာပြဲပြစ်တော့ပြစ်တော့လုပ်သည်ကောင်းညီမောင်ငုတ်စိမ်မောင်ဟင်ကြောင်နေတော့တန်ကြာ၍ဖိုးထင်ကောင်းထောင်သွားသည်အမိရွှေအောင်အတန်လားမဟုတ်အမိရွှေအောင်ကပူရှာပြီအတန်ဤမြမကြည်လင်တော့ကောင်းညီမောင်ငုတ်စိမ်မောင်မိချောမိချောအတန်ပဲလင်းအားကြီးလေနှင်းကြလေမို့တိတ်မတဲခွယ်တိတ်မကြပါနှင်းမုံကြမှာကလေးတယောက်လက်ဆွဲ၍ဆင်းလာတော့ကောင်းငင်ပေါင်းနဲ့တွေ့ရ၏မိချုံမိချောပဲဖိုးထင်ကြက်သိမ်းများပင်ဖြန့်နေထသွားရ၏မိချုံမှာရွာရှိသည့်ထက်များစွာနွမ်ဖက်နေပြီသူဆွဲလာတော့ကလေးငယ်ကလေးမှလည်းခြုံစရာလှုံစရာပဲမပါလက်တီကလေးမေယဖွဲ့ပြီးတုံရင်နေရှာသည်ရောက်နေကြနေရာထင်မိချောကောင်းငင်ပေါင်းတောင်းကိုကောင်းမွန်မှချ၍ကောင်းခုကိုတုံရင်နေသောကလေးငယ်ကိုလွမ်းချုံပေးလိုက်သည်။လာနော်ကောင်းညီမကူကလေးမိချောအတန်စားစားကြားသည်နှင့်ဝမ်းဟာနေသောကလေးသမားများသူ့ထံစုပြုံသွားကြသည်။ဖိုးထင်လည်းမနေသာတော့ကလေးဝမ်းထဲပါလာသောနှမ်းတစ်ခွက်နှိုက်လိုက်သည်။ဟိကောင်ဖိုးထင်ဘာလို့ပြန်လာလဲကွာ။အသာနေစမ်းမှဘာပြေရဟုဆိုကအဆိုးကမှနှမ်းများထက်ကမိချော်ရှိရာခြေသွဲ၏မိချော်လန့်ဖြန့်သွားဟန်မြင်ရ၏ထုံစံတိုင်းမိချော်ကိုမြင်သည်နှင့်ငကူကြောက်ရသောဖိုးထင်ကသွားလေးဖြဲပြီးဟီဟီငါတို့မှငွေတော့မပါဘူးဟာပါတဲ့နှမ်းနဲ့နင်းကောက်ညီမလဲစားရအောင်ရော့ရော့ရတဲ့လောက်သာပေးဖိုးထင်လုံရင်လည်းထက်လာတော့နှမ်းများကိုကောက်ညီမအုပ်တော့ငပြောဖက်ဆွေယူခင်၍သွန်ချလိုက်သည်မိချောကဘာမှပြန်မပြောပဲကောက်ညီမောင်နဲ့မုံစိမောင်များခတ်ထက်ပြီးဒါနှစ်တာလီလာရုပ်ကတတ်မှပြီနဲ့ဩဒါနဲ့ဝိသခေါင်ကြီးရောသိပြီဟင်းမိချောထံမှတံပြက်ကြာ၍
ဖိုးထင်အာမေရိကန်နဲ့ရက်သွား၏နောက်မှခေါင်းကိုတဆက်ဆက်ညှိပ်ပြီးထွေရလေးပါပြန်စားသည်သိပြီလားအေးလီကွယ်ငါဖေနဲ့အမေတော်သိပြကြပြီပဲဒါနဲ့နှစ်ယောက်ကြာပန်းတာရောသိပြီဟဲဖိုးထင်မိချော်ထံမှစကားနှခုနာကြားရ၏ထိုနှခုလုံးမှာအနှိမ့်ထအောင်ကြည်သာသို့သောမိချော်ယောက်ျားသေးတန်ကြတော့ဖိုးထင်ဥမြူသွား၏ဩသိချပြီလားဟီဟီမိချော်ကိုမြင်ပြီးဖိုးထင်အလိုလိုဥွှင်နေစိတ်ထဲတွင်လဲတောက်စိတ်မှုနဲ့ယောဂတလောက်သဲနေတာသူများအားကြပြီးဒေပြစ်သိမိယောဂတဲ့မိမကလေးအရှင်ကလေးတွေကိုမွေးပေးသောမိမကိုပင်စေတနာမထားနိုင်တော့မိချော်မုတ်ဆူမှဖြစ်သည်နဲ့သူပင်မုတ်ဆူကိုဖြစ်ချင်နေမိသည်ဆောင်းချောင်းထိုင်နေသည်ကိုကြက်ဖတ်ခွတ်သလိုရွာစီရွာစီဖြစ်နေ၏နေရကလေးတယောက်ပဲရသေးရလားငါကစိတ်ဦးနဲ့သုံးရဘယ်နဲ့ဟုတ်ရမှာလဲအကြီးမကအိမ်ကြံခဲ့တာသူ့ကြီးမေတွက်ချပါတာလိုက်လို့ဆောင်းရရဲ့ဩနေရောက်ထဲလားအေးဟာငါမိမစေမှုမှာတောက်ဟောက်အားတော့ကောင်းသလားမမီးနဲ့တနည်းတယောက်နဲ့ကြလာလိုက်တာငါမယ်ပလိုင်းနဲ့တော့လိုက်ောက်ယူရတာမိချော်ပြုံးလိုက်လားမသိဒါနဲ့စေမှုရောဖိုးထင်ပြောချင်လျက်လက်တို့ဖြစ်သွားသည်ခေါင်းကိုကုပ်ပြီးစေမှုနဲ့ငယ်စဉ်ကတော့မပါရဲ့လုံးမရဲ့အခုတော့ပိန်လိမ့်ပြီးအိယာနဲ့ခွေနေရတာဟင်းနေလာညလာပါပဲဟာသူ့ချီနေကရကူမရတော့တာရွာမှာရှိတော့စိတ်ဘူးခင်ဗျာနေချင်းညချင်းအာချင်းသိပေးရမလို့ဒါမှသူမိချော်နဲ့ပေါင်းရမှာကိုဟဲ့ဒါနဲ့ဒီနှစ်ခုဘာသာလုပ်တာလဲရွာရှိစပါးလေးနှမ်းလေးလာရောက်တာဟာဈေးတွေကလည်းကြတော့မရောက်မဲပြန်မလို့အေးဒီမှာလဲစီးပွားကတိတ်မကောင်းဘူးဟာချစ်ဒီကတမျိုးစကပြန်ကတမျိုးနဲ့နေလို့မကောင်းပါဘူးကဲနှင်းလက်ကွဲပြီငါလဲရွာတယ်လက်ဈေးအောင်မယ်ခုဆိုကမိချော်ကလေးပေါ်လွမ်းချုံထားသောတပည့်ဆွေယူ၍ခေါင်းမော်ခွေတင်လိုက်သည်နောက်ကောက်ညင်တောင်းကိုခေါင်းရွက်လိုက်သည်သူ့သားငယ်ကရောင်လည်လည်နဲ့မိခင်နောက်လိုက်၏မိချော်ချစ်လှမ်းတန့်သွား၏တနေ့တော့ငါနှင်းကိုလာခေါ်မှာပါဟာဖိုးတင်တန်းကအမပါလားကောက်ညင်ပေါင်းမုံစိန်ပေါင်းထိုးတန်းကပို၍အာပါသည်ဤရွယ်ကဝန်ရည်အဓိကမဟုတ်ပါလားအမေအမေဟဲ့ဘယ်သူတို့ဖိုးထင်တန်းကြတော့ဒေါ်ရွှေအောင်အိမ်ထဲမှာပြန်ထူသည်အမေသာဖိုးထင်မှာအမေရဲ့ဖိုးထင်တန်းကြတော့ဒေါ်ရွှေအောင်ဝန်သာသွားသည်ဒီနောက်အိမ်ရှိပြေးထွက်လာကရင်ဘတ်ကိုဖိရင်အောင်မလီသားရဲ့မင်္ဂလာဆောင်ရှိကောင်းကင်ပေါင်းတောင်းချပြီးထွက်သွားလိုက်ရခုမှပဲပြန်ပေါ်တော့တယ်အိမ်ပေါ်မှာတော့ဒေါ်ရွှေအောင်ယောက်ျားဖိုးသားရင်ခင်ဗျာပက်လက်လဲရှာပြီးဘက်နဲ့လဲထမင်းဆာလို့အိမ်ပေါ်ယောက်လာပြန်ပြီထင်မဟုတ်ပါဦးအမေရကုံရောင်ရင်ယောက်လာတာပါယောက်ဒီမှာအမေအတွက်နှမ်းလေးဖိုးထင်ကအသင်ပါလာတော့နှမ်းထုပ်ကိုဒေါ်ရွှေအောင်ရှေ့ချပေးလိုက်သည်ဒေါ်ရွှေအောင်နှမ်းထုပ်ကိုလှမ်းယူရင်အမလီသားရဲ့ခေပြတ်မမဈေးအောင်ထွက်ရသလားရွာကြီးမှာလေကောင်းမွန်ဖြတ်ကများပြီးတဲ့။အဲ့ဒါပဲမေယာအချိန်တွေကိုလည်းမစုံစမ်းမိ။သူများအဆင်ပြေတယ်ဆိုတော့ယုံကြည်ထွက်လာတာ။ရွာရှိသည်မြမလာရတော့စဉ်းစားတာကြည့်တော့ဗျာ။ဒေါ်ရွှေအောင်ခိတငြိမ်သွား၏။ဟဲ့ဇဘာကအတော်များများပါလား။ဇဘာရင်လားဗျာ။နှံပယ်စသဖြင့်ခုနှစ်ကျင်းဝင်လေကရေကိုစလုပ်တိုက်နေတာ။ဒါဖြင့်ဟုတ်ပြီ။ဒီမှာတော့လုတ်ဖြစ်မှမထင်ဘူး။ဒီတော့ချောင်းယိုးကပြန်ထွက်ပြီးမြညာဘက်ကကပ်ပြီးမြောက်ဖက်တက်တက်ဆန်သွားအဲ့ဒီမှာမြို့ချေဆိုင်ရွာကန်ရှိလေရဲ့တော်တာတော့ဟုတ်ပါပြီအမေသားကြီးဗာရင်ရှိရဲ့သူကအဲ့ဒီရွာသူနဲ့အိမ်ဆောင်ကြပြီးမြို့စဘာအဝဲတော့လုံနေလေရဲ့တလောကတော့အမေစီလူကြုံနဲ့စဘာတင်မဲ့လူရှိရင်တင်လိုက်စမ်းပါဈေးကောင်းပေးပြီးယူပါမယ်မှားလိုက်သေးအမေမလည်းဆက်သွယ်ကမရှိတာနဲ့မကူညီနိုင်ဘူးဟာဒါဆိုဟန်ကြပြီပေါ့သွားရင်သုံးရတော့ကြမယ်တာရဲ့ဟိုဗျာစနကတော့ပင်လည်းလဲခုနှစ်ရကူသေးတာပဲကျုပ်တို့ကလေနေပဲဘယ်နည်းကြကြသွားမယ်ဗျာဟုဆိုကဒေါ်ရွှေအောင်ကိုနှုတ်ဆက်ရင်
လှေစိတ်ပြန်ဆင်းခဲ့လေသည်ဟေးជីနီလှေကြိုဖြုတ်လာအာပြဲရွှတ်လွှင့်မှုအသင့်ပြင်ငါတက်မကိုင်မယ်ခိုးထိန်မထင်မှတ်သောစကားကြတော့ជីနီမြင်အာပြဲအံ့အားတင်နေသည်ဘယ်နဲ့ဖြစ်ရတာလဲခိုးထိန်ကပါလာတဲ့ကုံဖြင့်မယောင်ရသည်စကားမရှိစမ်းမှလည်းကွာငါပြောတဲ့အတိုင်းသာလုပ်ပါဟာဆိုကတက်မကိုကိုင်လိုက်သည်ကြီးကြီးအာပြေတို့ကသူပြောသည့်အတိုင်းကြောင်တောင်နဲ့လောက်ရရှာသည်သိမိကြမိရွာကြီးမှလေတစီဂုံပြည့်နဲ့ပြန်လည်ထွက်ခွာသွားသည်ကိုထူးဆန်းစွာတွေ့ရသည်ဩချစ်သူတွေ့တော့အိမ်ကမိမမေငွေတွေ့တော့ချစ်သူကိုပါမေတတ်သည်မှာဖိုးထင်တို့လိုညံနေလုံးလူများပင်မဟုတ်လားမိချော်ရင်ငါပြန်လာမယ်ဟေ့ဩရှာပါသည်သို့တော့သူလိုက်သွားတာကငွေနောက်ကိုဖိုးထင်တို့ပင်ပန်းခံရချူနှက်ပါသည်ရွာကြီးမှာတည်င်းကိုငါမှုတသာပေးသောဆန်မြို့ချေဆိုင်ရွာ၌တည်င်းငွေနှစ်ချက်တမတ်အထိဒေါ်ရှိအောင်သာစပါးကုန်တဲ့ကိုပါရင်မှရှင်ပေးလိုက်၍ဖြစ်သည်တောက်မရီလာတဲ့စပါးနေသွားသလားပဲနှုတ်မို့ရင်ဒီထက်ကွာမှာဟာအပြဲကမချီတင်ငယ်ပြောသည်ဒါကိုဖိုးထင်ကဒီစပါးနေရအောင်မလားဟာအခုတော့ပဲချင်းကလေးမြုံမယ်မြုံမယ်တထိတ်ထိတ်ဖိုးတင်စကားကိုជីနီကအေးလေကွာဖိုးတင်ရွာကြီးကရွက်တိုက်တော့ဒီကောင်ယူသွားပြီးအောင်ထင်နေတာရေတဲ့သုံးရက်တိတိငါနဲ့တခါမှမနေဘူးပါလေကလေးမှာရေပေါ်ပြန်လာနေသည်လေချောင်းကတင်းတင်းနဲ့ဖြူနေသည်မို့တရေရေပြေးနေသည်ကိုပါရင်ကြီးစကားကလည်းနှဝင်ချိုလိုက်တာကွာနောက်ကလည်းရသလောက်တဲခဲ့ပါတယ်လာသမ ्या ယူပါမယ်တဲ့ဇေယံတော်ပြလိုက်သေးတာဖိုးထင်နဲ့မယူခဲ့လို့ငါနဲ့လူချင်းသမားလက်ရာနေတာအာပြေကထမင်းကိုမှွှင်ပြောသည်ဖိုးထင်ကထုံးစံတိုင်းကလီဦးတွင်ဗန်မွေရွက်စီလိတ်ဖွာပြီးဒီမဲအာပြေကယူသားရဲဆိုတာအခါတိုင်းမကောင်းတတ်ပေမဲ့တသက်လုံးအတွက်တော့ကောင်းနေကွာငါတို့တက်တန်ရှိနေရအောင်မှာပဲကွာယူသားတာကောင်းပါတယ်ဖိုးထင်သူလူစံစကားကြတော့နှစ်ယောက်သားပါဇက်ဟောင်းသာဖြစ်သွားရ၏ပြီးနောက်မှတ်ချက်ပေးသည်အောက်မှာခွေပါဇက်ကနတ်စကားထွက်လို့ကျေလောင်သောသူတို့ရေတန်းကမြင့်ရန်ပြန်လွင့်နေသည်ဘုရင်ကများရေသာရေနေရတော့လဲသူစိတ်ထဲမှာစိန်ပူကိုဆေးကူ၍မိချောကိုလည်းယူလိုက်ချင်နေသည်အင်းမိချောနဲ့သာပေါင်းမိရင်ငါကမိမနှစ်ယောက်ကလေးရငါယောက်ဖြစ်တော့မှာပဲဟိဟိပြောစရာ၏ဖိုးထင်လှေးလှဲပြီးစိတ်ကိုရင်နေလိုက်သည်ဒါနဲ့ဖိုးထင်တို့ပြန်လန်းရွာကြီးဘက်ကမဖြတ်ရင်ကောင်းမယ်နော်အာပြေကြီးအတန်းဘာဖြစ်လို့လဲကွာခုမတို့အဲ့ဒီဘက်ကပြန်ရင်တို့လှေးကိုလှေးခွက်ကြီးကြီးမြင်ရင်ရွာကြီးကလှေးတွေကလမ်းစာတွေ့ကုန်မှာပေါ့ဖိုးထင်လှေးပေါ်ပြန်လှဲချရင်တွေ့တော့ဘာဖြစ်တယ်လဲကွာတွေ့တော့ငါတို့လမ်းစာနောက်သူတို့လိုက်ရင်ငါတို့ဒီထက်ပုံမရနိုင်တော့ဘူးပေါ့ဖိုးတင်တက်ပြင်းချလိုက်သည်ပင်လည်းရေးပါကွာဘသူခက်ခက်မကုန်နိုင်ပါဘူးကိုမပြလည်းမချခင်သူတို့ဘာသာသူတို့တိသွားကြမှာပါငါတို့လိုဒေါ်ဂျိုအောင်ကြကလူတွေတော့တိတည်တာပဲမဟုတ်လားဖိုးတင်ကလောဘတိတ်မရှိဘူးမို့အေးသည်သို့သောជីနီယာပါဟုတ်တယ်ကွာဟိုလေသူတို့နောက်မှတိတာကိစ္စမရှိဘူးငါတို့သုံးလေးခါမြင်းမြင့်မြင့်ရလိုက်ရင်မဆိုးဘူးဟာဖိုးထင်မင်းပလက်လန်နေရကမထတော့မင်းတို့သဘောပါပဲကွာကဲကြွားပြန်တော့ဘယ်လန်းပြန်မလဲဘလာလုံးကကြွားပဲဖြတ်တဲ့မြင့်လက်တဲ့တခုငါတွေးခဲ့ပဲကွာအဲ့ဒီကဖြတ်ရင်ရနိုင်ရဲ့ជីနီရဲ့စကားဖိုးထင်ဘာမှဆက်မပြောတော့ဖိုးထင်စိတ်ထဲမှာတော့ဖြစ်နိုင်ရင်ကြွားကြီးဝင်၍မိချောကိုခေါ်လာချင်နေသည်သို့တော့စိတ်ကူးကဖုလိုက်ဖုလိုက်ရှိနေသေးသည်မဟုတ်လားជីနီနဲ့အာပြဲကကြွားကြီးကိုကွစ်ဆောင်နေပြီလူသည်လောဘနဲ့ဆွေမကင်းမျိုးမကင်းများပင်မဟုတ်လားကြွားပြင်ရောက်တော့တရွာလုံးပျော်ကြသည်ကြွားသားတွေကလည်းပျော်သည်ဖိုးတင်ကမပျော်တဝဲပျော်တဝဲသူပြန်ရောက်ပြီးနောက်တည့်ရက်စိတ်ဘူးဆုံးမသည်စိတ်ဘူးဆုံးသည်နဲ့မိချော်မှုဆုံးမဖြစ်တာဘာမှမဆိုင်တော့များဖိုးတင်မှာညှို့နှင်းချက်နဲ့ပြောတဝက်မပြောတဝက်ဖြစ်နေသည်စိန်ဘူးရက်လက်အောင်ဆောင်ရသည်ကိုကသူ့အတွက်တကဘာမြ
ကြာနေသည်စေဘူးရဲ့နေလိုက်တည်းသေးပြေးတာကျေးဇူးတင်လှပါတယ်အဲ့ဒီကျေးဇူးကြောင့်နေဘဝကူးကောင်းပါပါအများတကာအမျှဝေနေပြီဖိုးထင်ကရေဆက်ခွက်ကြီးကင်ပြီးသူ့တွင်နေသူအများအမြင်မှာတော့ဖိုးထင်ကများစိတ်ဘူးကြောင့်ဆိုနေပြီးရေဆက်တော်မချနိုင်ဖြစ်နေကြသည်ရွာကြီးဆရာတော်တရားပြီးသည်နဲ့ဖိုးထင်ရေဆက်ခွက်ကိုခလွန်နဲ့ပြစ်ချသည်လေစိတ်ဒီလီတော်သည်လေစိတ်တွင်နောက်တစ်ချိန်ဂုံပို့ရန်ကြီးနေနဲ့အာဗျာတို့ကလေကြီးပြင်သည်ဖိုးထင်ပြေးဆင်းလာတာမြင်တော့အာရဝန်သာဖြင့်ဟာကောင်းရမိမဒီနေ့မှရက်လဲတာဒီနေ့ဇေယောင်ထွက်မလို့လားအေးကွာပြောတော့မလို့ချင်းတယ်လို့လောဘကချက်ချင်းတက်တာပဲဒီမဲ့စကားတော့မပြည့်သေးဘူးစောင့်လို့ရပါသေးသဟာဖိုးထင်သူတို့လေကြီးစီမသွားပဲသူ့လောင်းလေကြီးကိုဖြုတ်လိုက်သည်စောင့်လို့မရတော့ဘူးဟဲ့မင်းတို့ကိစ္စကစောင့်လို့ရတယ်ငါကိစ္စကစောင့်လို့မဖြစ်ဘူးငါသွားပြီမင်းတို့လေလဲမနေ့ပြန်နေခင်မပြန်လာမထွက်ဟိဟူအော်ကလေကိုအာကုန်လှော်ချသွားတော်၏တက်ကရေထဲဖွေးကနေဖွေးကနေជីညီတို့အာပြေတို့ခမညာသူတို့ထင်တယ်လို့မဟုတ်တော့ဖိုးထင်ကိုဟောဗျာဒလုံနေသာမြည်တမ်း၍ပါဇက်ဟောင်းသားနှင့်ជីနေရရှာလီသည်မပြူတန်လှနိုးပေါင်ကျိုးဆိုတာဖိုးထင်ကိုပြောတာဖြစ်ပေလိမ့်မည်ရွာကြီးတွင်လူတိနေရလှေချီ၍ဖိုးထင်ကမန်ကရံပြေးတက်သွားသည်သို့သောမိချော်ကိုမတွေ့မိချော်ဇေယောင်တက်သောနေရာများလိုက်ရှာကြည့်သည်မတွေ့ရပါဒီချိန်မိချော်ရွာပတ်နေပြီထင်ဖိုးထင်စိတ်ရဲတွေ့ပြီးရွာကြီးတစ်ပတ်ပတ်လိုက်သည်မိချော်ကိုမတွေ့ရသူ့အိမ်သွားမရမလားစဉ်းစားကြည့်သည်အိုးသူ့ကြီးမေတော်ပတိသွက်ချပါရလိုက်နေတာဆိုတော့ဘာမှမိလို့ရမယ်မထင်ဘူးကန္နာကပြန်ဆောင်ပါခုဆုံးဖြတ်လိုက်သည်ကန္နာပြန်လိုက်သည်လန်တော့ရှောက်မိချောကိုတွေ့လင်ဘယ်လိုပြောရမည်ဆိုသည်သာစဉ်းစားနေမိတော့ဤဖိုးထင်ဟာဟိတ်ကောင်ဖိုးထင်မင်းဘာလာလုပ်တာလဲကုံရောက်မဲ့လားစိတ်ကန်းတွင်လှမ်းခေါ်တန်ကြာ၍ကြည့်လိုက်တော့မောင်ကန်းအရင်လိုမူယူလုံးနဲ့ဖြစ်လိမ့်မည်သူ့နောက်နာတွင်တော့ကလေးငယ်နေရဖိုးထင်ဖဲ့လုတ်စကားမပြောချင်း၍ခြေလှမ်းပြင်လိုက်သည်နောက်မှသတိရပြီးနေပါဦးမောင်ကန်ရမိချော်တွေ့မိသေးလားမောင်ကန်မျက်နှာညှို့ငယ်သွား၏ပြီးမှမိချော်ရက်ဆက်တဲ့ဖိုးထင်ရဟင်ဘာဖြစ်လို့လဲမောင်ကန်ဤမထင်မှတ်သောစကားကြောင့်ဖိုးထင်အလန့်တကြားဖြစ်သွား၏ဘာဖြစ်ရမှာလဲကွာသူနဲ့ငါကိုကလေးချင်းသဘောတူထားပါရဲ့နဲ့အာခွေးရမှာပဲကလေးတွေကလူမမယ်တွေဘလို့ကလေးချင်းသဘောတူရမှာလဲအဲ့ဒါပြောတာဘောကွာကလေးချင်းအဆင်ပြေနေပါရဲ့နဲ့ဒီကလေးစိတ်ဈေးလာရောင်းရင်ကလေးကြီးမောင်ပိန်နဲ့တွေ့ပြီးညာကြလေရဲ့ဘာဖိုးထင်မျက်လုံးများပင်ပြသွား၏သူ့မျှော်လင့်ချက်ယူွယ်ပြန်နေပြီဟီဟီမိချော်ရက်ဆက်တယ်ငါသေးကိုခွဲပြီးကလေးကြီးပေါ်ကလေးငယ်တင်သွားတယ်ဟီမောင်ကန်တလို့ငိုနေ၏ဖိုးထင်ခြေတော်များဂဲကြီးကြီးဆွဲထားတယ်လို့လေးလံ့နေသည်ဒါနဲ့နေပါအောင်မိချော်နောက်လည်ယူတာဘယ်နှစ်ရှိပြီလဲခုနှစ်ရက်တောက်ဖိုးထင်ကြည်မနိုင်ခဲမရတောက်ခတ်လိုက်သည်ငိုနေသောမောင်ကံမင်းလမ်းဖြတ်၍သူ့ကိုကြည့်သည်ဖိုးထင်ကသူ့စိတ်ကူးနေသူစိတ်မှုဆုံးတဲ့နေ့အဲ့ဒီနေ့ကငါတခါတည်းလာလိုက်ရင်မိသာစိတ်ထဲမှာကြိတ်ပြီးခံစားနေရသည်တောက်စိတ်မှုနဲ့နောက်လည်းဆုံးမဲ့ဟာတပတ်ကြိုသေးပြီဘာဖြစ်တာဟန့်လို့အော်တေးပြီးမိမပင်သူနောက်မိမရဖို့တပတ်ကြိုတေးပြရမည်ပုံဖိုးထင်မိချောကိုအပြစ်မတင်ဆုံးသွားချပြီဖြစ်တော့သူ့မိမစိန်ပုကိုပင်စိတ်နာသွား၏နှုတ်ဦးကနှုတ်လိုပင်လေးလံ့နေသည်ဒီကြားရင်ပေါင်ကားပင်ကြိုးနေသေးသောကြောင့်ပိုရွေးပင်နှီးကွေးနေသည်ထိုနည်းကြည့်စွာဖိုးထင်၏အပြန်ခီးကနှီးကွေးလွန်လှပေသည်သူကများချိနဲ့နဲ့နွားကြီးတာရေပြင်ပေါ်တလိမ့်လိမ့်ကြွားသွားနေပါတော့သည်မနေ့ကလှော်တော့ညနေရောက်လာသည်ညနေပြန်လှော်ရင်မနေ့ပြန်ရောက်ပြီတော်မီအမှောင်ကဖိုးထင်ကြီးကိုမြေပြင်တွင်၆ပြည့်လိုက်တော်၏
ခိုးရင်းရွာပြန်ရောက်တော့လှေပြောင်းလိုက်ယုံတာလှေငယ်ပေါ်မှာလေကြီးပေါ်တက်လိုက်သည်ရွက်အသည်တက်သည်မှုလှေကလေးမှာယုံကြွနေစောင့်လိုက်ရတာခိုးထင်းရမင်းပါရင်ငါတို့မသွားတက်လို့လားအာပြဲကစီပြော်ကြီးခိုးထင်းကသူ့လို့ဆရာရှိရာအမြန်လှုပ်ပြီးလှေကြိုးဖြုတ်လိုက်သည်လှေကလေးကမြင့်ပြင်ကိုယုံကန်ပြီတန်လုံးကြီးအဖေသွားပြီဟဲ့တပတ်ဆဲတော့ကြာမကွာညီလေးညီမလေးကိုရည်တယ်ပေးမစင်းနဲ့ဟဲ့ကြာလားမကြာလားမသိဖခင်တို့ဝတရားရှိသည့်အတိုင်းအော်မှားလိုက်သည်ဖခင်မရှိလဲဒီကလေးများယွာကကြီးမီမဟုတ်ပါလားကြီးမီရဲ့တက်ကိုင်းခွက်ငါပေးမလို့လို့လှဲလိုက်အောင်မယ်ဖိုးထင်တက်မကိုကြီးမီစီလွှဲကလှီးဦးတို့သွားပြီးလှဲချလိုက်သည်သိမကြပါ၎င်းအတဘိုးကြီးထံမှဟုတ်တယ်များစီညာလာသည်သာသမီလည်းမရှိတော့စိန်ပုလည်းမရှိတော့မိချော်လည်းမရှိတော့သူထံတွင်အိတ်ဆက်ချင်းသာရှိတော်၏မြင့်လေကတဖြူဖြူလှေငယ်ကဒလူလူနှင့်ခီးဆက်နေရှာလေသည်သုံးရက်ခန့်သွားမိခီးမှုဘာမှပူပင်စရာမလိုပေဟာဖိုးထင်တို့မြို့ခံစိတ်ကံရောက်တော့သူတို့လှေထက်သုံးစားခန့်ကြီးသောကုန်းလှေကြီးတစ်စီးဆိုင်ကထားသည်မြင်တော့အံ့အားတင်းသွားရ၏ဟာဘယ်ကောင်တွေဥကုန်ပြီလဲမသိဘူးလုပ်ပါအောင်ဖိုးထင်ရလောဘတဲသောအပြင်းမှထော်သည်ဒါကိုဖိုးထင်ကအရင်တစ်ခေါက်ကလေးကငါပြောသားအပြည့်ရပင်လည်းရပါစို့ကဲငါတို့အကြောင်းကြားလဲသူတို့ဘာသာသူတို့သိကြပဲမဟုတ်လားကြီးကြီးရေသူတို့နဲ့ကရဲ့ခေါင်းချိုးဟာသူတို့လှေကလေးလေကြီးနာကလိုက်တော့ပူ၍ဒီကွေတရားမထင်ရ၏တောက်ဒီလေကြီးနဲ့တစ်ခေါက်ဆိုထောပြီနော်အယယာလောဘမတတ်နိုင်သောအာပြဲကမချစ်မရဲရေရွတ်လေဖိုးတင်လဲအာကြမနေနိုင်ကိုလှေခိုင်အောင်ကျိုးကိုတဲလိုက်ရသည်ဟေးဘယ်ကလှေစုပ်လှေပြတ်လဲကွာငါကိုရနာလာကတ်တာဟောစံကြား၍ကြည့်လိုက်တော့လှေလဲကောင်ခါထောက်ရက်နေသောမဲမဲဝဝလူကြီးတူအင်ကြီးပလာချင်းနဲ့ခေါင်းပြောင်ပြောင်ကိုပတ်ပေါင်းကြီးပေါင်းထား၏ဖိုးထင်ကဖော်ရွေစွာဖြင့်ကုန်လှေပါဗျကျုပ်တို့ကဒီကိုရောက်နေကြပါနောင်ကြီးတို့ကရောဖိုးထင်စကားကြတော့ထူထူကြီးပြောင်ပြားသလဲဖြစ်သွား၏ဘာကမင်းတို့ကရောက်နေကြဟုတ်လားအခုရောဘာကုန်နေပါလဲစဘာနေနေနှမ်းကျကျပါဗျနောင်ကြီးတို့နဲ့ရှင်ဘာမှမဟုတ်ပါဘူးစဘာဟုတ်လားဖိုးတင်စကားအဆုံးထို့သူမှာလှက်လို့ရှာရှာပြန်ဖြစ်သွား၏စဘာမင်းတို့ဖောက်တယ်ဘသူလို့အဝဲတော့ကိုဘရင်ပါဗျဘလို့လို့ကိုဘရင်ဟာသွားပါပြီဒါနဲ့မင်းတို့ကိုသူကဘယ်စီရှင်တော့နှစ်ချက်တမတ်ပါဗျရှင်းစေးကမြင့်ပါတယ်ဖိုးတင်စကားကြတော့ထို့လူသူကောင်သူအုတ်ကန်ရင်ဟာသွားပြီသွားပြီငါတော့မွေပြီဟုသူ့ဘာသာသူသွေယူသွေတန်းနဲ့ရေယူသည်ဒါကိုဖိုးထင်ကမျက်မှောင်ကျုံပြီးဘာဖြစ်လို့လုံးမြဟိုလူဘာစကားမှမပြောနိုင်ပဲလှီကြီးတဲ့ပြန်ဝင်သွား၏ဖိုးထင်ကသာဒီလူဘာဖြစ်သွားလဲမသိဘူးကြည်ရတာခက်ရည်ရွယ်နဲ့တူတယ်ဟုမှတ်ချက်ချလိုက်သည်ဖိုးထင်ခေါ်တန်နဲ့အတူလှီကြီးပေါ်မှာလူတယောက်ဆင်လာသည်မိချော်ပဲမိချော်ကိုမြင်တော့ဖိုးထင်ဝမ်းသာသွားသည်ကြီးနီနဲ့အပြည့်ကအံ့အတင်းသွားကြ၏ဒီလေကမင်းတို့လေလားဟုတ်တယ်အပါအကြီးပဲဟီဟီဖိုးထင်ဥွှေနေ၏ဒီမှာဖိုးထင်ခုနနေနဲ့ငါယောက်ျား90တို့ပြောနေတာငါကြားပြီဟဲလူမမဲကြီးကနေယောက်ျားလားထွီစက်တည်းတုံးလိုက်တာဖိုးထင်ကထင်ရမြင်ရပြောချလိုက်သည်ဒါကိုမိချော်ကမသိချင်အောင်ဆောင်ပြီးကြက်တည်တုံးတာအသာထားမင်းတို့ကကိုဘရင်ကိုစပါတရင်နှစ်ချက်တမတ်နဲ့သွေးနာဆိုအေးလီဟုတ်တာဂျော်ဂျီကမှငါမူပေးတာဒီရနဲ့အပုံကြီးกว่าပေါ့မင်းတို့လှေကြီးတစည်းစားဆိုငွေများဟောထင်းနေမှာပဲနော်ဟီဟီမိချော်နင်တော့တစ်ခေါက်တည်းတထေးဖြစ်မှာမိချော်မျက်နှာညှိုးငယ်သွားသည်ဒီမှာပို့ထင်ငါတို့လည်းဒီမှာစပါးစေးကောင်းမှန်တီလို့ဂျွာကြီးနာကစပါးတွေကိုနှစ်ချက်တမတ်ထိဈေးတင်ပြီးကောက်လာတာအခုဒီရောက်မှအဝယ်တော်က
စပါးရီပြုံးဖြစ်နေလို့နှကြအောက်ပဲပေးမယ်တဲ့အဲ့ဒါအေးလီဒီလောက်ပြီးတော့လွန်ပေါ်နင့်နေဟာစပါးများနှကြတမတ်ပေးဝယ်လာရလို့နောက်ကောက်စပါးဆိုတာငစိမ့်နဲ့ပါမယ်မိဒုံနဲ့ပါမယ်ဆိုတီလာရှင်ဆန်ဖြစ်နေပြီအဲ့ဒီလောက်ပြီးတော့ကန်ကောင်းနင့်နေညံ့ချက်မိချော်မျက်နှာဘုံငယ်သွားပြီလက်ပြင်ချသံကြာရည်ငါတို့လည်းဒီစပါးတွေရောင်းရင်ရှုံးနေတဲ့အပြင်လှေငါခမနေရှင်းရအောင်မဟင်ဒီလှေကြီးငါလာတာတရစိတ်ပြရတာဖျားဖျားဖိုးထင်သူ့ရင်ဘတ်သူဖိလိုက်မိသည်အဲ့ဒါနင်တို့စပါးကိုသုံးချက်ထိဈေးတင်ပေးပါလားဟင်အာဒါတော့ဘယ်ဖြစ်ပါမလဲအဲ့ဒီလိုလုပ်လိုက်ရင်ငါတို့ဖောက်တဲ့ပြက်ကုန်မှာပေါ့မဖြစ်ပါဘူးဖိုးထင်ကြောက်ကြမြင်သည်ဒါကိုပြီးချော်ကဒါဖြစ်လဲနင်တို့စပါးတွေငါတို့ကိုနှစ်ချက်နဲ့ပြန်အောင်ပေးပါလားဒါဆိုငါတို့လည်းဟိုစပါးတွေကိုခုမိကာမိမှာဟင်ဒါကလည်းဖိုးထင်ဘာပြောရမှမသိကြီးနီနဲ့ဘာပြောလို့ကိုကြည့်တော့မကျေနပ်သည့်မျက်နှာသားမျိုးမဖြစ်ပါဘူးမိချော်ရဲ့ဖိုးထင်နှုတ်ကတခါမှမထွက်ဘူးသူစကားထွက်သွား၏ဥပယင်ရောက်လာသည်စပါးစီကြလို့တဲ့နှစ်ချက်သာရှိသူစီကြ၍ကြစီနဲ့ရှင်ကြီးကအကြောင်းမဟုတ်ကြီးကြီးတို့အာပြေတို့ကဒီမှာကိုထင်မင်းဒီကိုမလာခင်တရက်ပျောက်သွားတာရွာကြီးသွားပြီးမိချော်တို့ကိုအကြောင်းကြားခဲ့တာမဟုတ်လားဟုတ်တယ်ကိုထင်မင်းအဲ့ဒီလိုလုပ်တာတရွာလုံးကိုတစ္ဆာဖောက်လိုက်တာပဲဒရင်တမတ်စီဆိုတာနဲတဲ့ငွေလားရွာမှာငါတို့ဘယ်လိုပြန်ရှင်းမလဲသူတို့စကားသမ်းများငါရွာကြီးသွားတာမိချော်တို့ကိုသွားပြီးအကြောင်းကြားတာမဟုတ်ဘူးဟဲ့ကဒါဆိုမင်းဘာသာလုပ်တာလဲပြောလေကွာမိမစီဘူးရေဆက်ခွတ်တော်လွတ်အောင်မချနိုင်ပဲမင်းရွာကြီးဘာသာလုပ်တာလဲငါဟာကွာဖိုးထင်ဘလို့မှပြောမထွက်ရှင်းလည်းမပြတတ်တော့မိချော်ကိုယူရန်သွားခဲ့ကြောင်းလဲအဆက်ခံ၍မပြောချင်တော့မိချော်ကိုလည်းအာနာသည်ကိုယ့်ကိုလည်းဒေါသထွက်သည်ထို့ကြောင့်ကဲဒီလောက်တော့ရှိလှတာကွာမင်းတို့လိုချင်တဲ့တဲ့င်းတမတ်ငါကိုရာတွေကနှုတ်ယူကွာပြီးရင်မင်းတို့နဲ့ငါဆက်ပြီးအလုပ်မလုပ်တော့ဘူးငါဘာသာငါဖောက်တဲ့အစ်ရှာမယ်မင်းတို့လေယူပြီးရွာပြန်နေကြဒါပဲဖိုးတင်စကားကြတော့ဟိုနေရောက်တွေ့ဝေသွား၏မိမအာပြေကအေးခေကောင်ဖိုးတင်မင်းစကားနဲ့မင်းလာကြီးနီသွားမယ်နေရောက်လေပေါ်တက်၍ထွက်ခွာသွား၏ဖိုးတင်မှာရွာပြန်ရန်လေမရှိတော့ဖိုးတင်ကုန်းနဲ့အတိုင်းမေးမြန်းစုံစမ်းရင်ရွာတို့ဖြင်းရင်းစွာပြန်ခဲရည်ရောက်သည့်နေရာမှာဆန်စီပဲစီနဲ့လမ်းမရင်စားတော့ရင်အလို့ငါကျုံရအလို့ဝင်လို့ရင်ရွာတို့ပြန်လာသည်မှာသုံးဘက်ကျော်ကြာခဲ့ပြီရေလက်ခီနဲ့ရွက်လွှဲမှာကလေတင်လင်သုံးရက်ကျော်ကြာသောခီကိုဖိုးထင်သုံးဘက်ကျော်ကြာခဲ့နေပြီလက်ခီနဲ့အိမ်ဆောင်နေသည့်တွေ့လင်လက်သမားဝင်လို့လမ်းခင်းနေလင်ကြဝင်ထန်းနဲ့အမပြအောင်ဝမ်းဖြည့်ရင်အပြန်လန်းကိုရှည်စီခဲ့ဤယခုတော့ရွာပြန်ရောက်တော့မီမောင်ကန်တို့ရွာဖြတ်ပြီးတောအုပ်တစ်ခုလုံနေရွာရောက်ပြီရွာမှာထားခဲ့သောကလေးသုံးယောက်လည်းဘယ်ဘဝရောက်ပြီမသိသူတို့ဤကြီးတော်များစီအလုံလောက်ဘေးခဲ့၍တိတ်တော့စိတ်မပူလားသို့တော့တန်ရောစင်းဆိုသောအစတစားဖြင့်ရင်ကိုပူလောင်နေစေဤထို့ကြောင့်လုံနိုင်တော့အလုပ်ဖြစ်တော့ခြေလှမ်းကိုသာမြင့်လိုက်သည်ရက်လိုက်စံတောဦးအလေလောက်ရောင်းမှအထက်ပါအတန်ကြတော့ဖိုးထင်ကြောင့်ဒီခြေလှမ်းများရက်တန့်သွား၏တောထဲမှမျက်နှာကိုလုံငွေများစီးနှောင်ထားသောဒလုတ်ကလူလေးဦးထွက်လာ၏ရုပ်မလုံနဲ့လှုပ်မယ်မကြမ်းနဲ့ရှိရာကုန်ထုတ်ကျုပ်တို့အသက်မယူချင်ဘူးနော်ကိုရင်ဖိုးထင်တောခွေထိုတန်ကိုဖိုးထင်ကောင်းကောင်းကြံမိတော့ခွေငါဖိုးထင်ပါကွာဖိုးထင်ပါတော့ခွေမျက်နှာပေါ်လွှားထားသောလုံကြီးဆွဲခွာလိုက်သည်သိပါရဲ့ဟာဟာစပါးကုံတွေကြီးဖိုးထင်မန်ဒါကြောင့်ကျုပ်တို့ကဒီတော်ဆက်ကနေလှူခံဖို့စောင့်နေတာပါတော့ခွေကငယ်စဉ်ကလိုပိမိန်လီလီမဟုတ်တော့အတော်ကြီးကိုထွာကြိုင်ပြီးလူချမ်းကြီးဖြစ်နေလေပြီတော့ခွေရကိုတွေ့ရတဲ့သားချင်းအဲ့ဒီလိုမလုပ်ပါနဲ့။နောက်ပြီးမင်းနဲ့ငါကဘာရညိုးရံစာမှမရှိတာ။ရညိုးရံစာဟုတ်လား။ဟာဟာ
တော့ခွေဟဲဟဲပဲပဲရည်သည်ပြီးနောက်ဖိုးထင်တာဓာတ်ကိုတစ်ချစ်ပါဆုပ်ပြီးငွေစင်းကခမည်းကိုပေးခဲ့တဲ့ငွေငါးပြားမှတ်မိလားဖိုးထင်မျက်ခုံအစုံမြင့်တက်သွား၏ခမည်းနဲ့မာကြီးမိချော်တို့မင်္ဂလာဦးညမှာကျုပ်ကိုပေးချောင်းမဲဆိုပြီးယူသွားတဲ့ငါးပြားလေးဟဲဟဲအဲ့ဒါခမည်းကျုပ်ကိုရန်စားဖြစ်အောင်အကျွေးထားခဲ့တာမဟုတ်လားဖိုးထင်စိတ်ညစ်သွား၏ဒေါခွေရနှစ်တွေလဲကြာခဲ့ပါပြီငါလဲမိချော်နဲ့ညာခဲ့တာမှမဟုတ်တာမင်းကြွေးဘလို့လို့ဆက်ရမှာလေနောက်ပြီးကြောင်မတို့တို့ငါကိုရှာတော့ငါမင်းမဲလမ်းညွန်ခဲ့တာကြေရောပေါ့ဒေါ်စမ်းမကိုဖိုးထင်ရကျုပ်ကကျုပ်ရရရှိတဲ့အကျွေးတသက်မမေ့ဘူးအဲ့ဒီအတွက်ကိုကျုပ်အတူနဲ့တွေ့ထားတယ်ကဲရှိရကုန်ထုတ်ဖိုးထင်ကောင်းကုတ်သွား၏ခုခီကပြန်လာတာဘယ်နဲ့ငွေရပါလာမလဲကွာကဲလို့ချင်းအိမ်လိုက်ယူငါပေးမယ်ကဲသွားပြီဖိုးထင်ချေလန်းပြင်သည်နဲ့ဒေါ်ခွေကအေးအကျွေးဆက်စရာငွေငါးပြားတော့မပါရင်ကျုပ်ကလည်းကျုပ်ရရရှိတဲ့အကျွေးအသာလှီးမယ်ယာဒေါ်ခွေဓာမြောက်ပြီးဖိုးထင်နဲ့ပြေးလာသည်သို့တော့ခွတ်အောင်လေးပြားငကိုလင်းမြန်တတ်မှာတော့ဖိုးထင်လက်ဒီကဒေါ်ခွေမျက်နှာပေါ်အရင်ကြသွား၏ဒေါ်ခွေဟတ်တို့နဲ့လဲကြသွား၏ဖိုးထင်ဒေါ်ခွေကိုခီးဆိုင်နေစင်ပါပြီဒုတ်အာဒေါ်ခွေဤနောက်လိုက်တယောက်ဤတနောင်ကဖိုးထင်နောက်စေးကိုကြသွား၏ဖိုးထင်ခွေကနေလဲကြသွား၏ထို့တော့မှဒေါ်ခွေပြန်ထလာပြီကဲဟာကဲဟာဟောရာငါပြဟုဟောရာငါပြဟုဆို၍လင့်ကန်နေတော်ဤဖိုးထင်မှာတနောင်တန်ကြောင့်မူးနောက်နေ၍ဘာမှပြန်၍မခုခံနိုင်တော့စိတ်ထဲတော့ခွေပြေးခဲ့တော့ငွေငါးပြားအတွက်သူဤမင်္ဂလာဦးညကိုပင်စိတ်ကူရင်နေမိတော့ခွေဤငါးပြားဖို့ကကြာနေလို့တော်ပြီတော့ခွေတော်ပြီလက်လုံးမယ်တော့ခွေဤပေါင်းတင်များကအတင်းဝိုင်းဆွဲကြသည်ဒါကိုတော့ခွေကမှတ်တာကိုဖိုးထင်ကျုပ်ကအကျွေးစုတန်မှကြိုက်တာယော့ဒီမှာခမ ्या ကိုငါးပြားပြန်ချေးခဲ့မယ်ဖိုးထင်မှုံမောပါအမြင်အာယုံရှိကတော့ခွေပြစ်ချပြီးတော့ငါးပြားစီတစီပြုတ်ကျလာသည်ထွက်ခွာသွားသောခြေတံများဖိုးထင်လက်ကငါးပြားစီစီရွေ့သွား၏နောက်ကြည့်ကြည့်ပါအောင်ဆုပ်လိုက်သည်ဒံယာဘရဘွားနှင့်ပြန်လာသောဖိုးထင်ကိုတရွာလုံးကဝိုင်းကြည့်နေကြသည်ဖိုးထင်ပြန်လာပြီဆိုသည်နှင့်တရွာလုံးဖိုးထင်စီရောက်နေပြီဖိုးထင်ကလည်းကြွားသားများစုယုံနေ၍တန့်တော်ကြည့်နေသည်ဘယ်နဲ့လဲဖိုးထင်ငါလှေရောကျွာကမင်းတို့ယူသွားတဲ့ဂုံပစ္စည်းတွေရောဘယ်ရောက်သွားလဲ။ဗျာအဆက်ဆက်မဲ့မိလိုက်တော့တကြီးဥကြဥစကားကြောင့်ဖိုးထင်အံ့အသင့်သွားသည်။တကြီးကတက်ပြင်းချပြီးမင်းတို့ဂုံတွေရောင်းပေးမယ်ဆိုပြီးယူသွားတဲ့လှေနဲ့ပစ္စည်းတွေလေ။အဲအဲ့ဒါကြီးမိနဲ့အားပြေရောဖိုးထင်ကတုံငင်ဖြစ်နေသည်။ဘယ်သူမှပြန်မလာဘူးဖိုးထင်။လှေပါလူထဲမှာပြန်ရောက်လာတာကိုရင်ပထမဆုံးပဲ။ဟင်ဖိုးထင်အာင်ကုန်ခံသွားတယ်လို့ခံစားလိုက်ရသည်ကြီးမီနဲ့အာပြဲလောဘနောက်လိုက်မှုသူခံရပြီတော့မီဒီဝါရဲသားချင်းအဲ့ဒီလိုတော့မလုပ်ကောင်းပါဘူးဖိုးထင်ရမင်းကိုဂျိုသားသူတယောက်အနေနဲ့တရွာလုံးကပုံအပ်ခဲ့တယ်အခုမင်းကဂျိုသားမှုကိုအသုံးချပြီးတရွာလုံးဒုက္ခရအောင်လုပ်ခဲ့ပြီဟီးဘာမှပြန်မပြောစား၍ဖိုးထင်ချုံးမွှဲချငိုချလိုက်သည်တရွာလုံးဤဒေါသမျိုးလုံးများသူ့ပေါ်စုပြုံနေပြီဖိုးထင်မိတို့မြမဖြည့်ရှင်တတ်တော့ဘုဒ္ဓံဒီသာသူဤအာကိုရာဖြစ်သည်အကောင်းဆုံးတစ်ခုကမင်းဒီရွာနဲ့မထိုက်တယ်ဖိုးထင်မင်းဒီရွာကထွက်သွားပြီပါအာဟာဟာဖိုးထင်အာကောင်ချစ်အော်တယ်ရွာသားတို့ကသူ့ကိုပေါ်တရွေနဲ့ထွေးကြသည်ဖိုးထင်ဘာမှမမြင်တော့မှန်တရားဤပြည့်ရဲ့ပြုခြင်းကိုခံရလေပြီယူသားဤမှန်တော်လဲမှန်တရားဤကြည်စေခြင်းကိုလည်းခံရတတ်ပါသည်လောင်းလေလေတတိကလေးပေါ်တွင်လူတေတေကွယ်ကွယ်လေးသုံးယောက်ကိုတင်၍ဖိုးထင်လှော်ထွက်လာသည်အဆောင်ရောင်ပစ္စည်းဆိုလိုခြုံဆောင်မထဲနှင့်သူ့ဖေဦးဖိုးထဲ၏မှုကောင်အစုပ်တစ်လုံးသာပါရှိတော်၏လေကဘယ်ကိုဥတီနေမှမသိသူတို့၏ဘွားခီဘယ်သို့ရှိမည်ကိုဘသူကများသိနိုင်မည်နည်းဤမျိုးကလေးတွင်လက်သမားဆရာဖိုးထင်ဆိုမတိသူရှာလာသည်
အင်ကြီးအင်ကောင်များကျောင်းစရအများမအစားဖိုးထင်လဲရမကင်ပေ။အင်ကြီးအင်ကောင်များဆောင်းနေရပါလေသူကတော့အင်ကြီးအင်ကောင်နဲ့မနေနိုင်။စားပေါက်သုံးပေါက်ဖြစ်နေရသည့်အပြင်တပည့်တပည့်များလည်းကြည်ရသေးသည်မဟုတ်လား။သူ့ဘဝကယခုအချိန်ထိမဟုတ်ဆိုးဖို့ကြီးပင်။ဒါကြီးကောင်တန်လုံးပင်ဆန်နေကြော်ပြီ။အဘဘေးချံလူရောက်လို့အေးရရောက်ပေါ့ကွာမင်းနဲ့ပါဆိုင်လို့မဟုတ်ဘူးဘာရဲ့သူတို့ကယာယီတဲလီအဘကိုဆောက်ခိုင်းချင်လို့တဲ့ဖိုးထင်ရေပေါ်သွေးနေရမှာရက်လိုက်သည်နောက်လုဆရာရှိတာဆက်လို့ရင်ငါယာယီတဲဆောက်တဲ့လက်သမားမဟုတ်ဘူးကွာအင်ကြီးအင်ကောင်းတွေဆောက်နေတာတခြားလူငားချေလို့ဟုတ်ဘူးဘာရဲ့သူတို့ကလည်းကလေးတွေတပြုတ်ကြီးနဲ့မူကြမှာမို့ဖိုးထင်သွေးလက်ရေပေါ်ပြစ်ချပြီးဒီကောင်ကတဲရှာရှိဆိုတာထွက်ကြည့်လိုက်တော့မိချောသူတသက်မမေ့နိုင်တော့မျက်နှာဖိုးထင်အိမ်ပေါ်မှာခုန်ချပြီးကလေးငယ်တယောက်လိုပြေးသွားမိသည်မိချောဖိုးထင်နေရောက်လုံးစပင်များပင်ဖြူစားပြုတ်နေလေပြီနေရောက်လုံးအာအသိနေသည်နဲ့နေရောက်ကြရောဒီတန်လုံးကြီးဖိုးထင်အလော်တကြီးဟော်လိုက်သည်လျှော့နေသူအမြန်ယူခဲ့စမ်းဘာလဲအဖေချက်ချင်းပြောင်းလဲသွားသောသူ့အဖေကိုတန်လုံးကနားမလည်နိုင်စွာပြန်မိသည်ဒါကိုဖိုးထင်ကစိတ်မရှိတော့ပဲအာခွေးမသားလေလုံနေသူအမြန်ယူခဲ့ဒီမှာခြံစီကိုဖျက်မလို့ပြီးရင်ဟိုရီကမင်းရဲ့ညီညီမတွေကိုလာခေါ်ချီဖိုးထင်နေမိချောညာလီသည်ဇယာပရိဝေဒများနှိမ့်ဆက်မှုကြောင့်မိချော်တရားအိယာထဲလဲလေပြီဖိုးထင်ကမိချော်ကိုငေးကြည့်နေသည်ဖိုးထင်မိချော်ခေါ်တန်းဖိုးထင်ပြန်မထူမီနင်ငါ့ကိုကြည့်ပေးပါလားဘာများလဲမိချော်ရဲ့မိချော်အသက်ကိုခပ်ပြင်းပြင်းရှူလိုက်သည်ငါတည်ပြီးမကြခင်နင်လဲလိုက်တည်ရမယ်နော်ဖိုးထင်ဘာမှပြန်မပြောမီမိချော်ဤတွန့်ကျင်နေသောမြေဝမမြေရင်များစီကြလာသည်စကားသံကလည်းဒူဒူလီဒါမှနင်းနေငါနောင်ဘွားမှာငယ်လင်ငယ်များဖြစ်မှာမိချော်ကတည်လီပြီဖိုးထင်မှာဒါသမီ၈ယောက်မြေ73ယောက်နဲ့နေစဉ်တည်ခြင်းစိတ်သာပေါင်နေတော်ဤအဘိုးမြေငယ်ဘော်စနောကခေါင်းတလုံးပိုက်ပြီးပြေးလာဤဘာလို့မြေရဲ့ဟိုရီကောင်းထက်ကအကျွေးတန်ကြားလို့ကြည့်လိုက်တော့သူဖခင်ဥဖို့ထက်ကောင်းလှုပ်ကြည့်သည်မှန်၏အကျွေးတန်တချို့ကြာရ၏ဖိုးထင်ကမန်ကရန်ကောင်းကိုဆွဲပြေးလိုက်သည်ဟာချွင်ချလွင်မိတန်နှင့်သူကောင်းထဲမှအကျွေးတချို့ကြာလာ၏ဖိုးထင်ကမန်ကရန်ကောက်ရည်ကြည့်လိုက်တော့အကျွေးက300တီတီစာရွက်ကလေးတစ်ရွက်နဲ့ထုတ်ထား၏စာကလေးကိုဖြန့်ဖက်လိုက်တော့သူဖေဥဖို့ထဲမညီမညာလည်းရေးသာဖို့ထင်ငွေဆိုတာလွတ်လွယ်မရဘူးကွယ်အဖေသားအတွက်စုထားပေးတာပါဒီငွေနဲ့ဆိုမင်းတသက်လုံးမဆင်ရတော့ဘူးပေါ့ခုတော့အမျော်အမြင်ကြီးတဲ့အဖေကိုမင်းဂျေစုတင်နေပြီမဟုတ်လားဟဲ့ဟဲ့တော်သေးပြီမင်းအဖေဖို့ထဲဖို့ထင်ရေးဝိုင်းသွားသည်အဘိုးအဲ့ဒီပိုက်ဆံတွေကမြင်းငယ်မီကိုဖိုးထင်ကဖြတ်၍ယော့ဒီငွေတွေယူသွားညီလေးညီမလေးပါခေါ်ပြီးဇီးတို့တော့ဝယ်စားနေကွယ်ပူရာရှိရင်အကျွေငါးပြားလောက်လမ်းထိပ်မှာတောင်းနေတဲ့ဥတော်ခွေးကိုလှူပစ်ခဲ့အဘိုးကလည်းဥတော်ခွေးကိုဘာလို့ငါးပြားပေးနေတာလဲတန်တရာကျွေးပေါ့ကွယ်ပြီးနောက်ဖိုးထင်မှာမိချော်အတူပါနဲ့ရောငူလိုက်လို့တော်တည်းလေးစားစွာကြိုးစားလေးရဲ့အကြည့်တော့အဆုံးထိနားဆင်ပေးခဲ့လို့ရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။စာအုပ်စာပေကောင်းများကိုဆက်လက်နားဆင်လို့ရအောင်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ခဲ့ပေးဖို့တောင်းဆိုပါတယ်။ရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။